ပရိသတ်များအားလုံးပဲမင်္ဂလာပါရှင် NK Story Book Channel ရနေပြီးတော့ပရိသတ်ဒီအားလုံးကိုပြန်လည်လို့ကြိုဆိုပါရရှင်ဒီနေ့ပရိသတ်ကြီးကိုရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကဆူအစ်စလီရေးသားထားတဲ့မိုးနေဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုရွေးချယ်ပေးထားတာဖြစ်ပါရရှင်ပရိသတ်များရှင်ဇာတ်လမ်းလေးမစသေးခင်မှာတော့ချက်တဲ့ရဲ့ NK Story Book Channel လေးကို Subscribe နဲ့ Notify Bell လေးဖွင့်ပြီးတော့အားမပေးရသေးဘူးဆိုရင်တော့အားပေးသွားပါလို့တောင်းဆိုချင်ပါရရှင်ကျေးဇူးများကြီးတင်ပါတယ်ဒါဆိုရင်တော့ပရိသတ်ကြီးအတွက်ဆူအစ်စလီရေးသားထားတဲ့မိုးနေဆိုတဲ့ဇာတ်လမ်းလေးကိုအစာဆုံးတင်ဆက်ပေးပါတော့မယ်ရှင်ဒီဇာတ်လမ်းလေးကဟိုပရိသတ်ကြီးအကြိုက်နဲ့ထပ်တူကြမယ်လို့ယုံကြည်မျှော်လင့်ရင်းနဲ့ခြေတဲ့အခုပဲခန်းစားတင်ဆက်ပေးပါတော့မယ်ရှင်အရှိန်နဲ့ပြေးဝင်လာတဲ့အဖြူရောင် Land Cruiser ကားကြီးကခင်မီခန့်ညားတဲ့ဟိုတယ်တစ်ခုထဲကိုချိုးကွေ့ဝင်လိုက်တာနဲ့အလုသမားတွေအားလုံးကလှုပ်လှုပ်ရှားရှားဖြတ်သွားတယ်ဒေါ်နုမြတ်တင်ယူဦးပါလားတစုံတယောက်ထံကတီတိုးရေရွတ်တံကိုကြားလိုက်ရတယ်သိမ့်မကြလိုက်ဘူး Land Cruiser အဖြူရောင်ကဟိုတယ်ရှိမျက်နှာစာစင်ဝင်အောက်မှာညံသာစွာထိုးရက်သွားပြီးတဲ့နောက်ကားမောင်းသူနေရာမှာအသက်20ခန့်တွေ့လျက်မြင့်မာပြီးတော့ဖြူနှုတ်ဝင်းနေနေတဲ့မိန်းမချောလေးတစ်ယောက်ဆင်းလာတယ်။အဲနောက်ဘသူ့အမမကြည့်ပဲနဲ့ဟိုတယ်ထဲကိုတောက်လျှောက်ဝင်သွားပုံကကြော်ရှင်းလှပစွာစတိုင်ကျကျပါ။ပျော့ပျော့ဤဤရွှေညိုရောင်ဝတ်စုံအောက်ကဝင်းဝါတဲ့အသားကြီးကလှုပ်ရှားလိုက်တာနဲ့လင်းကနေလက်ဖြာသွားပုံကအစအလှရိယာအရင်ဆင်းလျက်ရှိတဲ့အလှဆူတောင်းကောင်းသူဖြစ်ပါတယ်။ဟဲ့နုမြတ်ရှင်ဘယ်တော့ပြန်ရောက်လာလဲပြီးတော့ဘာဖြစ်လို့ညို့အเจ้าမကြရတာလဲနုရဲ့နုမြတ်တင်ကြီးကိုမြင်လာတဲ့ညို့ကအံ့ဩဝမ်းသာပြီးတော့နှုတ်ဆက်တယ်လို့နုမြတ်တင်ကြီးဦးရုတ်တရက်ဘာတစ်ခုမှအเจ้าမကြပဲရောက်လာတာကိုအံ့အားသင့်နေပါတယ်ညို့မှာနာမည်နဲ့လိုက်အောင်အသားညို့ညို့ခန္ဓာကိုယ်တုံ့ခိုင်ခိုင်နဲ့ဖြစ်ပြီးတော့မျက်နှာမှာတော့အစင်အပြုံးချိုစွာစိတ်တဘောရာဖြူစင်သူတယောက်လည်းဖြစ်တယ်ညို့ဆိုတာနုအချက်ဆုံးအာအကူအဆုံးစိတ်ချဆုံးတငယ်ချင်းဖြစ်ဟိုတယ်တစ်ခုလုံးနုကိုယ်တိုင်ယုံကြည်စိတ်ချစွာလွှဲအပ်ထားရသူဖြစ်တယ်။နုအခုပဲပြန်ရောက်တယ်။ညို့ကိုနုအချောင်းမချောင်းဆိုတာညို့အလုံးရှုံမှဆိုလို့ပါ။ပြောလိုက်ရင်နုကတော့ဒီအတိုင်းကြီးပဲ။အန်တီဦးတို့ရောနေကောင်းတယ်မလား။ကောင်းပါရဲ့။ညို့အတွက်လက်ဆောင်တွေပေးလိုက်တယ်။လက်ဆောင်ဟုတ်လား။ဟုတ်လက်ရှိဟိုတယ်ချင်းနေရောဘယ်လိုလဲ။ကောင်းပါရဲ့။ဟိုတယ်ဖွင့်တာမကြသေးဘူးဆိုပေမဲ့လာတဲ့သူများပါတယ်။နုဒီယိုလာတာဒီဟိုတယ်ကိစ္စအတွက်ပဲလား။နုလာတာအန်တီဦးကိစ္စအတွက်ပါ။ကြုံတာနဲ့ညို့စီကိုဝင်လာတာတခြားကိစ္စမရှိပါဘူး။ဟိုတယ်အခြေအနေကောင်းနေဆိုရင်ပြီးရပါပဲ။တကယ်တော့ဒီဟိုတယ်ကိုဖွင့်လိုက်တာကဘာမှမကြသေးဘူး။နုနဲ့ညို့ကရှယ်ယာတစ်ဝက်စီထည့်ပြီးတော့အလုပ်ကြခြင်းဖြစ်တယ်။နုတို့ဟိုတယ်နာမည်ကဟိုတယ်ဖွင့်တာမကြသေးပေမဲ့အောင်မြင်တယ်လို့ပြောရမှာနုအမောပြေစီရပဲနုရုံငန်းထဲကိုဝင်ခဲ့တဲ့အခါညို့ကနောက်ကနေလိုက်လာပါတယ်တိုက်ဆိုင်တယ်လို့ပြောရမလားမသိဘူးညို့တို့ဟိုတယ်မှာထိုးအဖွဲတစ်ဖွဲရောက်နေရယ်အော်နုကစိတ်မဝင်စားတဲ့ဟန်နဲ့ဖိုင်တွဲတချို့ကိုလှန်ကြည့်လိုက်တယ်ညို့ကနုမျက်နှာပေါ်ကအပြောင်းလဲကိုရှာဖွေစူးစမ်းဟန်နဲ့နုမျက်နှာကိုအကဲခတ်တယ်လို့ကြည့်ရယ်အဲ့ဒီအဖွဲမှာဘသူတွေပါတယ်ဆိုတာမင်းသိလားနုဘသူပါလို့လဲနုကစိတ်မဝင်စားသလိုတာမန်ပဲမေးလိုက်ပေမဲ့ညို့မျက်နှာကတော့တစုံတရာပြောလို့ဟန်နဲ့စိတ်ဆောနေပါတယ်။အဖွဲကိုဥဆောင်ပါလာတဲ့သူကတခြားသူမဟုတ်ဘူး။မိုးနစ်ကိုယ်တိုင်ပဲ။ဘာ?မိုးနစ်ဆိုတဲ့အမည်ကိုကြားရုံနဲ့နုရဲ့နှလုံးသားအချိန်ပြင်းစွာတုန်လှုပ်သွားတာလူကိုယ်တိုင်နေရာနေစက်ခနဲ့မှတ်တက်ရမိမတက်ဖြစ်သွားပြီးတော့မှစိတ်ကိုအတက်နိုင်ဆုံးတည်ငြိမ်အောင်ကြိုးစားလိုက်ရတယ်။ဒီဟိုတယ်မှာမိုးနစ်ရောက်နေရဲ့လို့ပြောတာနုသူဘာသာရောက်နေရနုနဲ့ဘာဆိုင်လို့လဲညို့တုံလုံးမှုတွေကိုချုပ်တီးမြို့ချပြီးတော့အေးဆက်စွာနဲ့နုမြတ်တင်ကြီးဦးမေးလိုက်တော့ညို့ကနုရဲ့အမူအရာကိုနားမလည်ဟန်နဲ့စူးစိုက်ကြည့်ပြီးတော့မှပခုံးတစ်ချက်တွန်းလိုက်ပါတယ်နုနဲ့ဆိုင်တယ်လို့လည်းညို့မပြောပါဘူးဒါပေမဲ့မိုးနေ့ဒီမှာရှိနေတယ်ဆိုတာနုသိထားစေချင်လို့ပါအခုလို့နုကိုသတိပေးတာကျေးဇူးပဲညို့တကယ်လို့များနုတို့ဆုံပြစ်ကြရင်တုံနဲ့နုဘာအတွက်မှစုံစရာအကြောင်းမရှိပါဘူးညို့သူလဲသူ့အလုပ်သူလုပ်ကိုလဲကိုအလုပ်ကိုလုပ်နေကြမှာပါရှင်နေရခန်းစားချက်တစုံတရာကိုဖုံးကွယ်လိုက်ခြင်းကြောင့်နုမြတ်တင်ကြီးဦးရဲ့တောက်ပတဲ့မျက်ဝန်းအစုံကသူ့အလိုလိုအေးဆက်သွားပါတယ်နုဘက်ကမဆိုင်ဘူးဆိုပေမဲ့မိုးနေရညို့ကိုတွေ့ရနဲ့နုအကြောင်းကိုမေးလိုက်တာစုံနေရပဲအထူးသဖြင့်နုအိမ်တော်မကြသေးဘူးလားဘာညာပေါ့ညို့ရဲ့စကားကြောင့်နုနှလုံးသားတွေတိမ်မွေ့ညံ့သာစွာလှုပ်ရှားသွားတယ်။မိုးနေ့ဒီနာမည်ကိုနုမချားခြင်းဝင်မိထားခြင်းနဲ့မိုးနေ့နဲ့ပတ်သက်ပြီးတော့နုရဲ့နှလုံးသားတွေဒီလိုမလှုပ်ရှားသင့်ဘူး။တည်ငြိမ်အေးဆက်နေဖို့ကောင်းတယ်။နုကိုယ်တိုင်လည်းအဲ့လိုမဖြစ်အောင်ကြိုးစားပေးမယ်မရဘူး။အ
ုံနောက်ရဲ့အသည့်တရားဒါတွေကိုဒီလိုမဖြစ်ပါနဲ့လို့ဘယ်လိုပဲအမိန်ပေးပေးနှုတ်မြတ်တင်ကီဦးရဲ့နှလုံးသားကတော့မနာကန်နာခတ်တဲ့နှုတ်ရဲ့ကောင်းလေးကိုစက္ကနဲတစ်ချက်ခံရလိုက်တယ်တကယ်တော့နှုတ်နဲ့မိုးနေဆိုတာဘဝချင်းရတခြားစီပဲနှုတ်မြတ်တင်ကီဦးဆိုတာကစီးပွားရေးလောကမှာအောင်မြင်နေတဲ့လုပ်ငန်းရှင်တယောက်မိုးနေကတော့ဒီနေ့ဒီအချိန်ထိသူယုံကြည်ရာအလုပ်တွေထဲမှာစိတ်ရောကိုယ်ပါနှိမ့်မြုပ်ထားသူအယူအဆဘာဆိုဘာမှမတူတဲ့နှုတ်ရုံးနှစ်ယောက်အဖြစ်ကိုဒီလိုတွေးပြီးတော့လှပတဲ့နှုတ်မြတ်တင်ကီဦးနှက္ခန်းနေတွန်းငနယ်ပြုံးပြစ်သွားပါတယ်အဲဒီနောက်မှာမြို့ကိုဆက်ခနဲကြည့်လိုက်ရင်လည်းသူ့လိုနာမည်ကြီးတယောက်ကနှုတ်ကိုတတိတိယမေးတယ်ဆိုတော့နှုတ်ကဂုဏ်ယူရမှာပေါ့လေမုန်းနေရနှုတ်နဲ့ပတ်သက်လာရင်သူ့ကိုယ်သူနာမည်ကြီးတယောက်ဆိုတာကိုမေ့ထားတဲ့ပုံပဲဒါပေမဲ့သူကမင်းသားတယောက်ဆိုတာဘလို့မှဖုံးကွယ်ထားလို့မရဘူးညို့နောက်ဆုံးတော့မင်းသားကမင်းသားပါပဲညို့ရဲ့နှုတ်ကိုတော့အရှုံးပေးပါတယ်ကဲနှုတ် breakfast မစားသေးရင်ညို့သွားမှာပေးမယ် thank you ညို့ညို့အခန်းထဲကထွက်သွားတော့မှစုံလိုက်ကလထိုင်ပေါ်မှာခေါင်းမိချလိုက်ရင်းနဲ့နှုတ်မြတ်တင်ကြီးဦးမျက်ဝန်းအစုံကိုမိမ့်မိတ်ချလိုက်တယ်။အဲဒီအခါနှုတ်ရဲ့မျက်ဝန်းထဲကိုဝင်းဝါတဲ့အသားရည်မြင့်မားကျလက်တဲ့ကိုဟန်းယောက်ျားပိသားစွာနှုတ်နယ်ချောမောတဲ့မျက်နှာလေးကိုင်းတဲ့တန်ပါလက်တဲ့နှက်ခမ်းပါရီကိုညွတ်အောင်ပြုံးလိုက်တိုင်းချက်စရာကောင်းတဲ့ဆယ်ကျော်သက်အရွယ်ကလေးမလေးတစ်ယောက်လိုနှွေးထွေးလှုပ်ခတ်မှုအပေါင်းချက်မျက်နှုတ်မှုအပေါင်းပေးအပ်နိုင်သူမုန်းနစ်ရှင့်ဝနှုတ်မုန်းတယ်အဲ့ဒီတော့ကနှုတ်ကိုယ်တိုင်ရှင်ခုံတက်ခါစစေကြောတဲ့အရင်အဲ့ဒီအချိန်လေးတုန်းကအချက်ဆိုတာနှုတ်မြတ်တင်ကြီးဦးအတွက်အယူအမူပြင်းပြယူသွစွာခံစားခဲ့ရတဲ့လိုက်မမီနိုင်တဲ့ခံစားချက်တစ်ခုအတိတ်ဆိုတာကတကယ်တော့မေ့ဖြောက်လို့မရဘူးတိုက်ဆိုင်မှုကြုံတိုင်းပြောင်းလဲပြီးတော့သတိရတတ်တာသဘာဝပဲဒီနေ့ညို့တို့ကျောင်းမှာကျောင်းသားတွေရောက်လာတယ်မင်းသိပြီလားနှုတ်ဟွန်းဟွန်းနှုတ်မသိဘူးညို့နာမည်ကမိုးနေတဲ့မိုးရွာရဲ့နေမှာမွေးလို့လားမသိဘူးလူကလည်းတော်တော်ချောတယ်ညို့တို့နဲ့အတန်းတူတူပဲကီတီတို့ဆိုတသက်ရောက်လုံနေရပဲနှုတ်အရင်ညို့ကចောင်းသားတဲ့ရောက်လာတာကိုလည်းအရင်သိနေပြီဖြစ်တယ်နှုတ်ကညို့စကားကိုနားထောင်နေပြီမဲ့လက်ထဲကလေးချင်ကန်စာအုပ်ကိုအဖမ်းမပြတ်လို့ညို့ကနှုတ်လက်ထဲကစာအုပ်ကိုဆွဲယူလိုက်တယ်ဟေးနှုတ်ညို့ပြောတာကြားရဲ့လားကြားသားပဲကြားရဲတာပြောတာနှုတ်ပုံစံအေးဆက်ဆက်နဲ့ညို့ပြောတဲ့ចောင်းသားကိုနည်းနည်းမှစိတ်မဝင်စားဘူးလားနှုတ်ရဲ့ညို့ကတော့နှုတ်စိတ်ဝင်စားမယ်လို့ထင်နေတာညို့အပြောကြောင့်နှုတ်ကပြုံးလိုက်ပါတယ်သူများသတင်းလာပေးတာတဲ့ဒီသတင်းကိုဘာလို့ရမှာလဲចောင်းသားတဲ့ရောက်လာတာမဆိုင်မှမဆိုင်တာညို့ပြောလို့ចောင်းသားတဲ့ရောက်လာတာကိုသိပြီးပြီပဲနှုတ်ကဘာကိုစိတ်ဝင်စားရအောင်မလဲအေးပါနှုတ်ကသာဘာကိုစိတ်ဝင်စားရမှာလဲမင်းနေတကြောင်လုံးကចောင်းသူတွေရတော့လीမိုးနေမိုးနေနဲ့မိုးနေချောလုံးလုံးစိတ်ဝင်စားနေကြတာတကယ်ကိုအသေးအတန်သိလားသူတို့ဘာသာစိတ်ဝင်စားကြတာနှုတ်လို့လည်းမဆိုင်ပါဘူးညို့ရဲ့နှုတ်ဆောင်ကိုတော့ပေးစမ်းပါနှုတ်ကပြောရင်းနဲ့ညို့လက်ထဲကဆောင်ကိုပြန်ဆွဲယူပြီးတော့ဖတ်နေလို့ညို့ကနှုတ်ရဲ့မျက်နှာနှလှလေးကိုကြည့်ပြီးတော့ဘာဆက်ပြောရမှမသိဖြစ်သွားတယ်ဘန်းနှုတ်တို့ရောက်လွှမ်းနေတဲ့နှုတ်အသားလေးတွေကနှင်းစီပွင့်ချက်လို့နှုတ်နှုတ်ဖက်ဖက်လေးဖြစ်နေုံမှကနှုတ်လှနေပါတယ်ကြွေသွားမလားထင်ရတဲ့အလှပိုင်ရှင်ចောင်းတစ်ចောင်းလုံးရဲ့အလှပရင်မကတခြားလူတယောက်ကိုစိတ်မဝင်စားတာတိတ်တော့မဆန်းဘူးအေးပါနှုတ်ကမိုးနေကိုစိတ်မဝင်စားပြီမဲ့မိုးနေကတော့တိတ်လာတဲ့နှုတ်ကိုတွေ့ရင်တော့တခြားចောင်းသားတွေလိုပဲနှုတ်မနှုတ်ဖြစ်သွားမှာသိလားစာတင်တဲ့အချိန်မှာဘာတွေပြောနေရလဲညို့ရဲ့ဟောဟိုမှာပြောရင်ဆိုရင်လည်းမိုးနေလာပါပြီနှုတ်ညာဘက်တယောက်ကိုတိတ်ချာကြည့်စမ်းမချောဘူးလားညို့ညွန်ပြရအောင်နှုတ်ကအမတ်မထင်ကြည့်လိုက်တော့ဝင်းဝါတဲ့အသားရည်မြမထွားချိုင်းတဲ့ခန္ဓာကိုမျက်ခုံးထူထူမျက်လုံးတောက်တောက်စပင်နဲ့နဲ့ချုံမြတဲ့အနာတန်းနီရဲနှုတ်ထွေးနေတဲ့နှက်ခမ်းအစုံကိုကောညွတ်စွာပြုံးပြီးတော့အနာတငယ်ချင်းပြောသမျှစိတ်ပါစွာနာခံနားထောင်နေတဲ့မုန်းနေဆိုသူကိုတွေ့လိုက်ရတယ်ယောက်ျားပိသားစွာတည်ကြည်တဲ့မုန်းနေကလူကျော်တယောက်ဖြစ်တယ်။သူကနှုတ်ကိုမမြင်ပဲတခြားဘက်ကိုရှောက်သွားတာကိုညို့ကနှုတ်ဘက်ကိုလှည့်ပြီးတော့ဘယ်လိုလဲနှုတ်မုန်းနေကမချောဘူးလား။ချောသားပဲ။ဟွန်းနှုတ်ပြောပုံကြီးရလဲ။အေးဆက်ဆက်နှုတ်အပြောကိုညို့ကသဘောမကျဖြစ်နေတဲ့အတွက်နှုတ်ကညို့မျက်နှာကိုစက္ကန့်နဲ့မျက်လုံးလေးတွန့်ပြီးတော့ကြည့်လိုက်တယ်။နေပါဦး။နှုတ်ကချောတာကိုချောရလို့ပြောပြပြီပဲ။ဘာထက်ပြောအောင်မလဲ။ဟုတ်သားပဲ။ဒါပေမဲ့ကီတီတို့ကတော့နှုတ်လို့မဟုတ်ဘူးနော်။မိုးနေ့ကိုစာကူပေးမုတ်ဝဲကျွေးတူရှင်အတူတူတက်နဲ့တစ်ချိန်လုံးတည်းတည်းလို့ဖြစ်နေတာ။မုန်းနေရောက်လာတာမကြသေးပေမဲ့နှုတ်မြတ်တင်ကြီးဦးအလှနဲ့မုန်းနေအချောတို့ပေါင်းဆက်ပြီးတော့တခြားចောင်းနေရပါနှုတ်တို့ចောင်းကိုတမင်လာပြီးတော့စောင့်ကြည့်ကြတဲ့အထိသတင်းတွေပြန်ကုန်တဲ့အထိကိုမုန်းနေကနာမည်ကြီးတယ်အရင်နှုတ်တို့ចောင်းမှာနှုတ်ကအလှဆုံးဖြစ်ခဲ့ပေမဲ့အခုတော့မုန်းနေဆိုတဲ့ရွှေမင်းသားရောက်လာမှနှုတ်တို့ចောင်းကပို့ပြီးတော့နာမည်ကြီးသွားတယ်
အားလုံးကမုန်းနေမှမုန်းနေဖြစ်နေတဲ့အချိန်မှာအဲ့ဒီသူတွေထဲမှာနှုတ်မြတ်သင်ကြီးဦးမပါဘူးမုန်းနေကိုစိတ်မဝင်စားဘူးညို့ပြောနေတာတွေကိုမကြားဟန်နဲ့စာအုပ်သာဆက်ဖတ်နေပါတယ်တကယ်တော့နှုတ်မြတ်သင်ကြီးဦးဆိုတာကလည်းသူတို့ကြောင့်ရဲ့အလှဘရင်မှပတ်စံချမ်းသာတဲ့မိဘရဲ့တဦးတည်းသောသမီးရုပ်ကလေးကလည်းမှုန်နေအောင်ချောသလိုစာတော်ခြင်းအေးအေးဆေးဆေးနေတတ်ခြင်းကျောင်းစာလွှဲပြီးတော့တခြားဘာမှစိတ်မဝင်စားခြင်းနေကြောင့်နှုတ်မြတ်သင်ကြီးဦးဆိုတာကိုမသိသူမရှိဘူးအထူးသဖြင့်ဆယ်ကျော်သက်အရွယ်ယောက်ျားလေးတွေရဲ့နှုတ်ဖျားမှာနှုတ်မြတ်သင်ကြီးဦးရဲ့အမည်ကထင်ရှားတောက်ပလွန်နဲ့ငွေကျယ်ဝန့်ဖြစ်ပါတယ်အခုလေမုန်းနေ့ရောက်လာခြင်းအတွက်တခြားမိန်းကလေးတွေကတဲတဲလို့ဖြစ်နေသလောက်နှုတ်ကတော့တည်ငြိမ်အေးချမ်းစွာနဲ့သူမဘာသာစာကြည့်မပြတ်ဘူးအသွားလာမပြတ်ရှိနေတယ်။မုန်းနေ့ကိုရှင်နေကျွမ်းဝင်ဖို့လည်းမကြိုးစားသလိုမုန်းနေ့နဲ့တွေ့ရင်ဝေဝေးရရှောင်နေတဲ့သူဖြစ်လို့နှုတ်ကိုကြည့်ပြီးတော့မျိုးကအားမလို့အားမရဖြစ်နေပါတယ်။တခြားအကြောင်းသူတွေကမုန်းနေ့မှမုန်းနေ့ဖြစ်နေပေမဲ့မုန်းနေ့ကဘသူ့မှာစိတ်မဝင်စားဘူးနှုတ်ရဲ့နှုတ်ကိုသာမြင်လိုက်ရရင်တော့အတိတ်ပဲမရှိတာတွေမပြောစမ်းပါနဲ့ညို့ရဲ့စာတင်ရမယ့်အချိန်မှာစာအုပ်ပဲစိတ်ဝင်စားတာအကောင်းဆုံးပဲတခြားဘာမှစိတ်မဝင်စားစင်စမ်းပါနဲ့နှုတ်ထံကပြတ်သားတင်းမာတဲ့အပြောကြောင့်ညို့မျက်နှာရှုံ့မဲ့သွားပါတယ်ဟုတ်ကဲ့ပါမမရဲ့ပြောတဲ့စကားတွေကိုမှတ်ထားပါတယ်နောက်ဘယ်တော့မှမုန်းနေအကြောင်းမပြောပါဘူးတဲ့ကဲကျေနပ်ပြီလားနှုတ်ကစေတနာနဲ့ပြောတာညို့မကြိုက်ရင်နို့ပြောတာကိုညို့လဲကြိုက်ပါတယ်နို့ရဲ့ဒါပေမဲ့ကေတီတို့လိုမိန်းမတွေကိုလေမှတ်လောက်သားလောက်ဖြစ်အောင်ပညာပေးကြတာပါကိုနဲ့မဆိုင်တဲ့ကိစ္စကိုညို့ရဲ့နို့တို့အရွယ်ကအလှဘကိုစိတ်ဝင်စားရမှာထက်စာအုပ်ပဲစိတ်ဝင်စားရမယ့်အရွယ်ပါဒီတော့စာစူးစားဖို့ပဲလိုအပ်တယ်နို့ကတော်ပြီးသားပါညို့ပဲအများကြီးစူးစားရမှာလာဟိုနေ့ကညို့နားမလဲတဲ့စာတွေကိုလှူရှင်းပြမယ်နှုတ်မြတ်သင်္ကေတဦးကမုန်းနေ့ကိုဘလို့ပဲမသိအောင်နေပေမဲ့ပထမပဲမုန်းနေ့နဲ့နှုတ်ထိတ်ထိတ်ရင်ဆိုင်တုံးမိကြတယ်။အဲဒီနေ့ကနှုတ်တို့ကြောင့်ရဲ့သတင်းချုပ်ပွဲတော်နေ့အတွက်နှုတ်တို့ကြောင့်မှာပြဇာတ်ကားဖို့ပြင်ဆင်နေကြတယ်။အရင်ကတော့ကျောင်းကပွဲတွေမှာကူညီခဲ့တဲ့နှုတ်ကိုမင်းသမီးနေရာမှာထားပြီးတော့မုန်းနေ့ကိုတော့မင်းသားအဖြစ်အတူတူတွဲပြီးတော့ပွဲထုတ်ကြတယ်။ကျောင်းရဲ့ကိစ္စတွေမှာဘယ်တော့မှမငြင်းခဲ့ဘူးတဲ့နှုတ်မြတ်သင်ကြီးဦးအတွက်မုန်းနေ့နဲ့အတူတူတွဲကားမယ့်ကိစ္စကိုလည်းခေါင်းငိတ်လက်ခံခဲ့တယ်။အားလုံးကတော့မုန်းနေ့နဲ့နှုတ်မြတ်သင်ကြီးဦးတွဲကားကြမှာကိုစိတ်ဝင်စားကြတယ်။အထူးသဖြင့်မုန်းနေ့ကိုယ်တိုင်ဖြစ်ပါတယ်။နှုတ်မြတ်သင်ကြီးဦးဆိုတာကျောင်းရဲ့အလှဘရင်မအဖြစ်သူသိထားပေမဲ့နှုတ်မြတ်ကမုန်းနေ့ကိုလုံးဝအရေးမဆိုင်သလိုနေနိုင်ပေမဲ့မုန်းနေ့ကတော့နှုတ်ကိုစိတ်ဝင်စားခဲ့တယ်။ပြန်ဆက်တိုက်တဲ့နေ့မှာမုန်းနေ့ကိုယ်တိုင်ပထမဦးဆုံးအကြိမ်ဖြစ်နှုတ်ရဲ့အလှကိုနီနီကက်ကက်တွေ့မြင်ရခြင်းဖြစ်တယ်။အနီးကက်တွေ့မြင်ရတဲ့နှုတ်အလှကဖူးသစ္စပန်းလေးတစ်ဝင့်လိုပဲလန်းဆန်းတင့်တယ်နေပါတယ်။ဆရာကမုန်းနေ့နဲ့နှုတ်ကိုမိတ်ဆက်ပေးပါတယ်။မုန်းနေ့ဒါမင်းနဲ့တွဲကားမဲ့နှုတ်မြတ်သင်ကြီးဦး။ဟုတ်ကဲ့ဆရာ။အတန်းချင်းတူပေမဲ့အခန်းချင်းကကွဲတယ်။ပြီးတော့နှုတ်ကအပေါ်တန်းမှာသူကအောက်ထပ်မှာဆိုတော့တိတ်ပြီးတော့မဆုံးပြေကြဘူး။နှုတ်မြတ်သင်ကြီးဦးကသူမဘာသာတည်တည်တနက်နေတတ်တာလဲပါတယ်။အထူးသဖြင့်မုန်းနေ့နဲ့မျက်လုံးချင်းမဆိုင်မဲနဲ့ခဝေးမှနေတဲ့ချင်းဖြစ်တာကြောင့်လှပတဲ့နှုတ်မြတ်သင်ကြီးဦးမျက်နှာလေးကိုအနီးကပ်ကြည့်ရင်းနဲ့မုန်းနေ့ရဲ့ရှင်ထဲမှာနှွေးထွေးစွာနဲ့လှုပ်ခတ်သွားပေမဲ့နှုတ်ကသူ့ကိုတစ်ချက်သာကြည့်ပြီးတော့ချက်ချင်းအကြည့်လွဲပြီးတော့မျက်လွှာချသွားတဲ့ပုံလေးကမုန်းနေ့ရဲ့မှာဆွဲချင်ရတဲ့မိတ်ဆက်သာပေးနေရတယ်။မင်းလည်းနှုတ်ကိုတခြားเจ้าသားတွေလိုပဲကြိုသိနေမှာပဲမလားမုန်းနေ။ဟုတ်ကဲ့နာမည်ကိုတော့သိပါရဲ့ဆရာ။လူချင်းတော့အခုမှစုံဘူးတာပါ။ဟုတ်လား။ငါသမီးနှုတ်မြတ်သင်ကြီးကတိတ်အေးတာကဟုတ်ကဲ့ကျွန်တော်သိပါရဲ့။မုန်းနေအပြောကြောင့်နှုတ်ရဲ့မျက်နှာလေးကနှွေးကနေပန်းနှုတ်ရောင်ဖြစ်သွားတဲ့အချိန်မှာဆရာကမုန်းနေစကားကိုသဘောကျစွာနဲ့ရှိပါရဲ့။အေးအေးမင်းတို့နှစ်ယောက်စလုံးစာတော်တဲ့เจ้าသားเจ้าသူတွေဆိုတော့အထူးပြောစရာမလိုပါဘူး။ပြဇက်ကိုတိတ်ချတိုက်ပြီးတော့လာကြရုံပဲ။ဟုတ်ပြီလား။ဟုတ်ကဲ့ဆရာ။မုန်းနေကနှုတ်ကိုစူးလက်တဲ့မျက်လုံးတောက်တောက်တွေနဲ့လှပတဲ့မျက်နှာလေးကိုစိုက်ကြည့်တယ်။နှုတ်ကတော့မုန်းနေကိုမကြည့်ဘူး။ဆရာတင်ပြသမျှကိုသာစိတ်ဝင်စားစွာလိုက်နာမှတ်သားနေတယ်။ပြဇက်တိုက်ကြတဲ့အချိန်အထိနှုတ်ကမုန်းနေကိုစကားမပြောလို့မုန်းနေကပဲနှုတ်ကိုစကားပြောဖို့ကြိုးစားပါတယ်။နှုတ်မြတ်တင်ကြီးဦး။မုန်းနေ့ရဲ့ခေါ်တန်းကြောင့်နှုတ်ကသူ့ကိုလှည့်ကြည့်တယ်။ကိုဒီเจ้าကိုစားရောက်တဲ့နေ့ကနှုတ်မြတ်သင်ကြီးဦးအကြောင်းကြားခဲ့ရတာ။ကိုယ်တိုင်အနီးကပ်နေရတော့မှသူတို့ပြောတာအပေါ်မဟုတ်ဘူးဆိုတာသိလိုက်ရတယ်။နှုတ်ကတိတ်လာတယ်။ထင်လို့ပါ။ကြာ။နှုတ်စကားကြောင့်မုန်းနေ့အံ့ဩသွားပါတယ်။နှုတ်ကတော့မပြုံးမရည်မျက်နှာချားတိတိလေးနဲ့မုန်းနေ့ရဲ့မျက်နှာကိုကြည့်ပြီးတော့လောကကြီးမှာနှုတ်ထက်လှတဲ့ချောတဲ့သူတွေအများကြီးရှိပါသေးတယ်။နှုတ်မြတ်သင်ကြီးဦးရဲ့
မိုးနေ့ရနေ့မှာနှုတ်ရနာမည်ကိုခက်တိုးတိုးရေရွံ့ရင်းနဲ့လှပရဲ့နှုတ်ရမျက်နှာလေးကိုနှစ်သက်သဘောကျစွာစူးစိုက်ကြည့်လိုက်မိရင်မိုးနေ့နာမှာမိမလလေးတွေဝိုင်းဝိုင်းလည်နေပေမဲ့မိုးနေ့စိတ်ဝင်စားမိသူကနှုတ်ကိုပါနှုတ်မြတ်တင်ကြီးဦးဆိုတဲ့မိမလလေးကမိုးနေ့ကိုတွေ့တိုင်းညနေသားခက်တီတီလေးနဲ့မတိဟန်ဆောင်ပြီးတော့သူနဲ့ဝေးနိုင်သမျှဝေးအောင်ရှောင်ကွင်းသွားတတ်ပုံလေးကိုမိုးနေ့ရဲ့စိတ်မှာစွဲနေပါတယ်မျက်လုံးချင်းတစ်ခါမှမစုံဘူးအနည်းကတွေးဖို့စူးစမ်းတိုင်းနှုတ်ကသူ့ကိုမြင်တိုင်းလှစ်ခနဲလှစ်ခနဲပျောက်သွားတတ်သူအခုလိုအနည်းကမြင်တွေ့ခွင့်ရမှနှုတ်ရဲ့အလှမှာသူရှင်ခုံလာသလိုနှုတ်အပေါ်ချက်မိတဲ့အချက်ကိုလည်းအံ့ဩမယုံနိုင်အောင်တီးခွင့်ရခဲ့တယ်အခုချိန်ရစားပြီးတော့နှုတ်နဲ့ကိုတငယ်ချင်းဖြစ်ခွင့်ရမလားယင်နှုတ်မှာတငယ်ချင်းရှိပြီသားဗျာမျိုးကလွဲပြီးတော့တခြားဘသူ့အောင်မှမခင်ဘူးလို့ပြောတာပါကို့ရောလားဟောဟိုမှာမမေခေါ်နေပြီနှုတ်သွားတော့မယ်နုကမိုးနေနာကနေလက်ခနဲထွက်သွားလို့နုထွက်သွားရအောင်ငေးကြည့်ရင်းနဲ့မိုးနေတယောက်တည်းရှင်မောပြီးတော့ကြံခဲ့တယ်။နုမှာတငယ်ချင်းရှိပြီသားတဲ့။နုရဲ့အတွေးနဲ့နုကိုချစ်မြတ်လို့ဆိုတာမိုးနေပြောလိုက်ပါတယ်။နုကသူတွေ့ဘူးတဲ့မိန်းကလေးတွေအားလုံးနဲ့ဘယ်သူနဲ့မှမတူဘူး။ပုံစံအယူရှင်းနဲ့ဟန်မဆောင်တတ်ဘူး။ရှင်တဲ့ရှိရာကိုရှိတဲ့အတိုင်းပြောတယ်။မိုးနေကိုတငယ်ချင်းအဖြစ်လက်မခံလို့သူစိတ်မဆိုးဘူး။မိုးနေတကယ်ဖြစ်ချင်တာကလည်းနုရဲ့တငယ်ချင်းမဟုတ်ဘူး။သူတကယ်ဖြစ်ချင်တာကနုရဲ့အချစ်သူ၊နုရဲ့အချစ်ဆုံးချစ်သူ။ပြဇက်ကတော့မိုးနေနဲ့နုမြတ်တင်ကြီးဦးတို့ရဲ့အချောချင်းအလှချင်းလိုက်ဖက်ညီမှုကြောင့်ပရိသတ်တွေတခဲနဲ့အားပေးကြခြင်းကိုခံရတယ်။တရင်ကျပွဲတော်မှာမိုးနေတို့နှယောက်ရဲ့ပွဲတော်ဖြစ်သွားရုံသာမကပွဲပြီးသွားပေမဲ့မိုးနေနဲ့နှုတ်တို့နှယောက်ကိုချစ်သူဆုံးတဲ့အဖြစ်ចောင်းသူចောင်းသားအားလုံးရဲ့နှုတ်ဖြားမှာနမိတ်အကြီးဆုံးတရင်တစ်ပုတ်အဖြစ်ပြန့်နှံ့သွားပါတယ်။ဒီပြဆက်မှာမင်းတို့နှယောက်ကိုရွေးလိုက်တာတိတ်မှန်တာပဲ။မင်းတို့ကြောင့်တို့ကြောင့်ကနမိတ်ပိုကြီးသွားတယ်။ចောင်းအိုဆရာကြီးကိုရိုင်းကအချီးကျူးစကားပြောပြီးတော့ဝမ်းသာရပေမဲ့သူတို့နှယောက်ကိုချစ်သူဆုံးတဲ့အဖြစ်အားလုံးကပြောနေတာကိုတော့ဘယ်လိုဖြေရှင်းရမှန်းမသိဘူး။မိုးနေရယောက်ျားလေးမို့ဘာမှမဖြစ်တော့လဲ။နှုတ်မြတ်တင်ကီဦးကိုတော့အားနာမိတယ်။ပြဆက်နောက်ဆုံးနေ့မှာတော့မိုးနေတို့နှယောက်အတွက်မမေ့နိုင်တဲ့အမှတ်တရလေးဖြစ်ပါတယ်။ပြဆက်ပြီးလို့လိုက်ကာချလိုက်တဲ့အခါမမျော်လင့်မဲနှုတ်ကခြေခောက်ပြီးတော့လဲကျသွားတယ်။အမလေးနှုတ်နုရဲ့အော်တန်ကြောင့်မိုးနေနုနာကိုအပြေးသွားပြီးတော့နုရဲ့ကိုလေးကိုဆွဲယူဖမ်းနှိမ်လိုက်တဲ့အချိန်မှာနုကိုလေးကမိုးနေရင်ခွင်ထဲကိုထွေးကနေရောက်လာလို့နှစ်ယောက်စလုံးရင်ခုန်သွားတယ်။ဘလို့ဖြစ်တာလဲနုနုချစ်တော့အာပြဆန်းအာနာရဲမိုးနေကနုရဲ့ခြေထောက်ကိုဆွဲယူလိုက်တော့နုကမိုးနေလက်ကိုဒုမလက်လေးနဲ့ဆွဲပြီးတော့မျက်နှာလေးမဲ့ပြီးမျက်ရည်ဝိုင်းတဲ့မျက်လုံးလေးနဲ့မိုးနေမျက်နှာကိုမော့အကြည့်မှာမိုးနေနှလုံးသားကစဉ်ဆက်နဲ့အထုတ်ခံလိုက်ရသလိုဖြစ်သွားပြီးတော့တိတ်နာနေလားနုရဲ့ကိုနုကိုပွေသွားမယ်နော်အိုးနုဘာသာလျှောက်ဟွန်းအိုးနုရဲ့ငင်းဆန်တဲ့စကားလေးမဆုံးလိုက်ဘူး။နှွေးထွေးတံပါတဲ့မိုးနေ့ရဲ့ရှင်ခွင်နဲ့နုရဲ့ကိုလေးကတင်းကျပ်စွာနဲ့ရှောက်သွားတာကြောင့်နုရဲ့ပါလေးတွေနှွေးကနေဖြစ်ပြီးတော့ရှင်လဲအခုံမြန်သွားတယ်။ဒီမှာထိုင်တော့နု။နုချစ်တော့ကိုကြည့်လိုက်မယ်။နုချစ်တော့လေးရောင်သွားတာဆိုတော့ဆရာဝန်ဖျက်မှထင်တယ်။မိုးနေကနှုတ်ရဲ့ချစ်တော်လေးကိုတယူတယားကင်ကြည့်ချိန်မှာနှုတ်ကတော့မိုးနေရဲ့ယောက်ျားပိသားပြီးတော့တင်းငိန်ချုံးမွေးလျက်ရှိတဲ့မျက်နှာကိုသာတက်တက်ဆူဆူလေးပြန်ကြည့်နေမိတယ်။မိုးနေတို့နားကိုဆရာဆရာမတွေရောက်လာပြီးတော့နှုတ်ချစ်တော်အခြေအနေကိုကြည့်ကြသလိုအနားမှာရှိနေတဲ့ဆရာဝန်မတယောက်ရဲ့အကူအညီကိုတောင်းကြနဲ့ချက်ချင်းအလုံးရှုပ်သွားကြတယ်။နှုတ်မမေအနားကိုရောက်လာတော့ပိုဆိုးတယ်။နှုတ်ကတော့ချစ်တော်တန်ရာကြောင့်မျက်နှာလှလှလေးပြက်နေတာကိုကြည့်ပြီးမိုးနေရင်ထဲမှာနှုတ်ရဲ့အဲ့ဒီပုံစံလေးကသူ့နှလုံးသားထဲကိုဆွဲဝင်ညှိကပ်သွားတာကိုယ်တိုင်မသိလိုက်ဘူးနှုတ်အတွက်စိတ်ပူပေမဲ့နှုတ်နားမှာလူတွေဝိုင်းနေတာကြောင့်အဝေးကနေပဲအခြေအနေကိုငြင်းကြည့်နေတဲ့အခိုင်မှာမိုးနေနာကိုတငယ်ချင်းကျော်ကြီးရောက်လာပြီးတော့သူ့ရဲ့အေးဆက်ဆက်အမူအရာကိုအားမလို့အားမရဟန်နဲ့မိုးနေကိုနှုတ်နားကိုသွားဖို့တိုက်တွန်းပါတယ်နှုတ်နားကိုမင်းကမသွားဘဲနဲ့ဘာလို့ဒီမှာတယောက်တည်းလာနိုင်နေရလဲကွာမိုးနေနှုတ်မြတ်တင်ကြီးဦးတယောက်တည်းတနာပါတယ်တယောက်တည်းမဟုတ်ပါဘူးကွသူ့နားမှာဆရာဆရာမတွေရောသူ့အမိပါရှိပါတယ်မိုးနေရဲ့အပြောကြောင့်ကျော်ကြီးကမျက်ခုံးတွန့်ပြီးတော့နှုတ်မြတ်တင်ကြီးဦးရှိရာကိုလမ်းကြည့်တယ်သူတို့ကြည့်နေစဲမှာပဲသူ့ကိုသူတို့အင်အားလူတွေကပြန်ခေါ်သွားပါတယ်ပထမဆုံးမိုးနေရဲ့ရှင်ခွင်မှာခဝင်မှုတဲ့မိန်းကလေးကနှုတ်ဖြစ်နေလို့ရှင်ခုံစိတ်လှုပ်ရှားစွာကြင်ရင်ခဲ့သူကမိုးနေဖြစ်ပါတယ်နှုတ်ရဲ့ဟေးနှုတ်နားထဲမှာခေါ်တန်းကြောင့်မိမိထားတဲ့မျက်ဝန်းလေးကိုသူဖွင့်ကြည့်လိုက်တော့နှုတ်အတွက်မနှက်စာကိုကိုယ်တိုင်ယူလာတဲ့ညိုနှုတ်ရဲ့ညိုဖြစ်နှုတ်များအိပ်ပျော်သွားရလားလို့ sorry ညိုကားတောင်းလျှောက်မောင်းလာတော့နည်းနည်းပင်ပန်းသွားတယ်အလုပ်တွေစီပဲဖိလုံနေနဲ့ကိုကျမ်းမာကြီးလည်းဂရုစိုက်အောင်ရော့
ဒီမှာ noodle breakfast စားလိုက်အောင်မြို့ဝတိပေးရင်နဲ့ယူလာတဲ့စားစရာတွေကို noodle ရှိစွဲပေါ်မှာအသာချပေးပါတယ်တူတဲ့တော်သမီးအတွက်ဒါလောက်ထိစီးပွားရှာနေစရာမလိုဘူး။နှုတ်ရဲ့ပိုင်ဆိုင်မှုတွေကနှုတ်ရဲ့တသက်စားလို့မကုန်အောင်ပိုင်ဆိုင်ထားသူလည်းဖြစ်တယ်။နှုတ်တက်ကတူတက်နေစဲမှာနှုတ်ရဲ့ဓာတ်ဒီဆုံးသွားတာကြောင့်ဓာတ်ဒီကိုစားစီးပွားရေးလုပ်ငန်းတွေကိုဦးဆောင်ရသူကနှုတ်ပါ။နှုတ်မမီးကဓာတ်ဒီဆုံးပြီးကြတဲ့အဖျားကန်းထဲမှာပဲအနေများပြီးတော့ကုသိုလ်ကောင်းမှုတွေကြီးပဲလုပ်ပြီးတခြားဘာမှစိတ်မဝင်စားတော့ဘူး။ဒါကြောင့်တအိမ်လုံးရဲ့တာဝန်ကိုနှုတ်ကဦးဆောင်ရတယ်မမီစိတ်ချမ်းသာကိုကျမ်းမာနေနိုင်အောင်သူကမမီရှိရနေမမမမက်ရက်တီခဲ့ရတယ်။မမီအတွက်အားကိုးရလဲနှုတ်တယောက်သေးပဲ။နှုတ်ကြိုးစားတိုင်းနှုတ်ရဲ့လုပ်ငန်းတိုင်းအောင်မြင်နေပြီပဲ။နှုတ်ဘဝအတွက်လှုပ်တင်လှုပ်ထိုက်တာတွေနှုတ်လောက်ရအောင်မယ်။နှုတ်ကဘာလုပ်ရမှာလဲ။နှုတ်အနေနဲ့အိမ်အောင်ပြုတ်တက်ပြီလို့ညိုရတော့ချက်နဲ့တော်ပါညိုရဲ့။နှုတ်ဘဝနဲ့နှုတ်နေတတ်နေပါပြီ။ဒီလိုလည်းမဟုတ်သေးဘူးလေ။နှုတ်ကိုယ်တိုင်ကတူတဲ့တော်သမီးနှုတ်ဘဝရှိရဲ့အတွက်မိသားစုရှိကိုရှိတဲ့လေအချိန်တန်အိမ်ပြန်ရင်အိမ်မှာကိုယ့်ရဲ့ခင်ပွန်းကိုသားသမီးတွေကကြိုးလို့သူတို့ကိုမြင်ရတာနဲ့တနေ့တာပြန်ပန်းခဲ့ရသမျှစိတ်ထဲမှာလန်းပြီးတော့အမောပြေသွားတာပဲအိမ်တော်တဲ့ဖြစ်တဲ့ညိုကမိသားစုဘဝကိုပိုင်ဆိုင်ထားသူအဖြစ်နှုတ်ဘဝကိုညိုကသူ့ဘဝနဲ့နှိုင်းဆပြောပြတော့နှုတ်ကပဲလက်လက်ချောက်တွေ့နေတယ်လို့ဘာလို့လို့နှုတ်အာယုံထဲမှာမုန်းနေပုံစံဖြက်ခနဲရောက်လာတယ်တီတီခညာချောမောတဲ့မိုးလေးလိုမိမချောမိမလလေးတွေဝိုင်းဝိုင်းလည်နေတဲ့သူကနှုတ်အတွက်ခင်ပွန်ကောင်ယောက်ျားကောင်တယောက်ဖြစ်နိုင်ပါမလားနှုတ်တပြည့်တစ်ချက်ချပြီးတော့ခေါင်းခါလိုက်တယ်ဖြစ်ချိန်တန်တော့ဖြစ်လာမှာပေါ့ညိုရဲ့အခုတော့နှုတ်ကောင်ထဲမှာဘာဆိုဘာမှမရှိဘူးမရှိလို့မရဘူးနှုတ်ရဲ့နှုတ်အတွက်ရွယ်နဲ့စဉ်းစားမဲ့အချိန်ကိုရောက်နေပြီနှုတ်နားမှာနှုတ်ချစ်ကိုလိုချင်နေတဲ့သူတွေအများကြီးတွေကတယောက်ယောက်ကိုရွေးသိမ့်ပြီလို့ညိုကတော့ထင်တယ်နှုတ်မစိတ်မဝင်စားတာခတ်လိုက်တာနှုတ်ရဲ့ဘာမှမခက်ပါဘူးညို့ရဲ့နှုတ်ပါတာအေးအေးပဲနေကြတယ်နှုတ်ကညို့ထံကစူဇန်အကဲခက်တဲ့မျက်လုံးလေးကိုရှောင်ဖယ်ဖို့ကြိုးစားစဉ်ကောင်လေးတယောက်အခန်းဝမှာပေါ်လာပြီးတော့ညို့ကိုလာခေါ်သွားပါတယ်သူမတယောက်တည်းမနှက်စာကို ADA ဆက်တိတ်ဆိတ်စွာစားတောင်းရင်းနဲ့အတွေးတွေကပြန့်လွင့်နေပါတယ်အားလုံးကနှုတ်ကိုအိမ်အောင်ပြုစီနေကြတာသိပါတယ်အိမ်အောင်ဘက်အဖြစ်တင့်တော်သူတွေနှုတ်နားမှာရှိပေမဲ့နှုတ်ကိုယ်တိုင်အိမ်အောင်ပြုဖို့စိတ်မဝင်စားတာရောဘာကြောင့်လဲနှုတ်ရဲ့နှလုံးသားအသစ်နဲ့အချစ်သစ်ကိုရှာရမယ့်အရွယ်မှာမိုးနေကိုလုံးဝအမေးပြစ်ဖို့ကြိုးစားရင်းနဲ့နှုတ်ဘာကိုမျှော်လင့်နေရလဲနှုတ်ကိုယ်နဲ့ညာလို့ရပေမဲ့နှုတ်ရဲ့နှလုံးသားအောင်နှုတ်ညာလို့မရတာတော့ခက်ပါတယ်မုန်းနေကိုနှုတ်ချက်တယ်မုန်းတယ်လို့နှုတ်ရဲ့နှုတ်ဖျားအခါခါရွတ်ဆိုနေခဲ့ပေမဲ့နှုတ်တကယ်မမိနိုင်တဲ့သူကမုန်းနေပဲဖြစ်နေတယ်။ရှင်နှုတ်ဘဝတွေကနှုတ်နှလုံးသားတွေကအပီးထွက်သွားလိုက်စမ်းမှာမုန်းနေရဲ့ရှင်မရှိပဲနဲ့နှုတ်ဘဝကိုနှုတ်ဘာသာရှေးဆက်ရှောင်လန်းပြရစေအတွေ့တွေကဟိုးအတိတ်ကိုညံသာစွာစီးမျောသွားတာကိုမတားဆီးနိုင်ခဲ့ဘူး။အဲ့ဒီအချိန်တည်းကမုန်းနေကိုနှုတ်မတွေ့အောင်ရှောင်နေခဲ့တာပြန်ပြီးတော့အမှန်ရပါတယ်ညိုကြောင်ကနူရိုနှစ်ယောက်အကြောင်းနာမည်ကြီးသွားသလိုနူရိုနှစ်ယောက်တည်းကလည်းလူတိုင်းကိုစိတ်ဝင်စားကြတဲ့တည်းမဲ့လေပါတည်းလည်းညိုရဲ့နေကောင်းလို့အကြောင်းတတဲ့နေ့မှာညိုကနူကိုအဲ့ဒီစကားပြောခြင်းဖြစ်ပါတယ်ညိုပြောတဲ့စကားကိုရုတ်တရက်နူနားမလဲဘူးညိုဘာကိုဆိုလိုမှန်းလည်းမသိလို့ပြန်ပြီးတော့မေးတော့ညိုကသဘောကျစွာရှိပါတယ်ပါတည်းရမှာလဲနူရဲ့မိုးနေနဲ့နှုတ်တို့ချစ်သူတွေဖြစ်နေကြပြီဆိုတာပေါ့မဟုတ်တာညိုရဲ့သူနဲ့နှုတ်ကလေစကားတော်မှာကောင်းကောင်းမှမပြောပြတာမဟုတ်ပဲနဲ့လူတွေကဒီလိုပဲပြောစရာလားပြောနေကြတာမဟုတ်ဘူးနှုတ်ရဲ့ထင်ကိုထင်နေကြတာအရင်ကနှုတ်ကိုလိုက်တဲ့ကောင်းနေတော်မှနှုတ်နားမှာမိုးနေရှိနေပြီဆိုတာသိသွားကြပြီစိတ်ညစ်လိုက်တာညိုရဲ့ဒီစကားတွေဒီမှာရက်တာပဲကောင်းပါတယ်တော်ကြမိုးနေကြသွားရင်လည်းမကောင်းပါဘူးစိတ်ရှုပ်ထွေးနေတဲ့နှုတ်မျက်နှာလှလှလေးကိုကြည့်ပြီးတော့ညိုကပြောပါတယ်မိုးနေကိုယ်တိုင်ကနှုတ်ကိုစိတ်ဝင်စားနေရပါနှုတ်ရဲ့တေးကြတယ်သူနှုတ်ကိုစိတ်ဝင်စားနေပြီပြောရင်းနဲ့ပိုဆိုးလာပြီတော်ပါတော့ညိုရဲ့နှုတ်မချားခြင်းနှုတ်မချားခြင်းလဲပြောတဲ့သူတွေကပြောနေကြတာပဲအဲ့ဒါနှုတ်ဘယ်လိုလုပ်မလဲနှုတ်ဘလုံးမှမလုပ်တတ်ဘူးငိုပဲငိုချင်နေဟောဟိုမှာမိုးနေလာနေပြီဟမ်ဘယ်မှာလဲမိုးနေလာနေပြီဆိုလို့နှုတ်ဘယ်ကိုပြေးရမှမသိဖြစ်သွားတာကိုကြည့်ပြီးညိုဝရှိပါတယ်အလကားစားတာပါနှုတ်ရဲ့မိုးနေနာမည်ကြရတယ်မျက်နှာလေးကိုဖွေးသွားတာပဲမှန်စမ်းနှုတ်ရင်းနေခုန်နေလားတော်ပြီတော်ပြီညို့နှုတ်မခေါ်တော့ဘူးနှုတ်ကိုလည်းမိုးနေနဲ့မစနဲ့တိလားစိတ်မဆိုးပါနဲ့နှုတ်ရဲ့နှုတ်မကြိုက်ဘူးဆိုရင်နောက်မစတော့ဟုတ်ပြီလားဒီတော့မှနှုတ်ရဲ့မျက်နှာလေးကပြန်လည်ပြီးတော့တည်ငြိမ်လာတယ်တခြားသူတွေရင်းနေဘယ်လိုရှိမယ်မသိတော့လေနှုတ်ကတော့ကိုယ်အသက်ရွယ်နဲ့အချက်ကိုစိတ်မဝင်စားနိုင်သေးဘူးညို့တကယ်တိချင်လို့ပါနှုတ်မိုးနေကိုနည်းနည်းမှစိတ်ဝင်စားဦးလား
နှုတ်အရွယ်ကစတင်ရမယ့်အရွယ်ပဲညိုရဲ့ဘာလို့ဒါတွေကိုစိတ်ဝင်စားမှာလဲဒါပေမဲ့နှုတ်ကိုအခုခေတ်ကစိတ်ဝင်စားကြတဲ့သူတွေကအများကြီးပဲမလားအဲ့ဒါနှုတ်နဲ့မဆိုင်ဘူးဟောဟိုမှာမုန်းနေလာနေပြီသူ့ရှေ့မှာဘာမှရှောင်မပြောနဲ့တိတ်တိတ်နေတော့ညိုအေးပါကျောင်းထဲကိုဝင်လာတဲ့မိုးလေးကြောင့်နှုတ်တို့အတန်တိတ်သွားကြတယ်။ရှိန်ကြီးအဖြူလက်တို့ကျောင်းစိမ်းလုံးကြီးအစိမ်းလေးဝတ်ထားတဲ့မိုးလေးပုံစံကရှင်းသက်နေပါတယ်။မိုးလေးကနှုတ်ကိုမြင်တော့ပြုံးပြတယ်။ကျောင်းကိုအစိုးရရောက်နေရလားနှုတ်။ပြန်ဆက်ကပြီးရနောက်ပိုင်းမိုးလေးကနှုတ်ကိုခင်မင်ယနေ့စွာပြောဆိုဆက်ဆံလာလို့နှုတ်ပြန်လည်ပြီးတော့ပြုံးပြရင်းနဲ့ဟုတ်တယ်မိုးလေးဒီနေ့နှုတ်တို့အသင်းနေလေ။အော်ဒါဆိုညိုလဲနှုတ်နဲ့အထူးတူပဲပေါ့ဟုတ်လား။မိုးလေးကနှုတ်ကိုပါတစ်ဆက်သေးမင်းရင်းနဲ့ပြုံးပြပါတယ်။မဟုတ်ဘူးညိုကနှုတ်ကိုလာကူတာဘာလာကူတာလဲနှုတ်ကိုတော့စကားအကောင်မပြောဘဲနဲ့ဒီထက်ကောင်းတဲ့စကားရှိအောင်မလားနှုတ်ရဲ့ညိုကစိတ်ဒဏ္ဍာနဲ့ညိုကမုန်းလေးကိုကြည်ရင်နဲ့အတိတ်ပဲပပပြောလိုက်လို့နှုတ်မျက်နှာလေးကပန်းသွေးအောင်ဖြစ်သွားပြီးတော့ညိုကိုစိတ်ဆိုးကျန်လာပါတယ်ညိုနော်ဘလို့ဖြစ်နေရလဲမုန်းလေးကညိုကိုနှုတ်မျက်ဆောင်ထိုးလိုက်ပုံလေးကိုသဘောကျစွာငြိမ်ကြည့်နေလို့ညိုကနှုတ်ကိုပခုံးတွန့်ပြတယ်။မုန်းလေးနဲ့နှုတ်ကိုစကားပြောနေတာចောင်းသားចောင်းသူတွေစိတ်ဝင်စားစွာကြည့်သွားကြတယ်။တချို့ကလည်းမင်းသားနဲ့မင်းသမီးကအပြင်ဘက်မှာလည်းလိုက်ကြပဲ။မကြတဲ့ကြပြောသွားကြတာကြောင့်နှုတ်မျက်နှာရဲကနေဖြစ်သွားတယ်။ဒါကြောင့်မုန်းလေးကိုနှုတ်ဆက်လိုက်ပါတယ်။နှုတ်အလုပ်တွေမပြီးသေးလို့သွားလိုက်အောင်မယ်မုန်းလေး။ခေါင်းပါပြီနှုတ်။ညို့လာလေ။အေးပါနှုတ်ရဲ့။နေရလဲ။မိုးနေကိုနှုတ်ဆက်ပြီးတော့ညို့ကိုပါနှုတ်တစ်ခါတည်းဆွဲခေါ်လာပါတယ်။ညို့ရဲ့ပါးစပ်ကြောင့်မိုးနေရှိမှာနှုတ်ပို့ပြီးတော့အနေရခက်မှာကြောက်ပါတယ်။နှုတ်နဲ့တော့တိတ်ခတ်တာပဲ။မိုးနေကိုအားနာစရာဘာအားနာစရာရှိလို့လဲ။ညို့နော်ညို့ကေတီတာဆိုလေမိုးနေနာခွာမောမဟုတ်ဘူး။နှုတ်ကကေတီမမဟုတ်ပဲ။တယောက်တည်းကြံခဲ့တာတနာပါတယ်။တနာရင်ညို့သွားနေလိုက်လေ။ညို့ကိုမခေါ်လို့ပေါ့နှုတ်ရဲ့သူခေါ်ကြနေတာနှုတ်ပဲလေ။ညို့နော်ဒီစကားမပြောပါနဲ့ဆို။ကဲနုနုနောက်ကခေါ်တဲ့ကြောင့်နုလဲကြည့်လိုက်တော့မိုးနေကိုတွေ့ရတယ်။မိုးနေကကျောင်းဝတ်စုံပေါ်မှာအဖြူရောင်အနွေးတဲ့တထဲကိုထပ်ပြီးတော့ဝတ်ထားပုံကတစ်မျိုးကြည့်ကောင်းနေပါတယ်။မိုးနေနုထံကိုခက်သွက်သွက်ရှောက်လာတယ်။ဖြည်းဖြည်းလာလဲရပါတယ်မိုးနေရဲ့။နုရဲ့အပြောကြောင့်မိုးနေရှက်တယ်လို့တစ်ချက်ရှိရင်းနဲ့နှစ်ဖူးမှာစုပ်နေတဲ့ချွေးတွေကိုလက်ကင်ပွားနဲ့ဖွဲ့ဖွဲ့လေးတုပ်ပြီးတော့နုမျက်နှာလေးကိုရှုံးစိုးတောက်ပါတဲ့မျက်လုံးလေးနဲ့တစ်ချက်စိုက်ကြည့်ပြီးတော့နုကိုမမီမှာစိုးလို့ဘာကိစ္စရှိလို့လဲယင်းမိုးနေ့လူကအံ့ဩစွာမေးတော့မိုးနေ့ကလူမျက်နှာကိုငုံကြည့်တယ်။မိုးနေ့မျက်နှာကတစုံတရာကိုပြောဖို့စဉ်းစားနေဟန်ဒါကြောင့်နှုတ်ဟာပဲအလိုက်တိစွာပြန်မေးလိုက်ပါတယ်။ပြောလေမိုးနေ့နှုတ်ကိုဘာပြောစရာရှိလို့လဲ။နှုတ်စကားအစုံမှာမိုးနေ့ကလူမျက်နှာကိုတစ်ခါမှမမြင်ဘူးသလိုစိတ်စိတ်ကြည့်ပါတယ်။အခုတလောဘာဖြစ်လို့ကိုယ့်ကိုနှုတ်ကရှောင်နေရလဲယင်း။ရှင်းမိုးနေ့ထိုင်ကမထင်မထင်မေးခွန်းကြောင့်နှုတ်ရုတ်တရက်ဘာပြောမှမသိအောင်ဖြစ်သွားတယ်။မုန်းနေမေကွန်အတွက်အမှန်အားဖြေရမယ်ဆိုရင်တော့နှုတ်အနေနဲ့ပဝင်းချင်ရဲ့အထင်နဲ့လွဲမမှုကိုမခံချင်လို့ဖြစ်ပါတယ်။နှုတ်ကတိတ်ဆိတ်နေတော့မုန်းနေကပြုံးပါတယ်။အဲဒီနောက်မှာသူပြောတဲ့လေတန်နဲ့နှုတ်အဖြေခန့်ရင်လည်းရပါတယ်။နှုတ်မဖြေပေမဲ့နှုတ်ဘာကြောင့်ကိုယ်ကိုရှောင်နေရဆိုတာကိုသိပါတယ်။သိရဲ့ဟုတ်လား။နှုတ်အံ့ဩသလိုမေးတော့မုန်းနေကစက္ကနဲကောင်းငိမ့်နေ။ကိုသိပါတယ်နှုတ်ကောင်းတဲ့တဲ့င်းပဲဖြစ်ဖြစ်ဆိုးတဲ့တဲ့င်းပဲဖြစ်ဖြစ်ပတ်ဝန်းကျင်မှာပြန့်နှံ့ကြတာပဲလေပြဆက်တွဲကပီးကြတဲ့ကလူတွေကကိုနဲ့နှုတ်ကိုတွဲဆနေကြတာမလားနှုတ်မျက်နှာထားရခက်သလိုကွက်ခနဲပြတ်သွားပြီးတော့မုန်းနှင်းမျက်နှာကိုရှင်းရွှန်းစွာနဲ့ကြည့်လိုက်ပါတယ်အဲ့လိုမဟုတ်မမှန်တဲ့တဲ့င်းတွေအတွက်နှုတ်ကိုကိုတောင်းပန်ပါတယ်အိုးမဟုတ်တာမုန်းနှင်းတောင်းပန်စရာမလိုပါဘူးအဲ့ဒီတဲ့င်းပြန့်တာမုန်းနှင်းကြောင့်မှမဟုတ်တာဒါပေမဲ့အဲ့ဒီစကားတွေကြောင့်ကိုကိုရှောင်နေရမလားโอ้อะหนูโกน้าเลยบาเรกูอ่ะอยากจ้าเลยบาดีตะเถินด้วยตะเกเรนิดนามาหนูเลยแต่จังกูหนูตะเมนช่องเนี่ยเมียย่าတော့กูเสิกไม่กล้าหนูแลทีโลมาผิดฉันมาโอ้ทีโลช่องเนี่ยดีตะเถินนี่เปี่ยวเป็ดตัวมาเว้ยโลทินโลบาอ๋อหนูเยลาบะวายเสร็จเนี่ยเมียนวนน่ะเลยเนี่ยจีพี่รอตัวมาทินเมนแจกกูเปียวปะเนี่ยหนูเนี่ยญาณละละเลียวจีพี่รอโมนี่บาเปลี่ยนเปียวมาไม่ตีรออูနှုတ်ကမိုးနေ့ကိုရှောင်ပေးမယ်။ပဝင်းကျင်မှာပြောနေတဲ့နှုတ်နဲ့မိုးနေ့အကြောင်းတော့ရှော့မသွားဘူး။နှုတ်ကိုအဝေးရမြင်တောင်မှမိုးနေ့ဟိုမှာမင်းရဲ့မင်းသမီးနှုတ်မျက်တင်ကြည့်ဦး။တင်ငယ်ချင်းတွေကလက်ညှိုးထိုးပြတတ်တယ်။မိုးနေ့တို့ဘက်ကဘလောက်ပဲရိုးသားစွာရှိနေပါစေ။တစ်ချိန်ကြီးပြင်းလာတဲ့အချိန်မှာမိုးနေ့တို့နှစ်ယောက်အသေးစားပေါက်ချစ်သူတွေဖြစ်မှာပဲလို့ပြောသူတွေကမနေဘူး။ခက်တယ်နှုတ်ရဲ့။ကိုကိုယ်တိုင်လဲလူတိုင်းပဲဆက်ကိုလိုက်မပိတ်နိုင်ဘူး။ဒါရီနှုတ်နားလဲပါရဲ့။
ဘသူတွေကဘာပြောပြောကိုရုရိုးသားနေရင်နှုတ်နဲ့ကိုရုနှစ်ယောက်ရဲ့ခင်မင်မှုပြောင်းမသွားစေချင်ဘူးကိုပြောတာနှုတ်နားလေပါရဲ့နော်အချိန်ကြာလာတာနဲ့အမျှသူတို့ပြောတယ်လို့မဟုတ်ဘူးဆိုတာသိရင်ပတ်ဝန်းကျင်ရဲ့စကားသံတွေကအလိုလိုတိတ်သွားမှာပါနှုတ်ရဲ့နှုတ်သွားတော့မယ်မိုးနေကလူကြီးတယောက်လိုတွေးခေါ်သွားနိုင်ပေမဲ့နှုတ်ကပြောစရာစကားမရှိလို့သူ့ကိုနှုတ်ဆက်လိုက်ပေမဲ့သူကနေရာနေမရွေ့ဘူးနှုတ်သွားခြင်းနောက်ဘယ်တော့မှကိုမရှောင်တော့ပါဘူးလို့ဂတိပေးပါလားနှုတ်။အိုးဒါကတော့နှုတ်ဂတိမပေးနိုင်ဘူး။နှုတ်ဟမ်ကိုနှုတ်မခင်နိုင်ဘူးပေါ့ဟုတ်လား?နှုတ်မသိဘူးနှုတ်သွားတော့မယ်။နှုတ်နှုတ်မိုးနေခေါ်တယ်ဝင်ကြပေးမယ်။နှုတ်နောက်ကိုလှည့်မကြည့်တော့ဘူး။ညိုကတော့နှုတ်လောက်တာမှားတယ်လို့နှုတ်ကိုဖြစ်တင်ဝေဖန်နေ။နှုတ်ဘာလို့မှမပြောဘူး။မိုးနေကိုမတွေ့အောင်ရှောင်နေမိပေမဲ့စိတ်ထဲမှာတော့မိုးနေကိုတနာတယ်လို့ဘာလို့လို့တော့ဖြစ်မိတယ်။ရှော့ဟိုမှာမိုးနေကိုယ်တိုင်ပေးလိုက်တဲ့ဖိတ်စာညိုကနှုတ်ရှိကိုဖိတ်စာတစ်ခုလာချပေးလို့နှုတ်လန်းကြည့်လိုက်တယ်။ဘာဖိတ်စာလဲညိုသူ့မွေးနေတဲ့နှုတ်တစ်ချက်တွေ့ဝေသွားတယ်။နှုတ်လာပြအောင်လာပါလို့တေချာညိုကိုမလိုက်တယ်။အထဲမှာလဲစာရေးထားတယ်တဲ့။စာပါတယ်ဆိုတာကြောင့်နှုတ်ရင်တွေထိတ်ခဲခုန်သွားတယ်။မိုးနေလက်ရည်ကိုမမြင်ဘူးသလိုမိုးနေစာကိုလည်းမဖတ်ဘူးဘူး။ဖတ်ကြည့်လိုက်လေ။ညိုကတိုက်တွန်းလို့စာရွက်ခောက်ကိုဆွဲထုတ်လိုက်ပါတယ်။နှုတ်လာပြအောင်လာပါနော်။နှုတ်မလာမချင်းကိုစောင့်နေမယ်။မိုးနေ့မိုးနေ့စာအုပ်ဖတ်ပြီးတော့နှုတ်ရင်မှာလှုပ်ရှားသွားပါတယ်။ညညာဝိုင်းဆက်တဲ့မိုးနေ့ရဲ့ပကြီစံတဲ့လက်ရည်တွေကကြပြာစံနေရဲ့။အော်မိုးနေ့ရဲ့နှုတ်မလာမှာကိုဘာကြောင့်များတလောက်စိုးရိမ်နေရတာလဲ။မသွားဘူးလို့စိတ်ကရည်ရွယ်ထားလျက်ကပဲနှုတ်အိယာကနေအစောကြီးနိုးနေပါတယ်။ဝင်းနေရှင်အတွက်နှုတ်ကိုယ်တိုင်ဝယ်ထားတဲ့လက်ဆောင်တို့ကိုညိုနဲ့အတူထည့်ပေးလိုက်မယ်လို့စိတ်ကူးထားတယ်။ညိုမလာခင်ရှေ့မိုးချိုးပြီးတော့အသင့်ပြန်ထားလိုက်တယ်။နှုတ်စောင့်နေစမှာညိုရောက်လာတယ်။ညိုကနှုတ်ကိုမြင်တော့ခြေဆုံးကောင်းဆုံးကြည့်ပြီးတော့ပြောပါတယ်။ဒီနေ့မှထူးထူးခြားခြားနှုတ်ကပို့ပြီးတော့လာနေပါလား။အဲဒီစကားကြောင့်နှုတ်ကကိုကိုကိုမလုံတလုံငုံကြည့်ရင်နှုတ်ကိုပေါ်မှာဗာရီများထူးခြားနေလို့ပါလေ။နှုတ်ဝတ်ထားတာရိုးရိုးသားသားပဲ။အစိမ့်နှုတ်ရောင်ပခုံးကျိတ်ခေါင်ဝင်ရှည်လေးပေါ်မှာစာနာကုတ်အပေါ်အင်ကြီးလှလှဖြူဝင်းနှုတ်ဖက်နေတဲ့နှုတ်ရဲ့အသားရည်နဲ့လိုက်ဖက်နေတယ်။စပင်ကိုခေါင်းစည်းချိုးလှလှလေးနဲ့ကပူကီယိုလေးချီနောင်ထားရုံအားလွှဲပြီးတော့တခြားဘာမှပြင်ဆင်မထားဘူး။တနက်ခါပါပါလူထားတာကြောင့်လှပတဲ့မျက်နှာလေးကဖြူစင်ပြီးတော့မှုန်းနေပါတယ်။ညုံနော်နှုတ်ဘာမှလည်းထူးထူးခြားခြားလုပ်မထားပဲနဲ့ရှောက်ပြောနေနဲ့နှုတ်ကညို့ကိုမျက်ဆောင်ထိုးတော့ညို့ကရှိပါတယ်နှုတ်ကိုလည်းညို့ကထူးခြားတယ်ပုံလှတယ်လို့ပဲပြောတာပါဟဲ့တိတ်လည်းမလုံမလဲဖြစ်မနေပါနဲ့ညို့နှုတ်ကိုပဲစနေတနေ့ညို့ဝတ်လည်းမဲတိတ်လားဒါမျိုးတော့လဲစမ်းပါစီဟဲ့ပြောရင်းနဲ့ပို့ဆိုးလာပြန်ပြီရော့ဒီမှာလက်ဆောင်တော့ညို့ပဲယူသွားဟမ်နှုတ်ကမလိုက်ဘူးလားမိုးနေ့ကသူဆင်းရဲလို့မလာတာလို့ထင်တော့မှာပဲဘာပြောတယ်နှုတ်မသိဘူးလားမိုးနေတော့ကနှုတ်တို့လိုမချမ်းသာဘူးလေအိုးနှုတ်စိတ်မကောင်းဖြစ်သွားတယ်နှုတ်ကိုယ်တိုင်းဆင်းရဲချမ်းသာခွဲခြားတတ်သူမဟုတ်လို့မွေးနေ့ရှင်မိုးနေ့ကိုတနာတာနဲ့ညုံနဲ့အတူမိုးနေ့ရဲ့အိမ်ကိုလိုက်ခဲ့ပါတယ်အစိမ့်နှုတ်ရောင်ကဝင်ရှည်လေးဝတ်ထားတဲ့နှုတ်ကိုမြင်တော့မိုးနေ့ရဲ့မျက်နှာကပြုံးပြော်သွားတာကိုမြင်လိုက်ရတော့နှုတ်ရင်ထဲမှာကျဉ်းထက်သွားပါတယ်ဝမ်းသာလိုက်တာနှုတ်ရဲ့ကိုကနှုတ်မလာဘူးထင်နေတာညိုပေါင်ခေါ်လာမယ်လို့ပြောထားတာပဲမိုးနေ့ရဲ့ကဲစကားပြောကြအောင်ညိုစူးစူးလို့စီကိုသွားလိုက်အောင်မယ်နှုတ်လဲလိုက်မယ်လေညိုမိုးနေ့မြုံဝန်းထဲမှာចောင်းစင်းလုံးကြီးအင်ကြီးအဖြူလေးနဲ့သာအမြဲမြင်ရတဲ့နှုတ်ကိုအခုလိုမျိုးခါဝင်ရှည်လေးနဲ့မြင်လိုက်ရတော့တစ်မျိုးဆန်းပြီးတော့လှပနေတာကြောင့်နှုတ်အလောက်ကိုသာမျက်တောင်မခန့်လိုက်ကြည့်နေပြီးတော့နှုတ်မနေကြတာနဲ့ညိုနောက်ကနေခက်တွက်တွက်လိုက်သွားတော့မိုးနေ့ပါနှုတ်နဲ့အတူတူပါလာပါတယ်မိုးနေ့ကနှုတ်ကိုပဲတစ်ချိန်လုံးမျောနေတာအမေနှုတ်ကိုပဲမျောတာဆိုတော့ညိုရောမပါဘူးလားတိတ်ပြီးတော့မျက်နှာလိုက်တဲ့မွေးနေ့ရှင်ပဲညိုရဲ့စကားကြောင့်နှုတ်ရဲ့ပါမှုမှုလေးမှာနေရဲသွားတာကိုကြည့်ပြီးတော့မိုးနေ့အရှင်နေခုံသွားတယ်ညိုလဲပါပါတယ်ဗျာအားလုံးအထူးတူပါပဲအလျှောက်ကောင်းလို့အထောင်းသက်တာဆိုတာဒါပဲနှုတ်ရဲ့ဒီတခါတော့တနာလို့ခွင့်လွှတ်လိုက်မယ်နော်ဟောဟိုမှာမေမေလာနေပြီမေမေနဲ့နှုတ်ကိုမိတ်ဆက်ပေးမယ်မိုးနေ့ဦးဆောင်ပြီးတော့အိမ်ထဲကိုဝင်ခဲ့ကြတယ်နှုတ်ကိုမိုးနေ့မိဘတွေနဲ့မိတ်ဆက်ပေးတယ်မိုးနေ့မိဘတွေကရိုးသားအေးဆေးကြသူတွေဖြစ်လို့နှုတ်တို့ကိုလည်းတေချာခရယူဆိုင်ပါတယ်သမီးတို့အေးအေးဆေးဆေးစားတော့ပြီးတော့မှပြန်ကြနော်ဒါမင်းတငယ်ချင်းတွေကိုတေချာခရယူဆိုင်လိုက်နော်စားသဖြင့်တဖွားဖွားပြောမဆုံးဘူးမိုးနေ့ကနှုတ်တို့အုပ်စုကိုတီးသန့်ဝိုင်းနဲ့ဧည့်ခံပါတယ်မိုးနေ့ရဲ့ညီငယ်နဲ့ညီမငယ်တို့ကလည်းနှုတ်တို့တငယ်ချင်းအုပ်စုနဲ့အလုံးရှုံနေကြတယ်နှုတ်ကနှုတ်စင်းခေါက်ဆွဲကိုတိတ်ကြိုက်တာမိုးနေ့ရဲ့ဟင်းချက်တဲ့လက်ရာကတော့တကယ်ကောင်းတာပဲဘယ်မှမှားတာလဲမိုးနေ့
ညဝနုပကံနဲ့နှိုးစိမ်းဟင်းရည်တွေထည့်ပေးရင်းနဲ့မုန်းနေုံမေးပါရယ်။ဘယ်မှမမမအောင်ညိုမေမေကိုရန်ချက်တာပါ။ကိုကဘေးကနေကုယုံမဲဒါပေမဲ့နောက်ကျရင်တော့ချက်တက်အောင်သင့်မယ်လေ။ဗါလဲနှိုးစိမ်းခောက်ဆွဲကြိုက်တယ်ဆိုတဲ့သူအတွက်လား။ဟိုညိုကလည်းဘာမှလည်းမသိဘူး။မုန်းနေရနှုတ်ကိုကြည့်ပြီးတော့ပြုံးပြီးတော့ညင်နေပေမဲ့နှုတ်ကတော့ရှက်လွန်းလို့ညှို့လက်ကိုသာဆိတ်ဆွဲပြလိုက်တယ်။နှုတ်ရှက်နေမှန်းသိလို့မုန်းနေရနေရာနေထပြီးတော့တခြားစပွဲဝိုင်းကိုကူးသွားပါတယ်။မုန်းနေထွက်သွားမှနှုတ်ညို့နှကန်းဆူမိတယ်။တော်ပြီ။နောက်ဆိုရင်ညို့နဲ့ဘယ်ဟုတ်မှမလိုက်ဘူးသိလား။ Sorry ပါဟဲ့။မုန်းနေပြောတာကိုညို့ကစကြလို့ပါ။ဒါစစရာလားညို့ရဲ့နော်။ချက်လို့စတာပါနှုတ်ရဲ့။ညို့ကတော့နှုတ်ဘလောက်ပဲဆိတ်ဆိုးဆိုးမျက်နှာမှာအပြုံးမပြတ်ဘူး။နုမြတ်တိန်ကြီးဦးဆယ်တန်းကိုဂုံတူသုံးပါတာနဲ့အောင်တဲ့အချိန်မှာမိုးနစ်စာမေးပွဲကြတယ်။နေမကောင်းတဲ့ဖခင်ကိုပြုစုနေရခြင်းဟာတစ်ဖက်အင်းရဲ့စီပွားရေးကိုဖခင်ကြီးကိုစားဦးဆောင်နေရခြင်းဟာတစ်ဖက်တည်းကြောင့်စာတော်ပေမဲ့စာကြည့်ချိန်မလောက်တာကြောင့်ကြာရခြင်းဖြစ်တယ်။ဒီနှစ်မအောင်လဲနောက်နှစ်ပေါ်မိုးနစ်မိုးနစ်ဟာညံကောင်းပြီးသားပဲ။နုပြောသမျှစကားကိုငြိမ်းနားထောင်နေပြီးတော့မိုးနစ်ကပြောပါတယ်။နုဆံမွေးအောင်လို့ကိုချင်းနဲ့ပါတယ်။ဖဖေးကျမ်းမာရေးကြောင့်ကိုဘွားတော့ဘာရီဘလို့ဆက်ဖြစ်အောင်မလဲမသိဘူး။ဘာပဲဖြစ်ဖြစ်မိုးနေ့ဆယ်ရက်အောင်တော့ဖြေပါ။နှုတ်ကအားပြီးတော့မိုးနေ့ကဖြောတော့စွာနဲ့ပြောင်းပါတယ်။ကိုကြိုးစားမှာပါ။နှုတ်ဖြစ်စီခြင်းတဲ့အတိုင်းဖြစ်ရမှာပေါ့။သူစကားကြောင့်နှုတ်ပါလေးတွေနှွေးကနေဖြစ်သွားပါတယ်။အိုနှုတ်ဆိုလိုတာကကိုဘွဲတစ်ခုတော့ရအောင်ယူမှာပါ။နှုတ်ချိန်နဲ့တယ်မလား။မိုးနေ့ရဲ့အမေကိုနှုတ်မဖြေတတ်ဘူး။မိုးနေ့ကိုသာတခါမှမမြင်ဘူးလို့ကြည်နေမိပါတယ်။ပဲအရာမစိုးစူးစားရင်တနေ့အောင်မြင်တာပါပဲကို့ကိုအခုလိုမျိုးအားပေးတဲ့အတွက်နှုတ်ကိုကျေးဇူးတင်ပါတယ်နှုတ်တက်ကတူဆက်တက်မှာမလားနှုတ်ကောင်းကျင်လိုက်ပါတယ်မိုးနေ့မျက်နှာမှာအားငယ်ရည်တည်ကိုမြင်လိုက်ရပြီမဲ့ချက်ချင်းပဲတောက်ပစွာပြုံးပါတယ်ဝမ်းသာပါတယ်နှုတ်ရဲ့ကိုလည်းတက်ကတူတက်ချင်တယ်တက်ကတူចောင်းသားចောင်းသူဘဝဆိုတာတိတ်ပြော့ပျော်စရာကောင်းတယ်လို့ကြားဘူးတယ်နှုတ်တို့တက်ကတူမှာပြန်ဆောင်ကြတာပေါ့မိုးနေ့โอเคနုစကားကြောင့်မိုးနေ့ကနုကိုမျက်မွန်းတောက်တောက်လေးနဲ့ကြည့်ပါတယ်။ကိုစူးစမ်းမယ်နုဒါပေမဲ့တက္ကသိုလ်ရောက်ရင်ပတ်ဝန်းကျင်အသက်မှာနုကကိုယ့်ကိုမေ့သွားမှာပါ။ဘယ်နေရာရောက်ရောက်နုကနုခင်ရတဲ့သူတွေကိုဘယ်တော့မှမမေ့ပါဘူးမိုးနေ့ရဲ့ Thank you နုနုစကားကိုကိုယ်အမြဲတမ်းသတိရနေမှာပါ။မိုးနေ့ပြုံးပြီးတော့ခေါင်းငိမ့်ပြလိုက်တယ်။မိုးနေ့ကနုမျက်နှာလေးကိုစိုက်ကြည့်ပါတယ်။နုဟမ်မိုးနေ့မြုံဝန်းနေရနှုတ်ညံ့စွာရှော်လက်တောက်ပါတော့နှုတ်မျက်လွှာချလိုက်တယ်မိုးနေ့အကြည့်အောက်မှာနှုတ်ရဲ့စိတ်တွေလှုပ်ရှားနေတာကိုသူမသိစေခြင်းဘူးဒီနေ့မိုးနေ့မျက်နှာပို့ပြီးတော့ကြည်လင်ချောမွေးနေတယ်လို့နှုတ်ကိုယ်တိုင်းလည်းပန်းနှုတ်ရောင်ဝတ်စုံနဲ့တိတ်လာနေပါတယ်ဘာပြောမလို့လဲမိုးနေ့ပြောလေဩနှုတ်သွားရင်ကိုတယောက်တည်းနှုတ်ကိုအမြဲတရိယာနေမှာလို့ပြောမလို့ပါနှုတ်လည်းမိုးနေ့ကိုတရိယာနေမှာပါဒီနေ့နှုတ်တငယ်ချင်းနေနဲ့ပျော်ပွဲစားထွက်မလို့မိုးနေ့ပါနှုတ်တို့နဲ့အထူးတူလိုက်ခဲ့နော်ကိုမလိုက်ချင်ဘာဖြစ်လို့လဲပျော်နေတဲ့သူတွေကြားမှာစိတ်မညစ်ချင်လို့မိုးနေ့ရဲ့စကားကြောင့်နှုတ်တက်ပြင်းချလိုက်မိတယ်လို့တောက်ပနေတဲ့မျိုးဝန်လေးမှာရုတ်တရက်မေးမိန်သွားပါတယ်မိုးနေ့သဘောပါမိုးနေ့မလိုက်ချင်လည်းရပါတယ်နှုတ်သဘောကရောမိုးနေ့ကိုလိုက်စေချင်တယ်မိုးနေ့နဲ့နှုတ်ကအကြည့်ချင်းဆုံသွားကြတယ်โอเคနှုတ်စိတ်ချမ်းသာကိုကိုလိုက်ခဲ့မယ်ဒါဆိုနှုတ်သွားမယ်နော်ကိုစောင့်နေပါမယ်နှုတ်သူတို့နှစ်ယောက်လန်ခွဲထွက်လာတဲ့အချိန်ကနေညိုနေပြီစီးစားချိန်မှာနှုတ်ရဲ့အလှပို့ပြီးတော့တောက်ပါနေတယ်တကယ်တော့နှုတ်နဲ့မိုးနေကြမှာမမြင်ရတဲ့တန်ရုံးစက်တစ်ခုရှိနေတာကိုနှစ်ယောက်သားမသိခဲ့ဘူးမိုးနေကိုနှုတ်မြတ်တင်ကြီးဦးတို့အုပ်စုရဲ့ကားနဲ့ခေါ်လာကြတယ်အားလုံးလူငယ်တွေဆိုတော့ပျော်နေကြတယ်ညိုလဲနှုတ်နဲ့အတူအောင်လာကြောင်းတက္ကသိုလ်တက်ရမှာမို့လန်ဆန်းတက်ကြွနေကြပါတယ်ဟဲ့မိုးနေနှုတ်တက္ကသိုလ်တက်ရင်နေတယောက်တည်းကြံခဲ့မှာနော်နေနှုတ်ကိုစိတ်ချလို့လားစိတ်မချရအောင်နှုတ်နဲ့ငါဘာဆိုင်လို့လဲတကယ်မဆိုင်ဘူးလားညိုရဲ့စကားကြောင့်မိုးနေ့နှုတ်ပိတ်သွားပါတယ်နှုတ်ကတော့ညိုနဲ့မိုးနေ့စကားကိုမကြောက်ဘူးတခြားတဲ့ငယ်ချင်းတွေနဲ့ရှီမောပျော်ရွှင်နေပုံချစ်စရာအတွင်ကိုငြေးဆိုင်ကြည့်ရင်းနဲ့အခုချိန်မှာနှုတ်ကိုကိုကြောင့်စိတ်နှောင့်ယှက်မဖြစ်စေချင်ဘူးညိုအဲ့ဒါနှုတ်ပေါ်ထားတဲ့ကိုယ့်ရင်ထဲကမြတ်တာစေတနာပဲဒါပေမဲ့နှုတ်ကတော့နင့်ကိုဟိုမှာနှုတ်တို့ဒီဘက်ကိုလာနေပြီမိုးနေ့စကားကြောင့်ညိုကဘာမှထပ်မပြောတော့ဘူးမိုးနေ့ရင်ထဲကနှုတ်ပေါ်ထားတဲ့ချက်မြတ်တာကိုဖွင့်မပြောလဲညိုဘာသာနားလည်လိုက်တယ်နှုတ်ကအဖြူရောင်ဝတ်စုံနဲ့အလှပနေတယ်လို့နှုတ်ရဲ့အပြုံးနေရာလဲလက်ဆက်လန်းဆန်းနေပါတယ်ပြင်းနေပြီလားမိုးနေ့နှုတ်ပြောဖို့ကသာအတိတ်ကပါမိုးနေ့ကိုလည်းနှုတ်လိုမျိုးပြောစီချင်တာပါနှုတ်စေတနာပါကျေးဇူးတင်ပါတယ်နှုတ်ဘာအတွက်လဲကို့အပေါ်စေတနာထားလို့လေမိုးနေ့ရဲ့ကဲနှုတ်နဲ့မိုးနေ့စကားပြောကြအောင်နော်
မျိုးဟိုဘက်ကိုခဏသွားလိုက်အောင်မယ်မျိုးကမိုးနီတို့နာနေအလိုက်တီးစွာရှောင်ထွက်သွားလို့မိုးနီနဲ့နှုတ်နှစ်ယောက်ထဲကျန်ခဲ့ပါတယ်ကျိုးတရားပေါ်ရှောင်မလားနှုတ်မိုးနီနဲ့ဆိုရင်ရှောင်မယ်လေမိုးနီတို့နှစ်ယောက်အတူတူကျိုးတရားဘက်ကိုထွက်ခဲ့တယ်တလုံးလုံးနဲ့ကျိုးတရားကိုနှုတ်ချောက်ပေးမယ်မိုးနီနဲ့နှစ်ယောက်အတူတူရှောင်ရတဲ့အတွက်ကြောင်ရွံ့ရင်ခုန်နေတဲ့ကြားကစိတ်လှုပ်ရှားပျော်ရွှင်နေမိတယ်မိုးနီကိုယ်တိုင်လည်းနှုတ်နဲ့အတူကျိုးတရားပေါ်ရှောင်ရင်းနဲ့နှုတ်ရဲ့မျက်နှာလှလှလေးကိုကြည့်ပြီးတော့ရင်ခုန်နေပါတယ်နှုတ်တယောက်တည်းဆိုဒီကျိုးတရားပေါ်ကဖြက်ရဲမှာမဟုတ်ဘူးနှုတ်နားမှာကိုရှိနေရပဲအဲ့ဒါကြောင့်ပဲရှောက်ဖြစ်တာလေနှုတ်တို့အထူးထူးရင်မိကြပါတယ်ရေတကွန်ဘက်ကိုသွားအောင်မလားနှုတ်နှုတ်ကမုံနေခေါ်ရာမကြီးမညူလိုက်လာပါတယ်တဘောဝစီစဉ်နေတဲ့ရေတကွန်ကိုကြည့်ပြီးတော့နှုတ်ကလေးတယောက်လိုပဲပျော်မြူးနေပါတယ်ကြောက်တုံးနေရရေညှိရင်လည်းနှုတ်ရဲ့ချော်လဲမယ်နော်တတိထောင်မာလုံးကြီးစားလေးကိုလက်တဖက်နဲ့အသာဆုမပြီးတော့ခုံသွားနေတဲ့နှုတ်ကိုမိုးနေသတိပေးသည့်တိုင်တဏှာရောက်မှာတော့အမလေးနှုတ်ဟာကြောက်တုံးတစ်ခုပေါ်မှာနှုတ်ချော်လဲမလို့ဖြစ်သွားတယ်။မိုးနေကနှုတ်ရဲ့ကိုယ်လုံးလေးကိုအမြန်ဖမ်းထိန်လိုက်ရတာကြောင့်နှုတ်တစ်ကိုယ်လုံးမိုးနေရှင်ခွင်းထဲကိုထွေးကနေရောက်သွားပြီးတော့တယောက်ကိုတယောက်တင်းကျပ်စွာပွေဖက်ထားမိကြတယ်။တော်သေးရဲ့မိုးနေဆွဲလိုက်လို့နှုတ်ကအဆက်သေးတဲ့မျက်နှာလေးနဲ့မိုးနေရင်ခွင်းထဲကရုံထွက်ရင်းနဲ့ပြောလိုက်သလိုမိုးနေကိုယ်တိုင်လည်းနှုတ်ရဲ့မျက်နှာလေးကိုစိုက်ခနဲကြည့်ပြီးတော့သူ့ရင်ခွင်းထဲကနှုတ်ကိုယ်လုံးလေးကိုဖြေလွတ်ပေးလိုက်တဲ့နှုတ်ရင်ထဲမှာဘလို့နေလဲတော့မသိဘူးမိုးနေရင်ထဲမှာတော့စီးကျက်မမှန်တဲ့ရှင်ခုန်ခြင်းတွေကိုလှပစွာတည်ဆောင်ထားပါတော့တယ်နှုတ်ဒီမှာကြည့်စမ်းဟင်ဒါညူယူလာတဲ့တပုံကိုကြည့်ပြီးတော့နှုတ်မျက်နှာလှလှလေးမှာခံစားချက်အမျိုးမျိုးကြောင့်ဘန်းနှုတ်ရောင်ဖြစ်သွားပြီးတော့ညှို့လက်ထရာတပုံကိုကမ်းယူလိုက်ပါတယ်။တပုံကရေတကုံမှာနှုတ်ချော်လဲမလို့ဖြစ်တော့မိုးနေ့ဆွဲထင်းလိုက်တဲ့အချိန်နဲ့နှုတ်တကူလုံးမိုးနေ့ရှင်ခွင်းနဲ့ရောက်နေတဲ့ပုံနှုတ်ကမိုးနေ့နဲ့သူမတပုံကိုကြည့်ရင်းနဲ့မျက်နှာနီးရဲလာပါတယ်။ဘာဖြစ်လို့ဒီတပုံကိုရရတာလဲညှို့ရဲ့တော်ချာမမီတို့မြင်သွားရဲ့ဘသူမှမမြင်ပါဘူးနှုတ်ရဲ့ညှို့ကလေနှုတ်ကိုစကြံလို့ရိုက်ထားတာပါဒါဆစရာလားညိုရထင်မှတ်မထားတဲ့ပုံကိုတွေးလိုက်ရတာမို့လူရဲ့စိတ်တွေလှုပ်ရှားရသလိုကြံကြံဖန်ဖန်ဒီပုံမှရိုက်တတ်တဲ့ညိုကိုလည်းစိတ်ဆိုးကျင်မိပါတယ်။အော်ဒါကတော့ညိုကနှုတ်နဲ့မိုးနေကိုသဘောတူတာဟုတ်ကွာညိုမျက်လုံးထဲမှာတော့နှုတ်နဲ့မိုးနေကအလိုက်ဖက်ဆုံဆုံတွဲလေးပဲတော်ပါညိုရဲ့ဒီတဲ့ပုံမျိုးဘယ်နှပုံရှိလဲညိုကိုပဲဒီတပုံနဲ့ပဲရှိတာပါညိုရဲ့ဒါကလည်းမထင်မှတ်ပဲနဲ့အချောင်းတိုက်ဆိုင်လို့ရိုက်ပြတ်သွားတာတခြားဘာကြောင့်မှမဟုတ်ဘူးနှုတ်ရောရိုးရိုးသားသားပါညိုကလည်းမရိုးသားဘူးလို့မပြောပါဘူးကွာအဲ့ဒီစကားပြောတဲ့ညိုရဲ့မျက်နှာခက်ပြုံးပြုံးပဲဒါနှုတ်ချော်လဲမလို့ဖြစ်တော့မိုးနေ့ကဆွဲထင်းလိုက်တဲ့ပုံပဲဒီပုံကိုမိုးနေ့တွေ့သွားရင်နှုတ်ဘယ်လိုထင်မလဲညိုနှုတ်မပြရင်မိုးနေ့မတွေ့ပါဘူးနှုတ်ရဲ့ဒီကိစ္စကိုညိုနဲ့နှုတ်နဲ့ပဲသိရလေညိုနဲ့တော့ခက်တော့တာပဲဒေါသဖြစ်မှန်းသိရဲ့ညိုကမျက်နှာငယ်လေးနဲ့တောင်းပန်နေSorry ပါနှုတ်ရေညိုလက်ချက်မင်းလောက်တာမဟုတ်ပါဘူးပြောချင်တာတခုတည်းပါဒါကြောင့်ဒီတက်ပုံကိုနှုတ်ကိုလာပေးတာပေါ့နှုတ်မကြိုက်ရင်တက်ပုံကိုဆုပ်ဖဲပြီးတော့ပြစ်လိုက်လေရတာပဲညိုကဆုပ်ဖဲပြစ်ဖို့ပြောပေးမယ်နှုတ်မလုံးရက်ဘူးတက်ပုံကိုလည်းလက်ထဲမထားချင်နဲ့တက်ပြင်းချလိုက်တဲ့တက်ပုံလေးကိုထက်ကြည့်ပြီးတော့တက်ပုံထဲမှာမိုးနေနဲ့နှုတ်နဲ့ဖြစ်နေပုံကတကယ်ချစ်သူတွေလိုလိုပါလိုလိုညိုမှာဒီတက်ပုံထဲရှိတာသိကြရနော်ဒါကတော့ရုံမှာနှုတ်ရေချိန်ဆိုရင်ချိန်ပြောရပါတယ်တော်ပါအခုမှကြိမ်မလေးပါလေးနဲ့နောက်တခါညို့ဒီလိုလုပ်တယ်ဆိုရင်တော့ညို့ကိုနှုတ်ပဲတော့မခေါ်တော့ဘူးသိလားသိပါပြီမမနှုတ်ရဲ့သိပါပြီတဲ့ဓပုံဓပုံနဲ့ဆိုလို့နှုတ်သက်တာရရသွားတယ်မိုးလေးသာဒီပုံကိုမြင်သွားရင်တော့နှုတ်ပဲအရှက်ရမှသိကြတယ်ဒီဓပုံအကြောင်းဘယ်သူမှရှောက်မပြောနဲ့တော့ညို့စိတ်ချပါဒီတရင်အပြင်ကိုပေါက်ရင်ညို့ကိုဘယ်တော့မှမခေါ်နဲ့ကျင်းနေပြီလားကိုကတိကိုဘာသာတည်အောင်ထိမ့်ပါဒီဓပုံကိုနှုတ်ဘာလို့ပြစ်မလဲမီးရှို့ပြမှာပေါ့ဟမ်နှမျောစရာရင်တို့ရဲ့ပါနှမျောစရာလဲညို့နော်နှုတ်ကနှက်ခမ်းဆူလိုက်မှညို့ငြိမ်သွားပါတယ်အမှန်တိုင်းပြောရရင်နှုတ်တက်ကတူသွားတော့မှဆိုတော့ဒီပုံလေးကိုနှုတ်အတွက်အမတ်တရပါအမတ်တရလဲအမတ်တရဆိုရအောင်မိုးနေနဲ့နှုတ်ကဘာဆိုင်လို့လဲညို့နော်ပြောရင်ပူပူပြီးတော့ဆိုးလာပြီအခုမဆိုင်ပေမဲ့တနေ့တော့ဆိုင်ခြင်းဆိုင်လာမှာပေါ့နှုတ်ရဲ့အနာကက်မှာကန်ကြမှာကိုဘသူကကြုံမြင်နိုင်မှာမဟုတ်လို့လဲကဲတော်ပြီတော်ပြီဒီတက်ပုံအကြောင်းဒီမှာပဲရက်တော့နောက်ဆုံးနှုတ်ဘက်ကတဲမာလုံးတို့လက်လျှော့သွားတယ်နှုတ်တက်ကတူသွားကနေမိုးနေကိုနှုတ်ဆက်ပါတယ်အဲ့လိုနှုတ်ဆက်ခြင်းကမိုးနေနဲ့နှုတ်နောက်ဆုံးတွေ့ဆုံရခြင်းဖြစ်ပြီးတော့နောက်ထပ်နှုတ်တို့ထပ်ပြီးတော့မဆုံးဖြစ်ကြတော့ဘူးမိုးနေတို့ရန်ကုန်ပြောင်းသွားပြီနှုတ်မ
မျောလင့်မထားတဲ့ညှို့ထန်တဲ့တဲ့င်းကြောင့်နှုတ်ကအံ့ဩသွားပါတယ်။မိုးနေ့တော့ပြောင်းသွားတာနှုတ်လုံးဝမသိဘူး။ဈားထဲမှာဘာအဆက်အသွယ်မှလည်းမရဘူး။နှုတ်ရင်ထဲမှာအတိတ်ပဲမဲ့တယ်လို့ဖြစ်သွားတယ်။သူတို့ပြောင်းသွားတာကြာပြီလားညို့။နှုတ်တက္ကသိုလ်သွားပြီးတော့တိတ်မကြဘူးနှုတ်ရဲ့။မိုးနေ့အဖြစ်ကလည်းတနာစရာပါ။သူ့အဖေရုတ်တရက်ဆုံးသွားတော့သူတို့မိသားစုအနေထားတမျိုးဖြစ်သွားတယ်လေ။ကြံခဲ့တဲ့အမေကလည်းဘာမှမလုပ်တတ်ဘူး။မိုးနေရမိသားစုထဲမှာအကြီးဆုံးဆိုတော့သူ့အမေရဲ့အစီအစဉ်အတိုင်းအမေအမျိုးတွေရှိရဲ့ရန်ကုန်ပြောင်းသွားကြတာပဲမိုးနေလိမ့်စာကိုသိလားညို့ညို့နဲ့လည်းမတွေ့လိုက်ပါဘူးလိမ့်စာလည်းမသိလိုက်ရဘူးနှုတ်ဆက်ဖို့မရဘဲနဲ့ရုတ်တရက်ခွဲခွာသွားတဲ့မိုးနေအတွက်နှုတ်ရဲ့ရှင်မှာမကောင်းနိုင်ပေမဲ့ဘာမှလည်းမတတ်နိုင်ဘူးတနည်းဆိုတဲ့အချိန်တိုင်းမှာကန်ဆက်စရာကမျက်လည်ပြလိုက်တယ်လို့ပဲအရာအားလုံးကပြောင်းလဲသွားပုံကအံ့ဩစရာပဲမိုးနေအတွက်နှုတ်ဝယ်လာတဲ့လက်ဆောင်ပစ္စည်းတွေကိုအချိန်အကြာကြီးငေးကြည့်နေမိတယ်မိုးနေရတော့ညိုနဲ့တွေ့တိုင်းနှုတ်အကြောင်းပြောပါတယ်နှုတ်ကိုအမြဲတည်းရနေတာနှုတ်လည်းတတိယပါတယ်ညိုရဲ့ဆိုတဲ့စကားကိုစိတ်ထရပဲတူတူလေးပြောမိတယ်အခုတိုင်နှုတ်ထံမှာရှိနေတဲ့တပ်ပုံလေးကိုမိုးနေကိုတတိယတိုင်းမကြခဏကြည့်မိတာဘယ်သူမှမသိဘူးနှုတ်ရောမိုးနေကိုတတိမရဘူးလားနှုတ်သူ့ကိုတတိယပါတယ်ဒါပေမဲ့မိုးနေစီကနှုတ်စာတစ်စောင်မှပြန်မရေးခဲ့ဘူးနော်မိုးနေကပြောတာလားဒါပေါ့စာပြန်မရေးဖြစ်ပေမဲ့နှုတ်သူ့ကိုတတိယနေတာပဲနှုတ်ထံလာသည်။စာရီကိုမမေယူထားတတ်လို့မိုးနေ့စာရေးမှန်းနှုတ်မသိခဲ့ရဘူးညိုကတော့နားလည်မှာမဟုတ်ဘူးလို့ထင်နေဒါရီကိုညို့ကိုလည်းရှင်းပြမနေချင်တော့ဘူးအေးလေနှုတ်မှလည်းနှုတ်အကြောင်းနဲ့နှုတ်နေမှာပေါ့လို့ညို့လည်းပြောလိုက်တယ်နှုတ်မြောင်ဝန်းထဲမှာမိုးနေ့ပုံရိပ်တွေသာတဝဲလည်းလည်းဖြစ်နေတော့လဲမမြင်ရမတွေ့ရမှမိုးနေ့ကိုပို့ပြီးတော့မြင်တွေ့ချင်နေမှန်းသိလိုက်ရတယ်ဂျန်နဲ့တက်ကတူမှာနှုတ်ချစ်သူတွေ့ပြီလားနုမချက်ရမဲ့သူမရှိဘူးညို့နုကိုချက်တဲ့သူတွေတော့အများကြီးပဲနေမှာပဲနုကကွင်းပွဲရထားတာပဲနုသူတို့ကိုစိတ်မဝင်စားဘူးညို့နုစိတ်ဝင်စားမဲ့သူကဘယ်လိုလူမျိုးဖြစ်မလဲညို့အများကြီးစဉ်းစားနေရယ်ဖူးစာဆိုတာလဲစမ်းကြဲတက်တာမျိုးပဲနော်နုနုဘာမှမပြောဘူးလောကမှာရှိတဲ့လူတိုင်းကမျောလင်းချက်တိုင်းသာဖြစ်မယ်ဆိုရင်တော့တောကဆိုတာလဲရှိလာစရာအကြောင်းမရှိဘူးလို့ညို့သိစေချင်တယ်ဘဝဆိုတာကငင်းဖြောင့်တကြောင်လို့ဘယ်တော့မှဖြောင့်တန်းနေခြင်းမရှိဘူးအကောင်ကွေများစွာနဲ့ဖွဲ့စည်းထားတယ်လို့ထင်ပါတယ်မိုးနေ့တို့ပြောင်းသွားပြီးတဲ့နောက်နှုတ်ဘဝမှာလဲပြောင်းလဲမှုတွေဖြစ်ခဲ့တယ်ရုတ်တရက်နှုတ်ရဲ့တည်းဆုံးပါသွားတာကြောင့်အရေးစီးပွားရေးတွေကနှုတ်ပခုံးပေါ်ကိုရောက်လာတယ်နုကိုယ်တိုင်ကြောင်မပီးသေးဘူးတတိစီးပွားရေးလုပ်ငန်းတွေကိုချက်ချင်းတာဝန်ယူရသလိုနားလဲမလဲသေးတာကြောင့်နုတို့စီးပွားရေးလုပ်ငန်းမှာအရှုံးနေကြီးပဲဖြစ်လာတယ်။နုကြောင်ပြောင်းမဆောင်နိုင်မဲနဲ့အင်းရဲ့စီးပွားရေးကိုပြန်လဲပြီးတော့ဦးဆောင်ခဲ့ရတယ်။အစပထမပိုင်းမှာတော့မကျွမ်းကျင်တဲ့အခြေအနေကြောင့်အခက်အခဲတွေ့ခဲ့ရတယ်။စိတ်ရောကိုယ်ပါနှစ်ပြီးတော့လုပ်ငန်းကိုနုကဆွဲမလျှော့ပဲနဲ့ဦးဆောင်ကျွမ်းကျင်မှုတွေနဲ့စီးပွားရေးလုပ်ငန်းကြီးကပြန်လဲပြီးတော့ဦးမော်လာတယ်။နုဘက်ကအများကြီးစူးစမ်းခဲ့ရတယ်လို့မိုးနေ့တဲ့တွေကိုလည်းမအားလက်တဲ့ဈာကနေဈာနေရတယ်။မိုးနေ့ရဲ့ဓာတ်ပုံတွေ၊ကြော်ညာတွေ၊ရုပ်ရှင်တွေ၊မဂ္ဂဇင်းစာအုပ်ဖုံးတွေမှာလှပစွာနေရာယူလာတာတွေ့ရတယ်။မိုးနေ့ကအနုပညာဘက်မှာတရှိန်တိုးနာမည်ကျော်လူသိများလာတဲ့မင်းသားတစ်ယောက်ဖြစ်လာတယ်လို့မိုးနေ့တဲ့တွေကလည်းအမျိုးမျိုးဖြစ်ပါတယ်။အနုပညာလောကမှာမိုးနေ့ရစူပါမင်းသားတယောက်အဖြစ်အမြင့်ဆုံးဈေးနဲ့ရရမရှိအောင်အလုပ်အများဆုံးမင်းသားခစ်ကတော့မိုးနေ့မှမိုးနေ့ဖြစ်နေပြီနုရဲ့အခုချိန်မိုးနေ့နာမှာမိမလလေးရောဝိုင်းဝိုင်းလည်နေမှာပဲညိုကပြုံးဆဆနဲ့မျက်နှာကိုလှမ်းကြည့်ပြီးတော့ပြောနေပေမဲ့နုမသိတယ်လို့ပဲနေလိုက်တယ်စိတ်ထဲမှာမိုးနေ့နဲ့ပတ်သက်ပြီးတော့ဘာဆိုဘာမှပြောစရာမရှိဘူးဘဝချင်းကအလန်းကွာဝေးတဲ့အရက်မှာတယောက်တနေရာစီဖြစ်သွားပြီလို့ထင်ပါတယ်မိုးနေ့အကြောင်းဘာမှမပြောတော့ဘူးလားနှုတ်ရဲ့ဘာပြောရအောင်မလဲညို့ဘဝချင်းကခြားသွားပြီပဲပြန်သတိမရတော့ဘူးလားသူကိုယ်တိုင်လည်းသတိရတော့မှမဟုတ်ဘူးညို့ကိုယ်အလုပ်တာကိုယ်လုပ်စမ်းပါညို့ရစိတ်ကူးရရှင်မနေစမ်းပါနဲ့သူတို့ဘဝတောင်မှဟိုဘလောက်တောင်ပြောင်းသွားပြီလဲနှုတ်တို့ဘဝလည်းပြောင်းနေပြီလေအတိတ်ဆိုတာဟိုးအဝေးကြီးမှကျန်ခဲ့ပြီသူလည်းသူ့ဘဝနဲ့သူနှုတ်တို့လည်းနှုတ်တို့ဘဝနဲ့နှုတ်တို့ပဲညို့ရဲ့နုစကားတိတ်ပြီးတော့စိမ့်လို့နေကွာစိမ့်တာမဟုတ်ဘူးညိုဖြစ်တဲ့ဖြစ်တိုက်တောင်နုကပြောပြတာနုကမိုးနေ့ကိုမေးလိုက်ပြီလားနုသူ့ကိုမေးခဲ့တာကြာပြီညိုညိုကနုရဲ့မျက်နှာနှလားလေးကိုငေးကြည့်နေရကတက်ပြင်းချပါတယ်မင်းဘလို့ပဲပြောပြောမိုးနေ့ကတော့နုကိုမေ့ပုံမရဘူးသူ့အင်တာဗျူးထဲမှာငငယ်တော့အကြောင်းနေတငယ်ချင်းတွေကိုမမေ့ဘူးဆိုတာတွေအများပါတယ်အဲ့ဒါသူ့အပိုင်းလေနုနဲ့ပါဆိုင်လဲတကယ်မဆိုင်တာလားအစကတည်းကကိုမဆိုင်နာညို့ရဲ့နှုတ်ရဲ့
နုအပြက်ပြောလိုက်လို့ညိုကနှုတ်ဖိတ်သွားပေမဲ့နုရဲ့အဖြေကိုတော့ကျေနပ်ပုံမရဘူး။နုကိုယ်တိုင်မိုးနေနဲ့ပတ်သက်စရာမရှိဘူးလို့ထင်ခဲ့တယ်။ကိုဘွားနဲ့ကိုနေခဲ့ပေမဲ့အခုတော့တိုက်တိုက်ဆိုင်ဆိုင်မိုးနေနဲ့ပြန်ဆုံလာတယ်။တကားခေါက်တန်တဲတဲကြောင့်အတိတ်မှာမျောနေတဲ့အာယုံတွေကနှုတ်ထံကိုဖြတ်ခနဲပြန်ရောက်လာတယ်။ညိုလာဝင်ခဲ့လေ။နှုတ်ရဲ့စကားမဆုံးခင်ညိုကတကားဖွင့်ပြီးတော့ဝင်လာတယ်။ဟဲ့ဘာမှလည်းမစားပါလားနှုတ်ရဲ့ဘာဖြစ်လို့လဲ။ညိုကသူ့ယူလာတဲ့အစားအသောက်တွေဒီတိုင်းရှိနေတာကိုနှုတ်ကိုအံ့ဩစွာမေးပါတယ်။နှုတ်ကော်ဖီတစ်ခွက်ပဲတောက်လိုက်တယ်ညို။မုန်းနေကြောင်လားနှုတ်။သူနဲ့ပါဆိုင်လို့လဲညိုရဲ့။နှုတ်ဘာသာရင်ပြစ်နေလို့ပါ။အစားမစားပဲနဲ့တော့နေလို့မရအောင်တော့နို့နေလေစားအောင်တော့ညိုကိုရိုင်းတို့ကိုစောင့်ကြွေးမှဖြစ်မယ်။ဒါနဲ့ဟိုတယ်ကိုမိုးနေ့ရောက်နေပြီသိလားနို့။ तू ကနို့နဲ့တွေ့ကြလို့တဲ့။နို့ရှိနေတာ तू ဘယ်လိုသိရလဲ။ညိုပြောလိုက်တာ။အော်ဘာလို့ပြောလိုက်တာလဲညိုရဲ့။နို့သူ့ကိုမတွေ့ကြဘူး။အချိန်ကြာကြီးမိထားတဲ့လူတယောက်ကိုဘာအတွက်နဲ့မှနို့မတွေ့ကြဘူး။နို့ရဲ့ခံစားချက်ကိုညိုကနားမလည်ဘူး။အဲ့လိုတော့လည်းဘယ်ဟုတ်ပါမလဲနို့ရဲ့။တစ်ချိန်ကခင်ခဲ့ကြတဲ့သူတွေအဖြစ်နူကလက်ကပြလိုက်ရင်းနဲ့ဒါရီကပြီးခဲ့ပြီညိုပြောရမယ်ဆိုရင်အခုချိန်မှာနှုတ်ကိုတွေ့ရင်တောင်မှမှတ်မိမှာမဟုတ်တော့ဘူးညိုကသာတန်းတန်းတားဖြစ်နေတာမိုးနေ့ကိုယ်တိုင်ကလည်းနှုတ်တီကိုရောက်နေရဆိုလို့တိတ်ကိုဝမ်းသာနေတာပါနှုတ်ရဲ့ဘာပဲဖြစ်ဖြစ်နှုတ်သူနဲ့မတွေ့ကြဘူးညိုကနှုတ်ရှိတဲ့အကြောင်းပြောပြပြီးနှုတ်ရဲ့အလုပ်ကိစ္စအရေးကြီးလို့ချက်ချင်းပြန်သွားရလို့ပြောလိုက်ညိုနှုတ်ပြန်တော့မယ်နှုတ်ကညိုလန်းခေါ်တာတော့လဲမကြည့်ပဲနဲ့ရုံးခန်းထဲကနေထွက်သွားတော့ညိုစိတ်ညစ်သွားပါတယ်။နှုတ်နဲ့တော့ခက်ပါတယ်။မုန်းနေမင်းဘလို့ဖြေရမှန်းမသိဘူး။နှုတ်နေပါဦးဟဲ့။ညိုပြောတာနားထောင်ပါဦး။ဟဲ့ဟိုမှာမုန်းနေလာနေပြီ။ညိုဘဲ့လဲ။ဟမ်နှုတ်ပထမတော့မုန်းနေကနှုတ်ကိုမမြင်ဘူး။နောက်မှညိုကိုနှုတ်ဆက်ရင်းနဲ့နှုတ်ကိုမြင်သွားပြီးတော့နှုတ်စီကိုတဲမဲစွာလျှောက်လာပြီးနှုတ်ဘလို့မှဆက်သွားလို့မရအောင်ဖြတ်သွားပါတယ်။နေကောင်းတယ်နော်နှုတ်။မိုးနေမြင်တဲ့အတိုင်းပဲလေနှုတ်စကားကြောင့်မိုးနေကနှုတ်မျက်နှာလေးကိုစိုက်ကြည့်ပြီးတော့တလုံးချင်းခက်တူတူပြောလိုက်တန်ကနှုတ်ရင်ကိုဘုံတလုံးလိုပဲအရှိန်ပြင်းစွာထိုးဝင်သွားပါတယ်ခုအမြင်ကိုပြောရရင်နှုတ်တိတ်လာနေရဲ့မိုးနေနှုတ်နဲ့သူအကြည့်ချင်းစုံပြီးတော့ထူးခြားစွာတိမ်မွေးစွာခြေလင်တောက်ပစွာရှင်လက်တောက်ပနေတဲ့မိုးနေရဲ့မျက်ဝန်းအကြည့်တွေအောက်မှာနှုတ်ကအသက်ရှူမှားသွားပါတယ်ရှင့်ကိုနှုတ်မုန်းချင်တယ်မိုးနေမိုးနေကဘသူနဲ့မှမတူတဲ့အလားပိုင်ရှင်နှုတ်ကိုမျက်တော်မခန့်ငေးကြည့်နေပါတယ်။အသားရည်ဖြူဝင်းနေတာမျက်လုံးကြည်ကြည်တောက်တောက်လေးတွေနဲ့စပင်းလေးကိုအပြာနှုတ်ရောင်ပဝါးစားနဲ့ခရရရော့ချီထားတဲ့မိုးပြာရောင်ဝက်ဆောင်အောင်မှနှုတ်ပြိုလာပါတဲ့နှုတ်ရဲ့အလားကဘာတစ်ခုမှဟိုပြင်ဆင်ထားတာမဟုတ်ဘဲနဲ့သဘာဝအတိုင်းကိုလှနေတာဘာမှမပြင်ဆင်ဘဲနဲ့တဏီကုံထိုင်ငေးကြည့်စင်စရာအလားပိုင်ရှင်ဖြစ်ပါတယ်။နှုတ်ကိုကိုတစ်ချိန်လုံးသတိရနေတာကိုပြန်လာတော့နှုတ်ကမရှိတော့ဘူးလေညိုနဲ့လည်းအဆက်အသွယ်ပြတ်သွားတာဒီဟိုတယ်ကိုရောက်မှပြန်တွေ့လို့နှုတ်အကြောင်းကိုမေးရတာနှုတ်ဒီမှာရောက်နေရဆိုတော့ကို့နားဟိုတောင်မှကို့မယုံတိတ်ကိုဝမ်းသာတာနှုတ်သိလားမိုးနေပြောသမျှကိုနှုတ်ကဘာမှဝင်မပြောဘဲနဲ့ငြိမ်ပြီးတော့နားထောင်နေမိတယ်မိုးနေအယုတ်ချောတာကိုနှုတ်သိတယ်အခုမိုးနေပုံကအရင်အထက်ပိုပြီးတော့ချောနေတာကိုမြင်နေတော့နှုတ်ရဲ့စိတ်ထဲမှာတမျိုးဖြစ်မိတယ်နှုတ်ပြောပါကိုရောနှုတ်သတိမရအောင်လားယင်တခါတလေတော့လည်းသတိရပါတယ်တခါတလေဟုတ်လားမိုးနေကနှုတ်စကားတွေကိုမနာကျင်ပဲသဘောကျစွာနည်းနည်းချက်ချက်ရှိလိုက်လို့မိုးနေပုံစံကပို့ပြီးတော့နှုတ်နယ်ချုံးမွေသွားဟန်ကိုငေးကနေကြည့်မိပြီးတော့မှအကြည့်ကိုချက်ချင်းလွှဲယူမိသူကနှုတ်ဖြစ်ပါတယ်မိုးနေကနှုတ်ကိုဘာကြည့်ရလဲအော်ကိုလုံးလုံးမိမသွားပဲနဲ့တခါတလေသတိရတယ်ဆိုလို့ဝမ်းသာမိလို့ပါဗျာအပေါ်တွေပြောမနေနဲ့ဟောဗျာကိုကကိုရင်ထဲကခန်းစားချက်အစ်မံကိုပြောနေတာဗျဘန်းနဲ့အပူတွေကမှလဲနှုတ်မျက်နှာလေးကိုစိုက်ကြည့်ပြီးတော့ပြုံးနေတဲ့မိုးနေမျက်နှာကိုနှုတ်ကမုံမုံနဲ့မျက်စောင်းရွှေမိမလို့ဖြတ်သွားတာကိုမနှဲကိုထိန်လိုက်ရပါတယ်မိုးနေပုံစံကအရှင်နဲ့လည်းလုံးဝမတူတော့ဘူးအဲ့ဒီစကားကိုနှုတ်အမှန်တိုင်းပြောတော့သူကခက်ပြုံးပြုံးအမူအရာနဲ့နှုတ်ကိုစိုက်ကြည့်ပါတယ်ကိုအပေါ်ရန်ပုံစံကအရှင်ကနဲ့မတူဘူးဆိုတာမှန်ချင်မှန်ပဲဒါပေမဲ့ကိုယ်နှလုံးသားထဲမှာတော့တစုံတရာတော့အခုချိန်ထိဟိုတော့အတိုင်းဘာတစ်ခုမှမပြောင်းလဲပဲနဲ့ရှိနေတော့မှနှုတ်ရဲ့အဲ့ဒါဘာလဲဆိုတာနှုတ်မသိကြဘူးလားယင်ဟွန်းနှုတ်မသိကြဘူးနှုတ်ခက်သက်သက်ညင်လိုက်တော့မိုးနေရရှိပါတယ်တစုံတစ်ခုကိုပြောချင်တဲ့ဟန်နဲ့နှုတ်မျက်နှာကိုအကြာကြီးစူးစိုက်ကြည့်နေတော့လဲနှုတ်ဘာမှမပြောဘူးကိုကနှုတ်ကိုပြောပြချင်နေရဆိုရင်ရောနှုတ်နားထောင်ပေးနိုင်မလားနှုတ်မှာတခြားအလုပ်တွေရှိသေးရဲ့မိုးနေနှုတ်အချိန်လေးကိုကိုအများကြီးမယူပါဘူးဗျာကိုပြောချင်တဲ့စကားကလည်းနှက်ခွန်းနေပါကိုနှုတ်ကိုချက်တယ်အိုး
အခုမှချက်တဲ့အချက်မဟုတ်ဘူးနော်နို့ဟိုးရင်နို့ကိုစားတွေ့တဲ့အချိန်ကလေးကနို့ကိုတိတ်ချက်ခဲ့တာဒီနေ့ဒီချိန်ထိပဲနို့ကိုကိုချက်တယ်ကိုချက်ကိုနို့လက်ခံစဉ်းစားပေးပါမဖြစ်နိုင်ပါဘူးမိုးနေ့ရယ်မဖြစ်နိုင်ဘူးဟုတ်လားဘာလို့မဖြစ်နိုင်ဘူးလဲဆိုတာကိုမသိရဘူးလားနို့ဘက်ကမဖြစ်တာလားကိုဘက်ကမဖြစ်တာလားနှစ်ခုစလုံးပဲဟမ်နို့ဘယ်လိုပြောလိုက်တယ်မိုးနေ့ကိုနို့မချက်ဘူးနို့ချက်တဲ့သူကလည်းမိုးနေ့လိုအမှုပညာရှင်တယောက်မဖြစ်ရဘူးนุเปลี่ยนတော့มั้ยโมเน่นุไม่เปลี่ยนหรอกกูรู้ดีเคสอ่ะอเจเลยไม่ซ้วยนุยะเว้ยเนี่ยนุโอ้กูเปลี่ยนขึ้นไม่ปลุกနိုင်อูนุนุเสียอ่ะแพ้ว่ะโมเน่แพ้ซีจนเลยส่วนกูပြောแม้สกาโอ้นุน้าฉ่ามามั้ยโมเน่ပြောมาโอ้นุใส่ไม่ဝင်ซาอูนุเสียตาแพ้ซะมานุโอ้ไอ้หลูမျိုးอติ้นแจ่ใส่ค้านน่ะမျိုးนุตึ่มมงเน่ติล่ะซอรี่นุกูนุโอ้ตึ่มฉะโลนุฉิกูอซงชูไม่ขันနိုင်โลอะคูโลผิดตัวรากูนุเฉิ่งไปบาကိုနို့ကိုဘယ်တော့ထပ်တွေ့ရမလဲအဲ့ဒါကိုသိကြတယ်အားတဲ့အချိန်တွေ့ကြရမှာပေါ့မိုးနေကိုနို့စီကိုဖုန်းဆက်မယ်မိုးနေသဘောပါနှုတ်သွားတော့မယ်ကောင်းပါပြီမိုးနေကိုနှုတ်ဆက်ပြီးတော့နို့မြတ်တိမ်ကြီးကိုထွက်လာခဲ့တော့မိုးနေနာမှာလှပတဲ့မိန်းကလေးတွေဝိုင်းလေသွားတာကိုတစ်ချက်စူးစိုက်ကြည့်ပြီးတော့အကြည့်ကိုလွှဲလိုက်တယ်ကိုချစ်တဲ့ချစ်သူတယောက်ကိုအများကကိုနဲ့အပြိုင်ဝိုင်းချစ်နေကြတဲ့ကိစ္စကိုနို့ရဲ့နှလုံးသားကဘလို့သွေးအေးအေးနဲ့လက်ပိုက်ကြည့်နေရမှာလဲနုမြတ်တိမ်ကြီးကိုအတွေ့ထဲမှာဟွန်းအွန်းဆိုတဲ့အဖြစ်ကချက်ချင်းပဲရောက်လာတယ်။အချက်ကိုခွဲဝေယူဖို့နုမြတ်တိမ်ကြီးဦးမှာစံနာမရှိဘူး။တနေ့တနေ့ကိုချစ်သူနာဘလို့မိန်းကလေးမျိုးရောက်လာမလဲဆိုတာတွေ့ပြီးတော့ပူပင်သောကရောက်နေရတာမျိုးနုမြတ်မုံပါတယ်။မဖြစ်ပါဘူးမုံနေရဲ့။ရှင်နဲ့နုဒီလိုပုံနဲ့ရှေ့ဆက်ဖို့ဆိုတာဘလို့မှမဖြစ်နိုင်ပါဘူး။အဲလိုမဖြစ်အောင်လဲနုကုံနုအတင်းကျပ်ဆုံးစင်ကြင်ထိန်ချုပ်ဖို့ဆုံးဖြတ်လိုက်တယ်။မုန်းနေဖုန်းဆက်ပေးမယ်။နုသူ့ဖုန်းကိုလုံးဝမကိုင်းဘူး။တစ်ချိန်မဟုတ်ဘူး။အချိန်ချင်းပဲ။မုန်းနေလာရင်အချောင်းမျိုးမျိုးပြပြီးတော့အထွေမခံပဲ။နုဘက်ကအဲ့လိုလုပ်လေ။မုန်းနေဘက်ကပို့ပြီးတော့ခံစားချက်ပြင်းလေ။တွေးခွင့်မရဘူး။ပို့တွေးချင်လေ။တွေးခွင့်ရအောင်စုအတင်းစူးစားလေ။မင်းတို့ဟာဘယ်လိုလဲနု။မုန်းနေကိုနုကလုံးဝအထွေမခံဘူးဆိုတာဟုတ်လား။အဲ့လိုလည်းမဟုတ်ပါဘူး။သူရောက်တဲ့အချိန်နဲ့နုမရှိတဲ့အချိန်နဲ့တိုက်ဆိုင်တာမျိုးပါ။နု။ဟမ်အချောင်းတိုက်ဆိုင်တာမဟုတ်ဘဲနဲ့နုဘကတမင်ရှောင်နေရလို့မျိုးဝထင်နေဆိုရင်ရောနုသူ့ကိုမတွေ့ကြဘူးညို့ဟုတ်ပြီနုကမုန်းနေကိုမတွေ့ကြဘူးဆိုတော့မုန်းနေကိုမုန်းလို့လားဘာမဟုတ်တဲ့ကိစ္စနဲ့နုကနုဒုက္ခအဖြစ်မခံနိုင်တာလဲပါတယ်ညို့ဘာမဟုတ်တဲ့ကိစ္စဟုတ်လားနုနုအတွက်အချက်ဆိုတဲ့အရာတကယ်ကိုဘာမဟုတ်တဲ့အရာလားအချက်အကြောင်းနုမသိဘူးညို့သိလည်းမသိကြဘူးဩနုနုညိုထန်ကညီးတန်တဲတဲနဲ့အတူတက်ပြင်းချတယ်ဟောပါကြားလိုက်ရတယ်။အေးလေနုဖြစ်စေခြင်းတဲ့အတိုင်းဖြစ်ပါစေလို့လည်းညိုဆုတောင်းပါတယ်။ဟောဒီမှာမိုးနေကနုကိုပေးခန့်လိုက်တာ။နုရှေ့စပွဲပေါ်မှာရောက်လာတဲ့စာအိတ်ဖြူဖြူလေးကိုကြည့်လိုက်တယ်။ညိုအလုရှိလို့သွားလိုက်အောင်မယ်။ညိုထွက်သွားတော့နုတယောက်တည်းမိုးနေပေးလိုက်တဲ့စာအိတ်လေးကိုအခန်းထဲမှာတိတ်ဆိတ်စွာဖတ်ကြည့်လိုက်တယ်။နုကိုဘာလို့ရှောင်နေရလဲနု။နုအခုလိုလုပ်နေရင်ကိုဘယ်လိုနေရမလဲ။ကိုရင်ထဲမှာနှုတ်ကြောင့်ဘလောက်ခံစားနေရပြီလဲဆိုတာနှုတ်တင်ကို့အခုလိုမျိုးရရဆက်ဆက်သစိမ့်ဆန်ဆန်လောက်ရမှာမဟုတ်ဘူးလို့ကို့ထင်တယ်။နှုတ်ကိုကို့ဘလောက်ချစ်မြတ်လို့လဲဆိုတာနှုတ်သိရလား။နှုတ်ကိုကို့တိတ်ချစ်တယ်။မနှက်ပြန်နှုတ်ကို့ဘလို့အချောင်းပြချက်နဲ့မှရှောင်ပြေးလို့မရတော့ဘူးဆိုတာနှုတ်သိထားပါ။နှုတ်ကိုချစ်တဲ့ကို့မုန်းနေစာကိုဖတ်ပြီးတော့နှုတ်အချာကြီးငြိမ်သွားတယ်။မုန်းနေနဲ့ပတ်သက်ပြီးတော့နှုတ်ဆုံးဖြတ်ချက်တရားမှားနေရလား။ဟွန်းနုမမောမားရလို့လည်းမထင်ဘူးနုကိုခွက်လွက်ပါမုန်းနေမုန်းနေကိုနုခင်ပါတယ်တငယ်ချင်းတယောက်ထပ်ပို့တဲ့ချက်ချင်းနဲ့လည်းမုန်းနေပေါ်မှာတန်ရုံးစင်တွေ့မိတာကိုဝန်ခံပေးမယ်မုန်းနေရဲ့ချစ်သူတယောက်အဖြစ်ရည်တည်ဖို့ဆိုတာနုအတွက်ဘလို့မှမဖြစ်နိုင်ဘူးဆိုတာနုဘာသာအတိဆုံးမို့နုကိုခွက်လွက်ပါမုန်းနေစာလေးကိုစာရေးထဲကိုပြန်ထည့်လိုက်ပြီးတော့နုရဲ့အတွေးတွေကိုလည်းအဲ့ဒီနေရာမှာပဲရှုပ်သိမ်းလိုက်ပါတယ်သမီးနုရဲ့အိမ်ရှိမှာဧည့်သည်လာနေရဲ့ဘသူလဲတော့ဥဟမ်မိုးနေရှင်ဘလို့လုပ်ပြီးတော့နုမြတ်တိမ်ကြီးဦးစကားအဲ့ဒီနေရာမှာပဲတဝက်တစ်ပြက်ရက်တန့်သွားရတာကတခြားအကြောင်းမဟုတ်ဘူးမိုးနေနဲ့အတူတူပါလာတဲ့မျက်နှာစိမ်းဧည့်သည်မိန်းမလေးကြောင့်ဖြစ်ပါတယ်နုဒါမောင်ညမဝေးလေဝေးဒါညီမလေးတွေ့ကျင်တယ်ဆိုတော့မမနုမြတ်တိမ်ကြီးဦးမမတိတ်လာတာပဲနော်ကိုကိုမိုးနေကသူညီမဖြစ်သူထန်းကတန်တော်ချီချူးတန်ကိုငြိမ်သက်စွာနားထောင်နေတာကြောင့်နှုတ်မှာမကြင်မနဲ့မျက်စောင်းရွှေမိပြီးတော့မမအလှရုပ်ရှင်မင်းသမီးအလှတွေကိုမမိပါဘူးကွယ်
မင်းသမီးတွေကပြင်ထားလို့လာတာပါမမရဲ့မမဘာမှမပြင်မစင်မဲနဲ့လာတာမမလိုလာတဲ့သူကခက်ရှာရှာနော်ကိုကိုဟုတ်ပါတယ်ဗျာကဲလာလေထိုင်ကြပါဦးဟုတ်ကဲ့မမဝေရမျိုးကြွားတက်လက်စွာနဲ့နှုတ်ရဲ့အဲကမှာဝင်ထိုင်လိုက်တယ်လို့မုန်းနေရလဲနှုတ်ရောနောက်ကနေပြီးတော့ပါလာတယ်ဒေါ်ဥယျာဉ်အဲ့တဲ့ရဲ့အတွက်အေးလုပ်ပေးပါအောင်လာနေပြီနှုတ်ရဲ့လာပြီဒေါ်ဥကမုန်းနေတို့မောင်နှမအတွက်အေးနဲ့မုန်းတွေခြာပေးပါတယ်ညီမလေးဒီမှာမုံနဲ့အေးတောက်နေအောင်နော်ကိုကို channel ခဏဆက်ပြီးတော့စကားပြောလိုက်အောင်မယ်ဟုတ်ကဲ့ကိုကိုနို့ကို့ကို channel လိုက်ပြပါအောင်မုံနေခေါ်ရအောင်မလိုက်ချင်ဘူးအနားမှာဝေးရလဲရှိနေတော့ခက်ပါတယ်ဒီမှာပဲပြောစရာရှိအောင်ပြောပါလားမုံနေတကယ်ပြောရမှာလားနို့ဝေးရမုံနေနဲ့နို့ကိုခက်ပြုံပြုံလိုက်ကြည့်နေတယ်မုံနေကိုဒေါသဖြစ်ဖြစ်နဲ့ channel ကိုဆင်ခဲ့တယ်ရှင်ဘယ်လိုလုပ်လိုက်တာလဲမုံနေအိမ်မှာမမီမရှိလို့လားအန်တီရိတ်တာသွားတာသိလို့တေချာစုံစမ်းပြီးတော့မှနှုတ်စီကိုလာတာပါဗျာကိုဒီလိုမှမလုပ်ရင်နှုတ်ကိုဘလို့မှအတွေ့မှမခံတာနှုတ်ကိုမောင်ဘလောက်လွမ်းနေရဲသတိရနေရဲဆိုတာနှုတ်သိရလားမုန်းနေကိုမဖြစ်နိုင်ဘူးလို့နှုတ်ပြောပြီးပြီပဲနှုတ်ကိုစိတ်ညစ်အောင်မလုပ်ပါနဲ့ကိုကြောင့်နှုတ်စိတ်ညစ်ရတယ်လို့ကိုလည်းနှုတ်ကိုချစ်မိလို့စိတ်ညစ်နေရတဲ့သူပါနှုတ်ရဲ့နှုတ်ကိုကလေအနုပညာတဲ့တယောက်ဖြစ်လို့နှုတ်ကကိုကိုမချစ်နိုင်ဘူးလို့ပြောတာမလားတကယ်လို့နှုတ်သဘောမကျတဲ့ဒီအလုပ်ကိုကိုမလုပ်တော့ဘူးဆွန့်လွတ်လိုက်မယ်ဆိုရင်ရောရှင်ဘာရီရှောက်ပြောနေရလဲမုန်းနေနှုတ်အချက်ကိုသာရမယ်ဆိုရင်ကိုဘာလို့ပဲဆွန့်လွတ်ရဆွန့်လွတ်ရဆွန့်လွတ်ရတယ်လို့ပြောတာပါနှုတ်ရဲ့အထိပယ်မရှိရတယ်ကိုမလှုပ်ချင်စမ်းပါနဲ့မုန်းနေမုန်းနေဘလောက်အပင်ပန်းခံအနစ်နာခံပြီးတော့စူးစားခဲ့ရတယ်ဆိုတာညို့ပြောပြလို့နှုတ်အားလုံးသိပြီးပြီဒါကလည်းတပိုင်းပေါ့နှုတ်ပြောတာမှန်ပါတယ်ဒါပေမဲ့ကိုချစ်သူမကြိုက်တဲ့အလုပ်ကိုတော့ကိုမလုပ်ချင်ဘူးအချက်အတွက်ဆွန့်လွတ်ရတာကိုလည်းနောင်တမရဘူးကို့မှာအထိုင်လျောက်ပိုင်ဆိုင်မှုရှိတယ်တခြားစီးပွားရေးတစ်ခုခုကိုကိုပြောင်းလို့မယ်နှုတ်သာကို့ချစ်ကိုလက်ခံပါကိုနှုတ်ကိုချစ်တယ်တိတ်ချစ်တယ်နှုတ်ရဲ့မင်းသားဖြစ်နေလို့အပြောကောင်းတာလားတရုတ်ဆောင်နေကြဇက်ကွက်တစ်ခုအတွက်ဇက်ဝင်ခန်းနေရာမှာပြောနေကြစကားတွေကိုပြောနေခြင်းလားနှုတ်သေးချာမသိဘူးနှုတ်သိတာသူ့အကြည့်သူ့အပြောတွေအောက်မှာနှုတ်နှလုံးသားလေးကချိန်မကင်မိလက်မခံမိပါသူလည်းအကြည့်ချင်းမစုံအောင်နှုတ်ကြောခိုင်းထားလိုက်တယ်နှုတ်အိုးနှုတ်လက်ကိုလွတ်ပါရုပ်တရက်မုံလေးကနှုတ်ရက်လက်တစ်ဖက်ကိုသူ့ရက်လက်နဲ့တင်းကျပ်စွာဆုပ်ကင်လာတော့နှုတ်အလန့်တကြားလေးယုံပေမဲ့သူကလွတ်မပေးဘူးကိုပြန်ချက်ပါနှုတ်ရဲ့ကိုလေနှုတ်ကိုအိုးမုန်းနေချက်တယ်နှုတ်ရဲ့သိချက်တယ်နှုတ်ရဲ့မုန်းနေအိုးလာပါတဲ့နှုတ်မြတ်တင်ကြီးဦးနှုတ်ဖြားစကားတန်လေးတွေပျောက်ဆုံးသွားရသလိုမုန်းနေချန်ကလိုက်လဲစွာကြောက်ရောက်လာတဲ့ချက်အနန်းတွေကိုလည်းရှောင်ဖယ်ဖို့အခွင့်မရလိုက်ဘူးချက်ချင်းမျက်နှာချင်းများစွာနဲ့ရှင်ဖွင့်ပောက်ကွဲလာသူရဲ့ချက်ရင်ခွင်ထဲမှာချက်အနန်းတွေဟိုတဝင်းဒီတဝင်းမုန်းနေရင်ခွင်ထဲမှာအသက်ရှူလို့မရအောင်မွန်းချက်ပြီးတော့ရှင်ခုန်တန်နေမြန်နေရသူကနှုတ်မြတ်တင်ကြီးဦးပါမုန်းနေတော့လှုပ်စောကိုယ်ကိုပြန်ချက်ပါနှုတ်မြတ်ရဲ့မဖြစ်နိုင်ပါဘူးလို့နှုတ်ပြောပြီးပြီပဲနှုတ်ကိုလွတ်ပါမလွတ်နိုင်ဘူးနှုတ်အချက်ကိုသာရမယ်ဆိုရင်အခုချိန်မှာကိုယ့်ဘက်ကဘာပဲလုပ်ရလုပ်ရလုပ်မှာပဲရှူဘယ်လိုဖြစ်နေရလဲမုန်းနေအချက်ဆိုတာဒီလိုမျိုးအတင်းအဓမ္မတောင်းဆိုတိုင်းရနိုင်တဲ့အရာလို့ထင်နေရလားဒါဖြင့်ကိုယ်ကဘာလုပ်ရမှာလဲနှုတ်ပဲပြောနှုတ်အချက်ကိုရဖို့ကိုနှုတ်ရှိမှဒူးထောက်ဆိုလဲဒူးထောက်မယ်ကိုလိုချင်တာနှုတ်အချက်နှုတ်ကိုတိတ်ချက်လုံးလို့ကိုယ့်ရင်နေပွင့်ထက်မတက်ခံစားနေရတာနှုတ်သိရလားတော်တော့ပြီထင်တယ်မုန်းနေအခုယူလုံနေရတွေကတိတ်ကိုလုံနေပြီနှုတ်ရှုကိုမချက်ဘူးမုန်းနေနှုတ်အချက်ရေးမှာနှုတ်နောင်တမရကြဘူးမုန်းနေပြီးတော့အနုပညာသမားတယောက်ကိုချက်ရဲတဲ့တတိနှုတ်မှာမရှိဘူးနှုတ်ရဲ့ကိုယ်လေးကိုတင်းကျပ်စွာဖတ်ထားတဲ့မုန်းနေရဲ့လက်အစုံကပြေလျော့သွားပါတယ်အမှန်တိုင်းဝင်ခံရရင်အခုချိန်ထိမုန်းနေရုပ်ရှင်ကိုနှုတ်တစ်ခါမှမကြည့်ဘူးမုန်းနေနှုတ်ကိုခွန့်လွတ်ပါနှုတ်ကိုစားတခြားတယောက်ကိုပဲတော်စမ်းပါနှုတ်ကိုကိုမင်းဘလို့ထင်လို့ဒီစကားတွေပြောနေရလဲပြောစမ်းကိုကမိမလှလှမြင်တိုင်းမှာမနေနိုင်မထိုင်နိုင်ချစ်တတ်သူလို့မင်းထင်နေရလားနှုတ်ပြောတာအဲ့ဒီအထိပယ်မဟုတ်ပါဘူးမုန်းနေရဲ့ဘာထူးလဲနှုတ်အခုနှုတ်ပြောနေတာနှုတ်ကိုမချစ်ပါနဲ့တခြားတယောက်ကိုပြောင်းချစ်ပါလို့ပြောနေရမလားကို့နှလုံးသားမင်းပြောသလောက်လွယ်နေရင်ကိုအခုချိန်မှာအိမ်တောင်ကြလို့တားရီသမီးတွေတောင်ရနေပြီသိလားပြောစမ်းပါနှုတ်ကိုဘလို့လုံးမနှုတ်ကိုပြန်ချက်နိုင်ပါလဲမုန်းနေဘာမှလုံးစရာမလိုပါဘူးနှုတ်ကိုယ်တိုင်တတိမရှိတာပါမုန်းနေကိုချစ်ဖို့နှုတ်မှာတတိမရှိဘူးနှုတ်ကတခြားသူတွေနဲ့မတူဘူးမုန်းနေအချက်မှာအတ္တကြီးရယ်လောဘကြီးရယ်ကိုချစ်တဲ့သူတယောက်ကိုတခြားသူတွေနဲ့ခွဲဝေပြီးတော့မချစ်နိုင်ဘူးသဘောထားကြီးတယ်လို့လည်းဟန်မဆောင်နိုင်ဘူးမုန်းနေလိုသိပ်ပြီးတော့အောင်မြင်ကြတဲ့မင်းသားတယောက်နဲ့
Nulu Achima Adaji Yedu Niyao, Bawa Bulu Bounsa Jamale, Bulu Ditang Jamale, Moni, Shuye Nubinyao, Nunamale the Lu, Nuye Achine Nalong Daole, Moni Nale Mama Hopau. A to the pier, Moni Rulu, they show to ye Nubinyan area, mean that young ye, may Maba Wau, Nubulo Mamma can you yo. No Dreya, the Pata say a Jamani Ula no. No good today, no ale good today, Tazo Bibis on me, Mala. No pierces in it, ain't no hippons and new pillow. Go back at Josa di Same, so you know. Palemoni, she was shy when I ma, made me pounce on tele drebido, no drago, Josa di Same, ain't no yemula. A gowns on a, amyani do nule moni breathe at the outpit, a we are a moni o genie biazi. Da, no yam a young lady so pietabo, hola no. Hode, no bagaro so pietaga di a dime. No a de la mali mello. ကိုမတင်ထားဘူးနှုတ်ပါမှပြန်မပြောရသေးခင်မှာမောနီဖုန်းကအတန်မီလာလို့မောနီကနှုတ်တစ်ချက်လန်းကြည့်ပြီးတော့ဖုန်းပြောတယ်မောနီနဲ့ဖုန်းပြောသူကတခြားသူမဟုတ်ဘူးဒီကနေ့နာမည်ကြီးမဲသမီးတယောက်ပဲမောနီကစကားကိုခတ်တူတူဖြတ်ပြီးတော့ပြောပေးမယ်တစ်ဖက်ကဖုန်းဆက်သူကဖုန်းပြောလို့မပြီးနိုင်ဘူးလူရှိမှအခက်ဖြစ်နေတဲ့စိတ်ရှုပ်ထွေးနေတဲ့မောနီမျက်နှာကိုတစ်ချက်ကြည့်ပြီးတော့နှုတ်ပြောလိုက
ဖုန်းပြောနေတဲ့မိုးနေကိုထားခဲ့ပြီးတော့တော့ခိုင်းထွက်ခဲ့တယ်။တလောက်ဆိုနှုတ်ဘာဖြစ်လို့မိုးနေကိုမချနိုင်လဲဆိုတာမိုးနေသဘောပေါက်လောက်ပြီးတဲ့။တေးကြတာကတော့အချက်ဆိုတာခွဲဝေယူလို့ရနိုင်တဲ့အရာမဟုတ်ဘူးဆိုတာပဲ။ နုလက်ထရာကြာနေကိုဆွဲပေါ်ပစ်ချလိုက်တဲ့အခုတော့ကြာနေတိုင်းမှာပါနေတာကမိုးနေနဲ့တသက်ဆမင်းသမီးလေးအနဝအကြောင်းရေးထားကြပေါ်ကပါလို့လို့သားမကတက်ပုံနေတဲ့မှာလဲနှစ်ယောက်အတူတူရေမောပျော်ရွှင်နေကြတဲ့ပုံနေကြီးပဲဆိုတော့မိုးနေအချက်ကိုတကယ်ကိုလက်မခံပြပဲချုပ်တီးမြို့တိတ်ထားနိုင်စွဲနဲ့နှုတ်နှလုံးသားကိုပဲပြန်ပြီးတော့ကျေးဇူးတင်နေမိတယ်။နုဟိုတာအချက်ဆုံးမှာနုဟိုတာအမျက်နှိုးဆုံးမှလ
ပြိုင်မိုးနီကိုအချက်မရတော့အောင်အမြဲချက်နေအောင်ပြိုင်ဆိုင်ကြိုးစားမယ်အဖြစ်ကဘလောက်တောင်မုန်းစရာကောင်းလဲနှုတ်ရဲ့အော်ညိုလာလေတရင်နေကြပြီလားနှုတ်ဘာတရင်လဲညိုအနဝါနဲ့မိုးနီလေနာမည်ကြီးမင်းသားနဲ့မင်းသမီးဖူးစာဆောင်တော့ပို့ပြီးတော့နာမည်ကြီးရပါညိုရဲ့နှုတ်ဝမ်းသာပါတယ် နှုတ်ရင်နဲ့မှာဘာတစ်ခုမှမခံစားဘူးဆိုတာရှုံးကားတော့မလို့ဖြစ်နေပြီတကယ်ဆိုမိုးနေကနှုတ်အချက်ကိုမျောလဲနေတာညိုသိပါတယ်နှုတ်လည်းသိပါပါမိုးနေနှလုံးသားမှာနှုတ်အလွဲပြီးတော့တခြားဘသူ့ကိုမှလက်မခံနိုင်လို့သူ့ကိုချက်တဲ့သူတွေဝိုင်းလဲနေပေမဲ့အခုချိန်ထိတယောက်မှမရွေးပဲနဲ့နေရနှုတ်အမြင်ပဲလေဒါညို့အထင်မှာလောကမှာဘယ်အရာမှမတည်မြဲတာတဘာဝဆိုတာနှုတ်ကိုချက်လာပါကြည့်ရဲဆိုတော့
ယ်တချို့သတင်းတွေကနာမည်ကြီးအောင်လူစိတ်ဝင်စားအောင်လုပ်တာဒါကိုမုန်းနေကိုစာနာတက်မာတယ်နုရယ်မုန်းနေကိုစာနာရမယ်ဟုတ်လားညိုဟုတ်တယ်နုမုန်းနေဆိုတာနာမည်ကြီးအမှုပညာတဲ့တယောက်နုကြောက်တာလဲအဲ့ဒါပဲညိုသူတို့အချက်ကတိတ်ကြောက်စရာကောင်းတာညိုသိလားကိုတို့အမှုပညာတဲ့ရဲ့ခံစားချက်အစစ်မှန်ကိုလူတွေကမယုံကြဘူးညိုကိုတကယ်ခံစားပြီးတော့ပြောနေတာကိုဟန်ဆောင်နေတာတယုတ်ဆောင်နေတာလို့ထင်ကြတယ်မုန်းနေပြောသလိုများနုအခုဖြစ်နေရလားနုပြောတာမှန်ပေမဲ့အမှုပညာသမားတိုင်းတော့လည်းမဟုတ်ပါဘူးနုရဲ့မုန်းနေလိုအချက်ပေါ်မှာသစ္စာရှိရဲ့လူတွေလည်းရှိပါသေးရဲ့နုအဖြစ်ကမိုးပြိုမာကိုကြောက်နေရဲ့ငှက်ငယ်လို့မဖြစ်နိုင်တဲ့အခြေအနေကိုဘာဖြစ်လို့ရှေ့ဆက်တိုးရမလဲညိုတိတ်ချက်ပြီးတော့မှခွဲခြားရမယ့်အဖြစ်မျိုးညိုကမြင်ကြလို့လားညိုလည်းမပြောတတ်တော့ပါဘူးနုရဲ့တခုပဲနုသိစေချင်တာမိုးနေကနုအချက်ကိုအမြဲမျှော်လင့်နေရဲဆိုတာပဲမဖြစ်နိုင်တာကိုစိတ်ကူးမမြင်တာအကောင်းဆုံးပါပဲညိုမိုးနေလိုချင်တဲ့ပျော်ရွှင်စရာမိသားစုဘဝထဲမှာနုတို့ဘလောက်များပျော်ကြရမှာလဲအခုမိုးနေဆိုတာအမှုပညာလောကတစ်ခုလုံးလွှမ်းမိုးထားတဲ့သူ channel ကိုနုကားလေးကြွေဝင်လိုက်တာနဲ့နုအရှင်ရောက်နေတာကကိုဦးရဲ့ကားကြောင့်နုမျက်နှာလေးတစ်မျိုးဖြစ်သွားတယ်ကိုကိုဦးဆိုတာတခြားသူမဟုတ်ဘူးနုနဲ့လူကြီးချင်းသဘောတူထားတဲ့သူနုကားရလိုက်တာနဲ့ကိုကိုဦးကနုရဲ့နာကိုရောက်လာတယ်။
ni kau ni nanu kau marai ko, anti maru o ni kau caya lah. Mami aro cerita macam ni nuye, aku ema kau dia terus lo, mami a tu tau si macau. Kau awal eh, anti mar si macai aw, barai lo ni mama mati we, mama libya, kau lo cuma lo lay ban eh, kau lo lo wah tanda liba. นู่นสักเจ้าเปียเปียเลยเพียตัวเร็กกูนู่นเปียงไล่ใจยันนี่สาวกูว่านู่นรู้เอ็มมาเวสาเพียตัวเร็กจ้าเลยแอนดี้ดีซีเจ้ามานู่นรู้ส่วนเนาะกูเนี่ยจู่ๆจะไว้ในสาวกสนามเชียวเทสานอกูแอนดี้ดีซีเลยอ่ะนั่นไม่จีเวกูว่าทำไมเห็นกังวลส่วนตีใจด่านู่นเย่ทำไมแม่เลยอ่ะจะรอช่วยเร็กกูไม่ใจด่าส่วนลงมาสาวกูนู่นเลยอ่ะจะข่าวเล่าเช็ดจุยว่าละนู่นเห็นมันเช็ดได้กูเย่ เขาเดินมาอุ้ยนู่นเห็นแต่มันชัดๆเห็นจีจารอบ้ามีอะไรไม่เนี่ยโอ้ไม่เห็นชัดๆเลยส่วนตัวแต่เป็นชัดจุ้ยไรจ๊อแอนดี้เดซี่อ๋อนู่นเห็นจีมีอะไรเอาใส่กล่องนู่นนู่นจะเห็นชัดนิดหนึ่งแต่เอามาทำไงก็รู้ว่าเขาใจเด็ดสุดหรอนู่นมันชัดใจก็ชัดจุ้ยไหมลีนู่นอ่ะก็อู้บ้ามันเปียวแค่เปียวเปียวเงี้ยไปอ๋อทำไมล่ะสาวแต่งไรจ๊ะอ่ะสาวไหนไรล่ะนู่นสาวมาเกาหลีล่ะสาวเกาหลีแอนดี้เดซี่ ทีนี้นู่ช่วงมาไม่ได้สารมีอะไรหรอกปะนู่ทำเองสักอย่างเท่าไรหรอนู่ยังเอามากูว่าเลยจะดูปลาอะไรท่านเองหัวจะรู้ว่านู่สิโอช่วยฉันไม่ได้โมนี่อะไรสู้เขาเด็กกูตัวนั้นว่าเงี้ยแต่เงี้ยจะไหนลิบ้าพี่โลเลยบ้ามันมันพี่เปล่าแต่เห็นจ้าโลไม่จีรับปะแต่เงี้ยจะไหนโอ้กูพี่เห็นที่ตัวอะไรบ้าจะเห็นที่ตัวอะไรลูกนู่มันไม่รู้ไม่จริงใจเลยไม่ใช่กูรู้กี่สาวไม่รู้แล้วนู่ยัย กูไม่สวยเสียนะเนี่ยมามันปวดหรอกล่ะกูอู้นู่เปียวพี่บีเวชเองกูอู้นู่เข้มอะไรเขยงไม่รับอย่างนู่มาเชื่อไม่ดูชินีเวล่ะแต่เราไปเปียวลุยยาบมาเลยจะดูสุรากูชานีไปแม่ด้วยจะมาด้วยนายนามิโอไอ้โลเบกูไม่ชอบไปแม่กูนั่งลงได้มาทุลุลุชิจันเลยชินีนามิโอไปเลยกูรอหนูเสียไม่เช้ากูว่าฉันจะยาร่าไปเนาะแต่ละเรนหนูเสียไม่เช้าชีสยาล้านหนูเย่ชีสยาไปบ่เช่ กูว่าหนูตีลาลูเสียไม่ช้าละมั้งนะแต่แกรู้หนูว่าโยโซมาลีพี่ตัวเองกูว่าเสียช้าไม่รู้สูรุ่นละมั้งนะหนูโยโซมาลีพี่จีเจนเองกูมาเปียกเขามาสู้กันหนูเย่เพื่อนเนี่ยตุ้มยาริยาลาเจนป้าเจนนั่นล่ะตุ้มยาหนาวมาจ้ามายองแควเซียพี่เป็นนี่จ้าละหนูมาจ้าบูละจ้ารอกูรู้อยากจ้าลีเรียพี่เป็นลีกูรู้อยากจ้าลีเรียลาใจจ่อที่เราไม่มาจ้ามายองแควเซียพี่เป็นจ้าละวะ แต่แกรออปอยันเจ้าลาเธอเสียลาปูเบียเยจีจ้าแต่ดูมาเสียมวยจ้าจ้าอุลิลูเรียอปอยันเจียบยาลาอปอยันสกาลาลาเรียวเวทบอจ้าจ้าเทนจีจ้าเนาะไอ้ลูเรียมาโกอุมาเปล่าเนาะนู่นู่โกอุชจ้าลาจะคุยเรามาเข้าเปล่าฉันตาลูเนี่ยจะอุเรียตัวเต็มีลงเงี้ยเช่นแต่ที่มาลีโมปูเบียเชียลาลาโกอุเย่สุเรสกาอุลอนู่นสิที่อาเบียเปล่าเลยจี กูนู่เชื่อเลยเชื่อได้แบบนี้ซีซูจะมาเองกูยันนี่มาเองกูเปลี่ยนตัวเองไอ้ยาเธอมาไม่รู้ไม่ไรจ้าเนี่ยโมนี่จะว่าเขาเนี่ยมาลุลุยาวลายโมนี่เนี่ยพัฒนาไปแล้วนู่กูไรส่งยาวในตัวเดียวเช่นนี้ร่างยาล้านลุจุยมีแล้วนู่ยันนี่มาแต่ชูลุมาว่าเอามันจะตัวเราพัฒนาไม่ตีวนู่เอียนู่ร่างเนี่ยแอนดี้เจสี่เป็นนี่เนี่ยยาวลาวายนู่ย ที่มาจีบเอาเงี้ยนู่ตรวจสอบอยู่โมนี่เป็นนี่ลาปูตัวอะไรจ้ามาไม่หายไปลาอะไรจ้าไม่ไรจ้าสุราหนูเชนายสักกันนายหนูจะได้สิเนี่ยล้วนในมีเดโมนี่โมนี่อะไรเนี่ยแกจะพิพิวเลี้ยวหนูจะยังยี่จีบอยู่มาติงทาร์ไลปารีตลุเล่กว่าทุ่มไม้เนี่ยโมนี่อ่ะชุดตัวเรียบเช่นนี้จ้าเวล่ะตัวเชื่อกูหนูแล้วมาแข่งยังเบาอันดีเย่หนูพิจารณาจะมาจะเอาเย่ชุดตัวเบาหนูมาโลเจ้า จ้ารอหนูจะพอวะอันที่เนี่ยรอหนูโมนี่เนี่ยจะพอดูมีอะไรแม่ไหมหนูพามันไปเอาวะมันน่าเศร้าได้เสียสวาเศร้าเต่าไปรอมาทลายแกวารีโมนี่เสียงจันเนี่ยที่พี่วิลานุฮึ่มพับเพียดอะไรอยู่เลยตีชาร์โรมันติวใช้กล้วยมาตรีเลตัวโลเสียงจันลายอะไรเปล่าไปยันนี่เสียงลูมามาตัวไม่มาโลนูไล่ออกมาละมาไล่ทัวร์เบาอยู่เย่อยู่ไปตัวอะไรปะ หนูว่าหนูมีหนาวน้ำมาเลยตลอดงี้จีนีบารีโมนี่เนี่ยพัฒนาไปแล้วหนูจะเล่าที่เส้นที่ไหนหนาวหนูว่าอ๋อนี่ไปแล้วเส้นซาลูเลยไม่เอาเงี้ยแต่เงี้ยเจนสุเรตยอเซนตามาหนูมาไม่ชีรอูละหนูว่ารอหนูโมนี่เนี่ยด้วยใจจันเนี่ยอันนี้ส่งเงี้ยแต่ยอเซนเนี่ยแต่เงี้ยเจนที่ยาวอับเชหนูว่าจะเส้นแต่ที่ไม่ไล่เดี๋ยวเราไปเปล่าไรปะหนูมาไล่ดูทำไมแม่โมนี่อะ
အခုချိန်မှာမိုးနေနာမှာသူ့ကိုချက်တဲ့ပြိတ္တတရားဝိုင်းဝိုင်းလည်နေမှာပါညိုရဲ့နှုတ်ရောက်သွားလို့လည်းဘာမှမထူးပါဘူးလူမမကိုဆိတ်ရှုပ်စီတာပဲပို့နေမှာပါမိုးနေမျောနေတာနှုတ်ဆိုရင်ရောအထင်ဆိုတာတကယ့်အမြင်မှာလွဲတက်ပါရဲ့ညိုမိုးနေမျောနေကိုနှုတ်အတိဆုံးဖြစ်မှာပါလောကကြီးမှာလူတွေကကိုကိုကိုမလိန်ညာမိကြရင်အကောင်းဆုံးပဲလို့ညိုကတော့ထင်တယ်ညိုသွားနိုင်အောင်မယ်နှုတ်မျိုးကနှုတ်ကိုသူပြောချင်တာတက်တက်ပြောပြီးတော့ကြော်ခိုင်းသွားလို့နှုတ်တပြင်းချလိုက်တဲ့ဂျာနယ်မှာပါလာတဲ့မိုးနေတပ်ပုံလေးကိုနှုတ်ကြည့်လိုက်တော့တပ်ပုံထဲမှာမိုးနေကနှုတ်ကိုပြုံးပြီးတော့ကြည့်နေပါတယ်တပ်ပုံထဲမှာမိုးနေကတော့နှုတ်ကိုပြုံးပြီးတော့ကြည့်နေတာမဟုတ်မိုးနေတပ်ပုံလေးကိုနှုတ်ကကြော်ခိုင်းပြလိုက်တော့တယ်မငိုဘူးလို့စိတ်ကိုတင်ထားပေမဲ့မရဘူးဈေးရုံကတင်ထက်မှာရှုပ်ထွေးနေတဲ့ဈေးပိုက်တွေနဲ့သတိလေးမေးမျောနေတဲ့မိုးနေကိုကြည့်ပြီးတော့နှုတ်ရည်နဲ့အနာကျဉ်ဆုံးနေလာပြီးတော့ဘားပြင်ပေါ်မှာမျက်ရည်တွေပေါက်ပေါက်ပေါက်ကျလာတယ်။မငုံနဲ့လေနှုတ်မုန်းနေနေကောင်းလာမှာပါ။မုန်းနေသတိမရတော့ဘူးနှုတ်ဘလုံးညိုညကလေးကမုန်းနေအပြားကြီးပြီးတော့သတိလက်သွားတာတနေ့လုံးတညလုံးဆိုတော့အားလုံးရှင်ပူနေကြသလိုညုံနဲ့အတူစိတ်ယုံကိုအပြေးရောက်ခဲ့ရသူကနှုတ်ပါ။တော်တော်လေးပိန်သွဲသွားတဲ့မုန်းနေမျက်နှာကိုကြည့်ပြီးတော့နှုတ်စိတ်ထိခိုက်သွားတယ်။မုန်းနေရဲ့မိုးနေတတိယရာနဲ့နှုတ်ကိုမြင်တိတ်ကိုအံ့ဩသွားမှသိကြတယ်။မိုးနေနဲ့ပတ်သက်ရင်နှုတ်ကတိတ်ပြီးတော့ပြတ်သားရမလား။သူ့စီကိုမိုးနေရောက်လာလိမ့်မယ်လို့ဘယ်ထင်မှမလဲ။နှုတ်လောက်အသေးမှတဲ့မိန်းကလေးညိုးဖြစ်တခါမှမတွေ့ဘူး။ဒါတော့နှုတ်ကမိုးနေနဲ့ပတ်သက်ရင်တိတ်ကိုထိမ့်ချုပ်လုံးနဲ့ဟိုတနည်းပွဲမှာနှုတ်နဲ့မိုးနေတွေ့ရဆိုမိုးနေကနှုတ်ဆက်တောင်းနှုတ်ကမသိချင်အောင်ဆောင်းသွားတာကိုညိုးကိုပြောရင်းနဲ့မိုးနေတော်တော်ခံစားသွားရတဲ့အကြောင်းပြောပြတာ။အိုးဒီစကားရင်းညို့ကိုမိုးနေပြန်ပြောလိုက်မယ်လို့နှုတ်မထင်ခဲ့ဘူးမမျော်လင့်မဲ့ဧည့်ခံပွဲတကူမှာမိုးနေနဲ့နှုတ်နဲ့ဆုံပြကြပေးမယ်နှုတ်သူနှုတ်ဆက်တောင်မသိတယ်လို့ဟန်ဆောင်ခဲ့သမျှအခုမှပဲနောင်တရကြနေနှုတ်ရဲ့စိမ့်ပြက်တဲ့ဆက်ဆံမှုကြောင့်မိုးနေတလောက်ထိခံစားသွားရလိမ့်မယ်လို့နှုတ်မထင်ခဲ့ဘူးအောင်မြင်ကြောကြားနေတဲ့လူတယောက်အဖြစ်တခြားလူတွေတဲတဲလုံးနေတဲ့အချိန်မှာနှုတ်ကမိုးနေနဲ့ကင်းနိုင်သမျှကင်းအောင်နေခဲ့တာနှုတ်အပြက်လာအဲ့ဒီအတွက်နှုတ်ကိုခွင့်လွှတ်ပါမိုးနေရဲ့ဟောမိုးနေသတိရလာပြီနုညိုဆရာဝန်သွားခေါ်လိုက်အောင်မယ်ညိုကနုကိုထားခဲ့ပြီးတော့နေရာကနေခက်သွက်ထွက်သွားတယ်မိုးနေသတိရပြီနော်နုဟုတ်ပါရဲ့နုပါကိုဝမ်းတာလိုက်တာနုရဲ့နုမျက်နှာကိုမယုံကြည်နိုင်တယ်လို့ကြည့်ရင်းနဲ့အံ့ဩဝမ်းတာနေတဲ့မိုးနေပုံစံကသူခံစားရတဲ့ဝေဒနာကိုတောင်မှမေ့နေတဲ့ဟန်နဲ့နုမျက်နှာလေးကိုမျက်တောင်မှခန့်ဆိုင်ကြည့်နေလို့နုပါလေးတွေရဲလာပါတယ်နုငိုထားလိုက်ရင်မိုးနေရဲ့အမေကိုနုပြုံးပြီးတော့ခေါင်းငိမ့်ပြလိုက်တော့မိုးနေကနုကိုအကြာကြီးငေးကြည့်နေပါတယ်။နေကောင်းအောင်နေနော်မိုးနေ။နုမိုးနေနားမှာညုံနဲ့အထူးတူရှိနေမယ်။ညုံမပိုင်ရော။ရှင်။နုကိုချစ်တယ်။အိုးမိုးနေစကားကြောင့်နုစိတ်ထိခိုက်သွားတယ်။စကားတွေအများကြီးမပြောနဲ့လေမိုးနေ။ရှူမောနေလိမ့်မယ်။နုအတွက်ကိုရှင်မောခဲ့တာကြာပါပြီနုရဲ့။ဟောဟိုမှာညုံနဲ့တောက်တာလာပြီ။နုကိုနားမှာပဲနေနော်မိုးနေရဲ့တို့အပ်တဲ့စစ်စေးမှုတွေကိုဆရာဝန်ကတွက်လက်စွာဆောင်ရွက်လုပ်ကင်ပြီးတော့မိုးနေကိုရီရီမောမောအားပေးစကားပြောပြီးတော့ထွက်သွားပါတယ် Thank you ညိုဘာအတွက်လဲမိုးနေနုကိုကို့စီကိုခေါ်လာပေးတဲ့အတွက်ပါတငယ်ချင်းနေပဲမိုးနေရဲ့ဒီလောက်တော့ညိုလုပ်ပေးရမှာပေါ့မဟုတ်ဘူးလားမိုးနေသတိလက်သွားကြတဲ့ကနုခင်ဗျာလေမိုးနေအတွက်စိတ်ပူပြီးတော့လိုက်လာတာကျေးဇူးတင်ပါတယ်နုပြောလေမိုးနေတကယ်လို့ကိုတည်သွားရင်နှုတ်ငုံမာလာရင်ဘာလို့မဟုတ်တာတွေကိုမင်းနေရတာလဲမိုးနေရဲ့အခုချိန်ရစပြီးတော့မိုးနေနေကောင်းပြီလို့ဆရာဝန်ကြီးကပြောသွားတာမိုးနေကြားရမလားကိုတည်ချင်တာကိုနှုတ်ဖြေပါမိုးနေနဲ့နှုတ်နဲ့အကြည့်ချင်းစုံသွားတယ်ဘယ်သူမှမအကြည့်အောင်မလွဲဘူးကိုမေးတာမဖြေတော့ဘူးလားနှုတ်ဘာပြောစရာလိုလို့လဲမိုးနေရဲ့အခုကလေးကမိုးနေကြောင့်နှုတ်ငုံနေခဲ့ရတာပဲနှုတ်ရဲ့တင်းကျပ်စွာဆုတ်ကန်လာတဲ့မိုးနေလက်ထဲကနေပြီးတော့သမားလက်လေးကိုမယုံတော့ဘူးဘလို့ပဲမိုးနေကိုမုံမေးဖို့စူးစားပါစေအဆုံးမှာတော့အုံနောက်ရဲ့တားဆီးမှုကိုနှလုံးသားမနာခံဘူးနှုတ်ကပဲအချက်ကိုအရှုံးပေးလိုက်ရတယ်မောင်ရှင်နေခုံနေရဲ့နှုတ်မောင်တိတ်ပြောတယ်မောင်ဘဝမှာနှုတ်အချက်ကိုရလိုက်လို့တေးပြောပြီးမပြောကောင်းမဆိုကောင်းမိုးနေရဲ့ဟိုပြောရမယ့်အချိန်မှာဘာပြောနေရလဲဘလို့မောင်ကိုမိုးနေဘလို့ခေါ်လိုက်တယ်မိုးနေလို့ခေါ်တာလေဘာဖြစ်လို့လဲအခုနှုတ်နဲ့မောင်ကဗာလဲတငယ်ချင်းနှုတ်ကလေးစုံနဲ့တူတဲ့မိုးနေကိုကြည့်ပြီးတော့နှုတ်ရှိနေလိုက်ပါတယ်တိတ်ချစ်တာပဲနှုတ်ရဲ့မောင်ကိုချစ်ရင်မောင်လို့ခေါ်ကြည့်ပါဦးနှုတ်ရဲ့နောက်မှပဲမရဘူးအခုကြားချင်တာ
သူများတွေကြားကုန်ပါမယ်မိုးနေ့ရေခေါ်ပြန်ပြီလားဒီမိုးနေ့နောက်ထပ်မခေါ်ရအောင်တန်ပေးမှထင်တယ်လူမမလူမမလုံးနေနော်ဟိုမှာတွေ့လားဆ ्याम လာနေပြီဒီတစ်ခါပဲရမယ်နောက်တစ်ခါဆိုဘလို့နေလဲကိုမိုးနေ့တက်တာရလားဟုတ်ကဲ့ဆ ्याम အရင်အထက်ဆိုင်ရင်တော့အများကြီးတက်တာသွားပါပြီမိုးနေ့ကဆ ्याम အမေကိုဖြေရင်းနဲ့နှုတ်မျက်နှာကိုအတိတ်ဘယ်ပါပါတစ်ချက်လှမ်းကြည့်ပြီးတော့နှုတ်ကလည်းမျက်စောင်းထိုးပြလိုက်တယ်သိချစ်တာပဲနှုတ်ရဲ့မောင်ရဲ့ပွင့်လင်းတဲ့ချစ်သူတွေအဖြစ်ရောက်ပြီးတဲ့နောက်မှာအပျော်ဆုံးလူသားမုံနေဖြစ်ပါတယ်။မောင်ကိုတစ်ချိန်လုံးမုံဖို့ကြိုးစားနေတဲ့ချစ်သူစီကအချက်ကိုရတော့မောင်တို့အိမ်မက်မက်နေတယ်လို့ပဲ။မောင်တို့ဘယ်တော့မှခွဲမသွားရအောင်တော့နို့။မောင်ဘက်ကသစ္စာရှိနေတယ်ပေါ့။ဘလို့နို့အပေါ်မှာသစ္စာမရှိတဲ့သူကိုနို့ကဘလို့လုပ်ပြီးတော့အတူတူနေလို့ရမှာလဲ။ဟုတ်ပြီ။နို့ပြောတာကိုမောင်နားလဲပြီ။စိတ်ချပါဗျာ။နုစီရအချက်ကိုလိုချင်လို့ယူမတက်ဖြစ်ခဲ့ရတဲ့မောင်ကနုကလွယ်ပြီးတော့တခြားဘသူ့ကိုမှမချစ်ဘူးဆိုတာယုံမှာမောင်လေးလေးနက်နက်ခတိပေးတာပါနုရဲ့မောင်ကိုဘာမှပြန်မပြောတော့ဘူးလားနုရင်ထဲမှာပြောချင်စကားတွေအများကြီးပဲဒါပေမဲ့နုဘာမှမပြောတတ်ဘူးချစ်နေတဲ့အချိန်မှာအချစ်မျက်စိနဲ့ကြည့်ပြီးတော့ဆုံးဖြတ်ပြောဆိုနေကြမှာပဲမောင်နုကမောင်ပေးရဲ့ခတိကိုလက်မခံတာလားနုလက်ခံတာလက်မခံတာထက်ခတိပေးရဲ့လူပါပဲသူပေးရဲ့ခတိစကားကိုဖြတ်တတ်တာမလားမောင်နုစကားမောင်ချစ်ကိုမယုံသလိုပဲအချိန်နေရှိပါသေးရဲ့မောင်နုပြောတာမောင်နားမလဲဘူးလွန်လွန်လေးပါမောင်မောင်ချစ်တေကိုတက်တေပြဖို့မောင်မှာအချိန်နေအများကြီးရှိသေးရဲ့လို့ပြောတာနုကိုမောင်နိုင်အောင်မပြောနိုင်လို့အရှုံးပေးပါရဲဗျာကျေနပ်ပြီလားရော့ဒီမှာနုအတွက်မောင်ယူလာတဲ့ပန်းလေးပန်းလေးကလှလိုက်တာမောင်ရဲ့ပန်းချိန်မလေးနှုတ်အကြောင်းမဟုတ်အမြဲတည်းရနေရပါဗျာအဲ့ဒါကတော့မောင်ပို့တာပါတနေ့တနေ့တလောက်အလုပ်တွေရှုပ်နေတဲ့သူကနှုတ်ကိုဘယ်လိုလုပ်တည်ရမှာလဲအလုပ်ကအလုပ်တစ်ပိုင်းမောင်နှလုံးသားခံစားချက်ကတစ်ပိုင်းတခြားစီဘာမှမဆိုင်ဘူးနှုတ်ကိုမောင်ချစ်ခဲ့တာဟိုးငငယ်လေးကလေးကတနေ့နှုတ်ကိုပိုင်ဆိုင်ရမယ်ဆိုတော့အဲ့ဒီအချိန်ကလေးကမောင်ကဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ရှိရလေအော်ဖုန်းလာနေပြီကန့်လန့်အောင်လေးမောင်ထားလိုက်ပါဖုန်းကနုလောက်အရေးမပါဘူးခေါ်လို့မရရင်ပြန်ချသွားလိုက်မယ်။အော်တွေ့လားပြောရင်လည်းဖုန်းချသွားပြီ။မုန်းနေပြောသလိုအတန်မီနေတော့ဖုန်းကရက်သွားပြီမဲ့ချက်ချင်းအတန်ထက်နေလာတော့နုပြောမိပါတယ်။ကဲဖုန်းကင်လိုက်မောင်။ဘာကိစ္စလဲဆိုတာနုလည်းသိရတာပေါ့။ဟယ်လိုကိုမိုးလားဒေဝီပါ။ဒေဝီဆိုတော့မုန်းနေအကြီးကနုထံကိုဖြတ်ခနဲရောက်သွားတယ်။ဒေဝီဆိုတာမုန်းနေနဲ့အပြိုင်နာမည်ကြီးနေတဲ့မင်းသမီး။ဒီကြားထဲမှာသူနဲ့ဒေဝီကိုလူအများစိတ်ဝင်စားအောင်အမျိုးမျိုးရှောက်ဖွာထားလို့နာမည်ပိုကြီးနေကြတဲ့သူတွေပြောလေဒေဝီကိစ္စရှိလို့လားဒေဝီကိုဒေဝီချစ်သူကကိုမိုးနဲ့အထင်လွဲနေလို့ကိုမိုးရဲ့ဒေဝီတော့စိတ်ညစ်နေပြီဘလို့ပဲရှင်းပြရှင်းပြမရဘူးအဲ့ဒါအဲ့တော့ကိုဘာလုပ်ပေးရမှာလဲကိုမိုးနဲ့သူကတွေ့ကျင်နေတဲ့ဒီစကားပြောရတာဒေဝီလည်းကိုမိုးကိုအားနာပါတယ်ဒေဝီတို့ကိစ္စကတကယ်တော့ကိုမိုးနဲ့လုံးဝမဆိုင်တာဒါတော့သူ့ဘက်ကတမင်ရန်စပြနေတာနဲ့ဟုတ်ပြီကိုဘယ်လိုလာခဲ့ရမလဲဆိုတာပြောလေကျေးဇူးတင်ပါတယ်ကိုမိုးရယ်ကိုမိုးကုညီနိုင်နေဆိုရင်တော့ဒီညဆီရိုနာမှာတနာဆိုင်ရနဲ့ခဏဆုံကြရအောင်လားဒီရက်မှာကိုမိုးနားရရထားတာဒေဝီသိလို့အခုညီတောင်းကြည့်ရပါသိရမလားဒေဝီဘဝနဲ့ရင်ပြီးတော့အရေးကြီးရဲ့ကိစ္စဆိုတော့အဲလာခဲ့မယ်ဒါပဲနော်တစ်ဖက်ကစကားပြောင်းမဆောင်မဲနဲ့မိုးနီးယားအရင်ဖုန်းချလိုက်တော့သူ့မျက်နှာကိုငင်းငင်းလေးကြည့်နေတဲ့နှုတ်မြတ်တင်ကြီးဦးရဲ့မျက်ဝန်းနေနဲ့စုံပါတယ်ဒေဝီဖုန်းဆက်တာနုရဲ့ဟုတ်လားနုအတန်ခက်တိုးတိုးပဲဒေဝီချစ်သူကမောင်နဲ့ဒေဝီတဲ့င်းကိုကြားပြီးတော့ဟိုအထင်လွဲနေရတဲ့ရှိစရာပဲနုရောမောင်ကိုအထင်မလွဲပါဘူးနော်ဘယ်အတိအကျပြောနိုင်မလဲဗျာတချို့ကောလာဟာလာစကားတွေကအတီဖြစ်ဖြစ်သွားတတ်တာတွေတွေ့ဘူးတယ်အဲ့ဒီတည်းမှာမောင်မပါပါဘူးနုရဲ့မောင်ဘဝမှာနုတယောက်တည်းပဲရှိရဲ့မောင်ကိုမယုံရင်နုကိုအခုလက်ထက်မယ်နုကမောင်အတွက်အဲ့လောက်လွယ်နေလို့လားဟာကွာနုကမောင်ပါပြောပြောပါလို့လို့နည်းနည်းမှအကောင်းမထင်ပါလားမုန်းနေပုံစံကဆိတ်ရှုပ်ထွေးပြီးတော့နုကိုနားမလဲတယ်လို့ကြည်ပါတယ်နုပြန်တော့မယ်မောင်မောင်လိုက်ဖို့မယ်မောင်နေခဲ့ပါအပြန်နုတခြားကိုဝင်စရာကိစ္စရှိသေးရဲ့နောက်မှပဲအဲ့ဒီရက်ပိုင်းအတွင်းမုန်းနေကနုထံကိုနေစဉ်လို့လို့ရောက်တယ်သူလာတိုင်းမုန်းနေကနုအထွက်ကိုပန်းလက်ဆောင်အမျိုးမျိုးပေးနေလို့နုရဲ့အိတ်ခမ်းမှာပန်းနေနဲ့ပြည့်နေပါတယ်မောင်ဗျာနုစီကိုနေတိုင်းလာနေတော့မောင်လုပ်တွေပြက်နေမှာပဲနော်မောင်ဘဝမှာနုလောက်ပဲအရာမှအရေးမကြီးပါဘူးချစ်ရဲ့နုနာမှာနေရတာမောင်ပျော်တယ်မောင်တို့လက်ထက်ကြရအောင်လားနုမမီနေကောင်းမှနုတို့မင်္ဂလာကိစ္စကိုစီစဉ်ကြတာပေါ့မောင်
ဝမ်းသာလိုက်တာနှုတ်ရဲ့မောင်ချစ်တဲ့နှုတ်ကိုလေမောင်တကယ်ပိုင်ဆိုင်ရတော့မယ်လို့တွေးမိတိုင်းမှာမောင်ရင်နဲ့အရန်ခုန်နေရနှုတ်တိလားအဲ့ဒါတော့မောင်ပို့တာပါနှုတ်ရောမောင်နဲ့တူနေရမှာမပြော်ဘူးလားပြော်တာပေါ့မောင်ရဲ့မောင်ကနှုတ်ဘဝရဲ့အချစ်ဦးအချစ်ဆုံးပဲတကယ်လို့များမောင်နဲ့နှုတ်လွဲရရင်ဒီတသက်နှုတ်ဘယ်တော့မှအိမ်အောင်မပြုတ်တော့ဘူးနမိတ်မရှိရဲ့စကားတွေကိုမပြောစမ်းပါနဲ့နှုတ်ရဲ့ဘာဖြစ်လို့နှုတ်နဲ့မောင်ကလွဲရမှာလဲမောင်ဘဝမှာနှုတ်ပဲရှိရာနှုတ်ကလွဲရင်မောင်ကလည်းလွဲမခံနိုင်ဘူးနော်ဟောဒီလိုမျိုးနှုတ်ကိုမောင်ရင်ခွင်ထဲမှာအပိုင်သိမ်းထားမှာမောင်နော်အိုးမောင်ကနှုတ်ကိုလေးကိုသူ့ရင်ခွင်ထဲနဲ့နှစ်နေအောင်တင်းချုံပွေပြီးတော့ချစ်အနန်းနေမိုးရီရွာချလိုက်တော့နှုတ်မှာငင်းဆန့်ချိန်မရဘူးမောင်ပြုသမျှကိုနှုတ်ရတဲ့နှုတ်ဖြစ်သွားပါတော့တယ်မမီသဘောမတူဘူးသမီးအနုပညာသမားတယောက်ရဲ့ပါရမီဖြည့်ဖက်ဆိုတာတော်ယုံသင်ကြီးခံယုံနဲ့ဖြစ်တာမဟုတ်ဘူးကိုယောက်ျားတခြားမိန်းမတယောက်နဲ့ကိုမျက်စိရှိမှဖြစ်ချင်တိုင်းဖြစ်ပြနေရမြင်ရရင်သမီးဘလို့မှမခံစားရဘူးလေလားဒါကတော့အလုပ်သဘောရပဲမမီရဲ့သမီးစိတ်ထဲမှာဒီလိုမျိုးအမြဲသဘောထားနိုင်မယ်ထင်လားမမီအမေကိုနှုတ်မပြေနိုင်ဘူးမောင်ကိုနှုတ်ချစ်တယ်လို့အချစ်စရဲ့နောက်မှာတဝင်တိုခြင်းနဲ့မနာလိုခြင်းတွေပါဝင်နေတဲ့တာနှုတ်နားလဲပါတယ်မမီမေးတာကိုသမီးမဖြေနိုင်တော့ဘူးမလားနှုတ်မဟုတ်ချက်တယ်မမီဟုတ်ပြီသမီးနှုတ်ကသမီးချက်သူကိုချက်တယ်လို့တခြားမိန်းကလေးပေါင်းများစွာလည်းသမီးချက်သူကိုသမီးချက်တယ်လို့ချက်နေကြလိမ့်မယ်စိတ်ဝင်စားနေလိမ့်မယ်မျက်နှိုးဆွဲလန်းနေလိမ့်မယ်လို့သမီးစဉ်းစားကြည့်ဘူးရဲ့လားအကောင်းဆုံးကတော့မောင်ကူကူဦးကိုပဲသမီးလက်ထပ်ပါကွယ်မမီတို့ဆွေမျိုးအတိုင်းဝိုင်းထဲမှာတစ်ခုလက်တလင်ကွာဆိုရဲမိမမရှိဘူးနှုတ်မမီသမီးကိုမမီကိုယ်တိုင်လည်းအဲ့လိုမျိုးမဖြစ်စေချင်ဘူးမမီပြောတာနှုတ်နားလဲပါရယ်နှုတ်နားလဲတယ်ဆိုရင်မောင်မိုးနေတဲ့ကိစ္စကိုရှက်တန်းရက်လိုက်ပါလားတနေ့မမီသမီးလေးဒုက္ခရောက်မှာမမီမကြည့်ကြဘူးနှုတ်ကိုဦးကိုမချစ်ဘူးမမီလက်ထပ်ဖို့လည်းမဖြစ်နိုင်ဘူးမောင်ကိုကိုဦးကတော့သမီးကိုချစ်ရှာတာပဲအေးလေမမီသမီးကလည်းခလေးမဟုတ်တော့ပါဘူးစင်စာတွေးခေါ်နိုင်တဲ့လူတစ်ယောက်ပဲသမီးကြိုက်တယ်လို့သာဆုံးဖြတ်ပါမမီကတော့သမီးနာဖြစ်တဲ့ဖြစ်ထိုက်တာကိုပဲပြောနိုင်မယ်တကယ်ရှင်ဆိုင်ကြုံတွေ့ရမှသမီးကိုယ်တိုင်ပဲခေါင်းအေးအေးထားပြီးတော့သမီးဘာလုပ်မယ်ဆိုတာကိုစဉ်းစားဆုံးဖြတ်ပါမမီကနှုတ်ကိုသူဖြစ်ချင်တာကိုပြောပြီးတော့နှုတ်သဘောနဲ့နှုတ်ဆုံးဖြတ်ပါဆိုပြီးတော့ထားသွားပါတယ်အမှန်ပြောရမယ်ဆိုရင်တော့မောင်ကိုချစ်ပေမဲ့လက်ထပ်ဖို့ကြတော့စဉ်းစားစရာတွေအများကြီးဖြစ်နေပါတယ်ချစ်သူကိုပိုင်ဆိုင်ခွင့်ရပြီးတော့မှလက်လွတ်ဆုံးရှုံးလိုက်ရမှာကိုနှုတ်သိကြောက်ပါတယ်ဒီအကြောင်းနဲ့မောင်ကိုဖွင့်ပြောတော့မောင်ကနှုတ်မျက်နှာလေးကိုအကြာကြီးစိုက်ကြည့်ပါတယ်နှုတ်ကမောင်မယုံဘူးလား။ကံကြမ္မာကိုမယုံဘူးမောင်။မောင်ဘဝမှာနှုတ်တယောက်တည်းကိုပဲချစ်ခဲ့တာနှုတ်။နှုတ်လည်းမောင်လိုပဲမောင်ကလွယ်ပြီးတော့နှုတ်မှာတခြားချစ်ရမယ့်သူမရှိဘူးမောင်။ကောင်းပြီ။မောင်ကိုနှုတ်လက်ထပ်ပါ။မောင်ဘဝမှာနှုတ်မရှိလို့မဖြစ်ဘူး။အဲ့ဒါကိုတော့နှုတ်ယုံပါ။မောင်စကားကိုနှုတ်ယုံပါရဲ့။မောင်တို့လက်ထပ်ကြမယ်နော်နှုတ်။နောက်ဆုံးမှာမောင်စကားကိုနှုတ်ခေါင်းညိတ်လက်ခံလိုက်မိပါရဲ့။တချိန်ချိန်မှာနှုတ်နောင်တရမှာကိုလည်းမကြောက်တော့ဘူးလောလောဆယ်မှာနှုတ်ချစ်သူနာမှာနေခြင်းနဲ့အဲ့ဒီတွေ့ရကလေးဆံမိမဲ့နှုတ်ကိုယ်တိုင်မောင်နဲ့မခွဲနိုင်တာလည်းပါပါတယ်နှုတ်မိုးနေနဲ့လက်ထပ်ပြရစီမမီသမီးတော်ပါမမီမှာသမီးကိုပြောစရာနောက်ထပ်ပါစကားမှမရှိတော့ဘူးမမီကမောင်နဲ့နှုတ်ကိုသဘောတူလုံးလို့မဟုတ်ဘဲနဲ့စိတ်ချမ်းသာရင်ပြီးရောဆိုတဲ့သဘောနဲ့မောင်ကိုတမတ်တော်ခဲ့တယ်နှုတ်နဲ့မောင်မင်္ဂလာတဲ့င်းကအားလုံးစိတ်ဝင်စားစရာအကောင်းဆုံးဖြစ်ခဲ့တယ်တင်းမီဒီယာတွေထဲမှာနှုတ်နဲ့မောင်အကြောင်းကြီးပဲဖြစ်နေတော့နှုတ်ကိုယ်တိုင်မင်္ဂလာပွဲအထွက်ကိုရှင်းခုံစိတ်လှုပ်ရှားခဲ့တယ်မင်္ဂလာပွဲကိုမောင်ဝကြီးပဲဦးဆောင်သွားပြီးတော့နှုတ်ပါတစ်ခုမှလဲကြည့်စရာမလိုစံစားရနေခြေပြားအထိမောင်ဝနှုတ်အတွက်အကောင်းဆုံးဖက်ရှင်ဒီဇိုင်နာတွေလက်မှာအထမ်းရုံသားမကနှုတ်တို့မင်္ဂလာပွဲကိုတနိုင်ကန်လုံးတိုက်ရိုက်ထုံးလွှင့်မှုအစီအစဉ်အားအစအားလုံးသစ္စာလှပနေပါတယ်။ဟန်နီမွန်မင်္ဂလာဦးခီးကိုဟာဝိုင်ကိုသွားကြတယ်။ပျော်စရာအတိပဲ။ချီနူးစရာရင်ခုန်ပျော်ရွှင်ခဲ့ရတဲ့အချိန်နာရီတိုင်းနှုတ်အသက်ရှင်နေတဲ့၍ဘယ်တော့မှမမေ့နိုင်အောင်နှုတ်ပျော်ခဲ့ရတယ်။တိတ်ချစ်တာပဲနှုတ်ရဲ့။နှုတ်လည်းမောင်းလိုပါပဲ။မောင်းချစ်နှုတ်မောင်းရဲ့။ပျော်စရာအချိန်ကြီးပဲဖြစ်လို့လောကကြီးဘယ်နေရာပဲကြီးကြီးလှနေပါတယ်။စိတ်ချမ်းမြေ့စရာချီနူးစရာတွေဖြစ်နေတယ်။မောင်ရိုက်ကွင်းကိုပြန်သွားတော့နှုတ်လည်းကိုယ်အလုပ်ကိုလုပ်ရင်းနဲ့တယောက်နဲ့တယောက်ဖုန်းနဲ့လမ်းစကားပြောပြီးတော့လွမ်းဖြေကြတယ်။မောင်ကိုတားလေးမွေးပြီနော်နှုတ်ဟွန်းဟွန်းသမီးလေးပဲတားလေးကွာမရဘူးသမီးပဲတားရောသမီးပါနှစ်ယောက်စလုံးတပြိုင်နဲ့မွေးပြီအမွာဘူးမောင်နှမဆိုဘလောက်ချစ်စရာကောင်းမလဲအမွာဟုတ်လားအမွာဆိုတော့နှုတ်မျက်လုံးလေးဝိုင်းသွားတယ်မောင်ကခေါင်းငိမ့်နေ
တယောက်ပဲနိုင်အောင်ထိန်းစမ်းမအောင်မောင်ရဲ့နှစ်ယောက်ဆိုရင်ဘာဖြစ်လဲမောင်သားနဲ့သမီးကိုမောင်ထိန်းမှာပေါ့မဖြစ်သေးပါဘူးမောင်ရဲ့ကလေးနှစ်ယောက်တစ်ပြိုင်တည်းထိန်းဖို့ဆိုတာလွယ်တာမဟုတ်ဘူးမောင်မိန်းမလိန်မှာပါတယ်ကွာမောင်ကိုချစ်ရင်သားလေးသမီးလေးအမွှားလေးမွေးပေးနော်အမေပြောပုံကအမွှားလေးမွေးမပေးရင်ပဲနှုတ်ကမောင်ကိုမချစ်တော့တဲ့အတိုင်းမဟုတ်ဘူးမဟုတ်ပါဘူးမောင်ကိုချစ်တယ်ပေါ့ချစ်ရင်ဒီမှာတင်းနီယာကိုအားဝါးပေးသွားနှုတ်ကရီမောပြီးတော့ပါတစ်ဖက်ကိုထိုးပေးလာတဲ့မောင်ပါပြင်ကိုသမလက်ကလေးနဲ့တွန်းထုတ်တော့မောင်ကနှုတ်ရဲ့လက်နှစ်ဖက်ကိုပါသူ့ရင်ခွင်ထဲကိုဆွဲသွင်းပြီးတော့အနမ်းမိုးတွေရွာချတယ်နှုတ်တို့အပျော်ကြီးပျော်နေတဲ့အချိန်မှာကိုကိုဦးကနှုတ်တို့မင်္ဂလာပွဲကိုတက်ရောက်ပြီးတော့နိုင်ငံသားကိုထွက်သွားတယ်နှုတ်မမီးက NDDC နဲ့နေပြီးတော့နှုတ်တို့ကတော့မောင်ဝယ်ထားတဲ့အိမ်မှာလိုက်နေတယ်ကိုအလုတ်ကိုလုံနေကြလို့အားလုံးအဆင်ပြေတယ်ပြဿနာစတာကမောင်နေရရမဲ့ဇက်ကားတကားအတွက်နေထွက်ရရနေစတယ်နှုတ်မောင်နဲ့လိုက်ခဲ့ပါလားနှုတ်အလုတ်တရားဒီတိုင်းပြစ်ထားလို့မှမရပဲမောင်မသွားနဲ့ဒီမှာပဲနေပါနှုတ်စိတ်ထဲကပြောလိုက်ပေမဲ့အပြင်မှာတော့မောင်မျက်နှာကိုငေးကြည့်နေရကရင်ထဲမှာနှင်ငနယ်ဖြစ်သွားပြီးတော့အကြည့်လွှဲပြီးတော့ကြောခိုင်းလိုက်ပါတယ်မောင်တော့နှုတ်ကိုလွှမ်းနေတော့မှာပဲကွာဖြစ်နိုင်ရင်နှုတ်နားမှာပဲနေခြင်းနဲ့နှုတ်နဲ့ဝေးပြီးတော့ဘယ်ဟုံးမှမသွားခြင်းဘူးဒါဆိုလည်းမသွားနဲ့လေမဖြစ်လို့ပေါ့မိန်းမရဲ့မောင်မိန်းမကိုမောင်ဘယ်လောက်ချစ်တယ်ဆိုတာနှုတ်မသိဘူးလားမသိဘူးကြည်စမ်းညာပြောတဲ့ကောင်မလေးကိုဒဏ်ပေးရမယ်လာခဲ့မလာဘူးမောင်မုန်းတယ်မုန်းနေရနှုတ်ကိုလေးကိုသူ့ရင်ခွင်ထဲဆွဲနေပြီးတော့ချစ်အနှန်းတွေခက်ချင်းချင်းချွေချတော့ခါတိုင်းလိုမောင်အချစ်မောင်ကျင်နာတွေထဲမှာမပြောဘဲနဲ့ငိုကျင်နေတော့တယ်သွားသွားနှုတ်စီဘယ်တော့မှပြန်မလာနဲ့တခြားမိန်းမတွေနားမှာပဲသွားနေကောင်မလေးတယောက်မောင်ကိုတဝင်တူပြီးတော့မနာလို့ဖြစ်နေရမောင်ကိုတိတ်ချက်လို့ပေါ့ဟုတ်လားဘယ်တော့မှမချစ်ဘူးတခါတည်းကွာနှက်ခမ်းစုပြီးတော့ပြောနေပုံကအိတ်ကက်ထဲကိုထည့်ယူသွားလို့ရရင်တိတ်ကောင်းပါပဲနှုတ်ရောမောင်ကိုလွမ်းနေမှာလားမလွမ်းပါဘူးပြီးမှတိတ်တိတ်လေးချိန်ကိုမှမလားမောင်တိပါတယ်အခုတော့မျက်ရည်ကျနေပြီမောင်နေကနှုတ်မျက်ရည်တွေကိုအနမ်းနဲ့ညှဉ်းတာစွာဖယ်ရှားပေးရင်းနဲ့နှုတ်ကိုလေးကိုသူ့ရင်ခွင်ထဲမှာထွေးဖွေ့နှမ်းရှိုက်တယ်ဖြစ်ချင်ရဖြစ်စမ်းကွာလက်ခံထားတဲ့ကားကိုမရိုက်တော့ဘူးနှုတ်နားမှာပဲနေတော့မယ်ဖြစ်မလားဘာဖြစ်လို့မဖြစ်ရမှာလဲမောင်ယူထားတဲ့ပတ်စံတွေပြန်ပေးလိုက်မယ်ဘာဖြစ်လို့လဲသူတို့ကမောင်ကိုမေးမှာပေါ့မောင်ချစ်စနီးလေးကိုမခွဲနိုင်လို့လို့ဖြေလိုက်မယ်လေတော်ပါသူများကြားရင်ရည်စရာဖြစ်နေအောင်မယ်မောင်ဘာသာသွားစရာရှိရသွားနှုတ်လဲနှုတ်အလုပ်ကိုနှုတ်လောက်အောင်မယ်လေတော်တော်အသေးမှနေပါလားနောက်ဆိုဒီထက်ပုံမရအောင်ပါကြည်စမ်းအခုတည်းကစိတ်ငှားတဲ့စကားတွေကိုပြောနေပြီအလုတ်သွားလို့ဖို့တောင်မှနှုတ်ကိုမောင်တော့စိတ်မချတော့ဘူးအပူတွေပြောနေနေမောင်နှုတ်ဟာဒါမောင်ကိုအခုချိန်ထိစပြီးတော့နော်အမြဲစိတ်မချဖြစ်ရတော့မှာဘာလို့လဲနှုတ်ရဲ့မမြင်ကြွယ်ရမှာမောင်နောက်တစ်ယောက်တည်းမကြားချင်လို့လေနှုတ်ရဲ့မောင်နေကအခုမှနှုတ်ရင်ထဲကခံစားချက်တွေကိုစာနာနားလည်သွားပြီးတော့နှုတ်ကိုလေးကိုရှင်ခွင်ထဲကိုဆွဲယူပြီးတော့ခက်ချမ်းချမ်းနမ်းလိုက်ပါတယ်နှုတ်စိတ်ဆင်းရဲမဲ့အလုံမျိုးမောင်ဘယ်တော့မှမလုပ်ဘူးဆိုတာမောင်ကတိပေးတယ်နှုတ်လည်းဘသူတွေပါပြောပြောမယုံနဲ့မောင်ချစ်ကိုပဲယုံမောင်ပြောတဲ့စကားကိုပဲနားထောင်ဟုတ်ပြီလားမောင်နေချိန်နဲ့အောင်လို့နှုတ်ကခေါင်းလေးညှင်းလိုက်တော့မောင်နေမျက်နှာကပြုံးသွားပါတယ်ကျေးဇူးတင်ပါတယ်နှုတ်နှုတ်ကလည်းမောင်ကိုကျေးဇူးတင်နေမှာပါမောင်လိန်မာတဲ့မောင်ဇနီးကိုဂုဏ်ပြုပါရစေပြုံးလေးကိုကားရိုက်ထွက်သွားတဲ့မောင်ကိုနှုတ်အိမ်ဘဝအထည်ကိုလိုက်ပို့နိုင်ပြီးတော့မောင်ကားလေးမျက်စိရှိကနေပျောက်ကွယ်သွားတာနဲ့အိတ်ခဲနဲ့ပြေးဝင်ပြီးတော့မောင်နဲ့နှစ်ယောက်အိတ်ခဲတဲ့ခတင်စည်းပုံမှာပြက်လဲပြီးအာပါတရငိုချပြက်လိုက်တဲ့ပြည်သူချစ်တဲ့အမှုပညာတဲ့မောင်ကိုချစ်မိတဲ့နှုတ်ရဲ့နှလုံးသားမှာနာကျင်မှုဝမ်းနည်းကြေကွဲမှုအတိုင်းအတာကိုမောင်မဆာနာနိုင်ခြင်းကိုနှုတ်အပြစ်တင်လို့မဖြစ်ဘူးလာပါတဲ့အဲ့ဒီဝတ်ကြွေးကိုနှုတ်ကိုယ်တိုင်ချိန်နဲ့စွာလက်ခံယူမိခြင်းအပေါ်မှာသာနှုတ်အပြစ်ရှိသူဖြစ်ပါတယ်ပုံနွေးတဲ့မျက်ရည်တွေပါပြင်ထက်ကိုအစမပြတ်စီးကျလာတဲ့အချိန်မှာဘယ်နေရာမှမသိရှင်ထဲမှာစိုးနစ်နာကျင်သွားပါတယ်တစ်ချိန်လုံးမိုးနေရနှုတ်ကိုဖုံးဆက်နေတာကိုပိုလွန်းတယ်လို့နှုတ်မထင်ဘူးနှုတ်ကိုယ်တိုင်မောင်ကိုလမ်းဆွဲသတိရနေလို့မောင်တန်ကြားနေရတာကိုပဲနှုတ်စိတ်ထဲမှာအလွမ်းပြေချိန်နဲ့နေသိနေရတယ်ပြုံးလွင်မှာကားရိုက်တလှကြပြီးတဲ့နောက်မှာမောင်နေမကောင်းဆိုတာကြောင့်နှုတ်မောင်နောက်ကိုချက်ချင်းလိုက်သွားရတယ်ဟိုတယ်အလုပ်ကိုညိုနဲ့လွှဲခဲ့တယ်ညိုကပြုံးလွင်မှာနှုတ်ပြောသလောက်နေပါအလုပ်ကိစ္စအတွက်ညိုရှိပါတယ်လို့နှုတ်နောက်ဆက်မတင်အောင်အားပေးလိုက်မှနှုတ်မောင်းထံကိုစိတ်ဖြောင်းဖြောင်းရောက်သွားတယ်ပြုံးလွင်ကပန်းတို့ရဲ့မြို့ဖြစ်တဲ့အတိုင်းနှုတ်စိတ်ရဲ့နှလုံးကိုရှင်လန်းသွားအောင်လှပစွာစည်းကြုံနှုတ်ဆက်ပါတယ်နှုတ်မောင်း
တခြားသူတွေကြည်နေမအောင်တောင်ဂယုမဆိုင်ပဲနဲ့အနှွေးအင်းကြီးထထုံနဲ့နှုတ်ကိုရှင်ခွင့်ကြုံနေတဲ့မောင်ရှင်ခွင့်နဲ့ကလေးတယောက်လိုပြင်းဝင်ပြတ်တော့မောင်ကနှုတ်ရဲ့ကိုယ်လေးကိုရှင်ခွင့်ထဲမှာတင်းနေအောင်ထွေးဖက်ပြီးတော့မျက်နှာစွာရှိပါတယ်။လွမ်းလိုက်ရတာနှုတ်ရဲ့နှုတ်လည်းမောင်ကိုလွမ်းတာပေါ့။နေပါအောင်မောင်နေမကောင်းဆိုကိုယ်လည်းမပူပါလား။နှုတ်ကမောင်ရင်ခွင်ထဲကမောင်နှဖူးကိုထိကင်ဆန်းသက်တော့မောင်ကရှိပါတယ်။နှုတ်အညာမိသွားပြီ။ဘလို့မောင်ဘာမှမဖြစ်ဘူးနှုတ်ကိုလွမ်းလို့နှုတ်လိုက်လာအောင်တမင်ညာခေါ်တာကြည်စံမောင်တိတ်ဆိုးတယ်သိလားကဲမောင်ရင်ဘက်ကနှုတ်ကလက်သီးစုပ်လေးနဲ့မနာကြအောင်ထူတော့မောင်ကရှီမောပြီးတော့နှုတ်ရဲ့ကိုယ်လေးကိုခါလိုက်ရနေဆွဲယူပြင်မြောက်ပြီးတော့အလေထဲမှာဝှေ့ရန်လိုက်တဲ့နှုတ်လန့်သွားပြီးတော့မောင်နဲ့အတူပျော်ရွှင်ရီမောတန်ကလှပတဲ့ပန်းပွင့်တွေရှိရာအပြေးလွှားလျှောက်သွားပါတယ်ချစ်တယ်နှုတ်ရဲ့နှုတ်လည်းမောင်ကိုချစ်တယ်မောင်ကိုချစ်လို့မောင်ကိုယ်တိုင်ကနှုတ်ကိုမခွဲနိုင်လို့မောင်ရုပ်ရှင်ရိုက်တဲ့နေရာအထိကိုနှုတ်ပါလာပါတယ်။ပျော်လာနှုတ်။ပျော်တယ်မောင်ရော။နှုတ်မောင်နားမှာရှိနေရာမောင်ဘဝမှာအပျော်ဆုံးအချစ်ဆုံးမောင်နဲ့အတူနှုတ်မရောက်ဖူးတဲ့နေရာအနံ့ကိုရှောက်လေကြတယ်။မောင်ဘလို့ပဲရုပ်ဖြတ်ထားတာမောင်ပရိသတ်တွေကမောင်မန်းတိကျလို့ပျော်ကြရတယ်။မမတိတ်လာတာပဲမင်းသမီးလောက်ပါလာရင်ဟုတ်တယ်ဟုတ်တယ်မမနှုတ်မြတ်တိမ်ကြီးဦးသားမင်းသမီးလို့ရင်တခြားမင်းသမီးတွေထိုင်ကိုကြမှာတိတ်ကြတယ်မမတိတ်လာတာပဲတိတ်မမြောက်ကြနဲ့နော်နှုတ်ကပုံဝင်မြင့်တက်တယ်နှုတ်စကားကိုအားလုံးကသဘောကျစွာရည်ကြလို့နှုတ်လည်းသူတို့နဲ့အတူတူရှိမိတယ်မောင်ကတော့နှုတ်လှုပ်ရှားသမျှမျက်လုံးလက်လက်တွေနဲ့ချင်းမျက်နှိုးစွာလိုက်ကြည့်နေတတ်တာမကတစ်ချိန်လုံးပြုံးကြည့်ပဲနေတာကြောင့်အားလုံးကမောင်ကိုစားနောက်ကြတဲ့အထိမောင်ကနှုတ်ကိုချစ်ရမှာတဲတဲလုံနေလို့နှုတ်အနေခက်စွာရှိနေကြရတဲ့အချိန်လေးကြီးပဲဖြစ်ပါရဲ့နှုတ်ပြန်မထင်နဲ့မောင်နှုတ်ပြန်ရင်မောင်လွမ်းတော့မှာပဲမောင်ကိုနှုတ်လဲလွမ်းတာပေါ့ဘယ်ခွဲကျင်ပါမလဲဒါဆိုမပြန်နဲ့လေမောင်မဲပြောရနော်နှုတ်အလုပ်တွေကိုဒီတိုင်းပြတ်ထားလိုက်တော့မယ်ထားလိုက်အလုပ်ကြောင့်ဘာမှမစင်စားနဲ့မောင်ကြောင့်ပဲစင်စားမောင်နော်အိုးအချစ်တင်နဲ့ထုံလင်းတောက်ပါတဲ့နေ့ရက်တိုင်းဟာကဘာပေါ်မှာအလားဆုံးပန်းဥယျာဉ်နဲ့ရောက်နေရတာနဲ့တူတယ်ပျော်ရမှာနေခြင်းပေမဲ့နေခွင့်မရဘူးမမီနေမကောင်းဖြစ်ပြီးတော့စေယုံတင်ထားရတဲ့တင်စကားကြောင့်နှုတ်ချန်ကုန်ချက်ချင်းပြန်ရတယ်ဘာမှအာမငယ်နဲ့နော်နှုတ်နုနာမမောင်ရှိရဲ့ဒီကားရိုက်ပြီးရတဲ့နုနာကိုမောင်ချက်ချင်းလိုက်ခဲ့မယ်ဇလန့်တိတ်မကြံတော့ပါဘူးစသိန်းခန့်လောက်ပဲကြံတော့တာမိုးနေကနုကိုတစ်ချိန်လုံးအားပေးစကားပြောရင်းနဲ့နှစ်သိမ့်ပါတယ်မိုးနေကျင်တဲ့အောင်ခေါင်းငိတ်နေရပေမဲ့နုရင်ထဲမှာမမီအတွက်တော့စိုးရင်စိမ့်နဲ့ပူလောင်နေတယ်ဒဒီမရှိတော့ကလေးကမမီဘဝနုဖြစ်ခဲ့တယ်လို့နုဘဝကလည်းမမီပဲဖြစ်ပါတယ်နုဘဝရဲ့ကိုမိုးနေဝင်မလာခင်အချိန်အထိမမီနဲ့နုဘယ်တော့မှအချိန်ကြာကြီးမခွဲဘူးတယောက်ရဲ့စိတ်ချမ်းမြေ့မှုကိုတယောက်ကလိုင်လောဖြစ်တင်ရင်းနဲ့ငြိမ်းချမ်းအေးများတဲ့ဘဝမှာနေသားတကျပျော်အောင်နေတတ်ခဲ့တယ်နုနဲ့မမီကြားမှာဘာပြဿနာမှမရှိဘူးမမီသဘောတူတဲ့ကိုကိုဦးကိုနုစိတ်ထဲမှာသဘောမချသေးတိုင်းမမီစိတ်ချမ်းသာအောင်လက်လက်ရရဆက်ဆက်နိုင်ခဲ့တယ်မမီစိတ်ထဲမှာတော့တနေ့သူဖြစ်ချင်တာတွေဖြစ်ခွင့်ရလိမ့်မယ်လို့ယုံကြည်စိတ်ချထားမှနှုတ်သိပါတယ်နှုတ်ကိုယ်တိုင်လည်းမိုးနေ့နဲ့ပြန်မဆုံဖြစ်ဘူးဆိုရင်တော့မမီရဲ့ဆန္ဒကိုလိုင်ယောမီကောင်လိုင်ယောမီမှာဖြစ်ပေမဲ့မိုးနေ့ကနှုတ်ဘဝနှုတ်နှလုံးသားတွေကိုဝင်လာပုံကအိမ်မက်ဆန်ပါတယ်ရင်ခုန်စိတ်လှုပ်ရှားစရာဖြစ်လာတယ်မိုးနေ့ကြောင့်နှလုံးသားအရှိပြောခဲ့တယ်မမီသဘောတူတဲ့ကိုကိုဦးကိုညင်ပြီးတော့မိုးနေ့ကိုမမီသဘောမတူတဲ့ကြားကလက်ထပ်ခဲ့ပါတယ်နုပြောနေတဲ့အချိန်မှာမမီစိတ်ဆင်းရဲနေမလားစိတ်ထိခိုက်နေမလားလို့နုတခါမှမတွေးခဲ့ဘူးမမီစိတ်ဝင်ရောက်နေတယ်လို့နုစိတ်ထဲမှာအတွေးဝင်လာတာကမမီအတွက်စိတ်မကောင်းဖြစ်သွားရခြင်းနုကိုနုအဖြစ်ရှိတယ်လို့ခံစားနေရတယ်နုကိုလေးစိတ်မှညိုလာကြိုးတယ်မမီချင်တယ်ဘလို့လဲညိုအတိတ်ကတော့ပြောလို့မရသေးဘူးနုလောလောဆယ်စောင့်ကြည့်ရအောင်ပါပဲလို့ဆရာဝန်ကြီးကပြောထားတယ်နုဘာမှဆက်မပြောနိုင်ပဲညိုမောင်းတဲ့ကားပေါ်မှာတိတ်ဆိတ်စွာနဲ့ပါလာတယ်။စားဖြစ်ခဲ့တဲ့ကမမီတတိလက်နေတာအခုချိန်ထိပြန်ပြီးတော့တတိမရသေးဘူး။အုံနောက်သွေးကြောပြတ်သွားပြီးတော့အုံနောက်ထဲသွေးယိုစီးမှုရှိတဲ့အတွက်ခွဲစိတ်ရမယ်ဆိုကြတဲ့ကနုရဲ့နှလုံးသားမှာကျင်ကနေစုတ်တက်လာပါတယ်။ဆရာဝန်ကြီးပြောတဲ့စကားကိုနုဘလို့ဆုံးဖြတ်ချင်လဲ။ညို့အမေကိုနှုတ်မဖြေနိုင်ဘူးစေယုံကတင်ထက်မှာမိန်မောနေတဲ့မမီမျက်နှာကိုသာမျက်တော်မခက်စူးဆိုင်ခြင်းရဲ့နဲ့ရှင်နာနေမိတယ်ပျော်လွန်းတဲ့ကလေးကငိုရတတ်တယ်တဲ့မောင်နဲ့နှုတ်သိပ်ပျော်ခဲ့ရလို့အခုနှုတ်ငိုရတော့မယ်ထင်ပါတယ်မမီမမီလက်ကလေးတစ်ဖက်ကိုနှုတ်ရင်မှာအပ်ပြီးတော့ခက်ထူးထူးခေါ်လိုက်ပေးမယ်မမီကနှုတ်ကိုတုံ့ပြန်မထူးနိုင်ဘူးနှုတ်ပါဆက်လို့ရမလဲမမီရဲ့မမီကိုဆုံးရှုံးရမှာနှုတ်ကြောက်တယ်နှုတ်ဆုံးဖြတ်ချက်မားသွားမှာလဲနှုတ်ကြောက်တယ်မမီနှုတ်ကိုခွန့်လို့ပါမမီရဲ့နှုတ်မမီကိုချက်တယ်
အစိုးရဆုံးနှစ်ခုတည်းအားတစ်ခုကိုရွှေ့ဖို့ရှိလာခဲ့ပြီးမဖြစ်မနေလှုပ်ဆောင်ရမယ့်အတည်ရွေးချယ်ပွဲကိုနှုတ်ကခါးသီးစွာရှုံမုံးနဲ့ကြာမမိပြန်ကောင်းလာနိုးနဲ့ခွဲစိတ်ဖို့သဘောတူလာရတဲ့အချိန်မှာနှုတ်တကိုယ်လုံးတရွတ်တရွတ်ကိုလေအဟခံလာရသလိုတဆက်ဆက်တုံနေရအောင်နှုတ်နောက်ဆုံးမမိလိုက်တာပဲရှိတယ်နှုတ်ဘဝရေကမမိထွက်သွားပြီဆိုတာနဲ့နှုတ်တကိုယ်လုံးကြောက်ကပါနနဲ
ောင်တို့လည်းလုံမမီသွားတဲ့လမ်းကိုပဲလိုက်ကြမှာပါအရင်သွားတဲ့သူနဲ့နောက်ကျပြီးတော့သွားမယ်သူဒါပဲကွာတာပါချက်ရဲ့မွေးဖွားခြင်းရဲ့အဆုံးသက်ကတည်ဆုံးခြင်းပဲမလားနှုတ်ရဲ့ဒီနေ့နှုတ်မမီတည်တယ်လို့မောင်တို့လည်းတည်ကြရမှာလေမောင်ပြောတာနှုတ်နားလည်တယ်မလားမောင်နှုတ်ကိုခေါင်းငိမ့်ပြရင်နဲ့မောင်ရင်ခွေမှာကလေးတစ်ယောက်လိုငိုချလိုက်တယ်။တနေ့လူသားတိုင်းဒီခီးလန်းကိုမလွဲမသွေသွားကြရမယ်ဆိုပေမဲ့ချက်တော်သူတွေနဲ့ခွဲခွာရမယ်ဒီခီးလန်းကကြမ်းတမ်းခက်ထန်လွန်းသလိုနာကျင်ကြေကွဲလွန်ပါတယ်။မောင်တို့တနေ့ရောက်ခီးထွက်ကြမလားနှုတ်။မောင်လှုပ်တယ်နဲ့သွားလို့မဖြစ်သေးပါဘူး။ဖြစ်အောင်သွားမှာပေါ့ချက်ရဲ့သူတို့စီအားယူထားတဲ့ငွေတွေမောင်ပြန်အမ်းလိုက်မယ်။မောင်စကားကိုနှုတ်ကခေါင်းခါလိုက်တယ်။မောင်လုတ်ကိုပဲမောင်လုတ်ပါနှုတ်နေတတ်ပါတယ်ဒါပေမဲ့နှုတ်နေမကောင်းလေနှုတ်နာမှာမောင်ရှိနေမှာဖြစ်မှာပေါ့မောင်တဘောပဲမောင်တဘောဆိုရင်တော့နှုတ်နာမှာပဲနေကျင်တယ်မောင်ပြနှုတ်ကိုဘယ်တော့မှခွဲမသွားပါနဲ့နော်နှုတ်မောင်ကိုမခွဲနိုင်ဘူးမောင်လည်းနှုတ်လိုပါပဲချင်ရဲ့နှုတ်ကိုခွဲပြီးတော့မောင်ဘယ်မှမသွားဘူးနှုတ်နာမှာပဲနေမယ်ဟုတ်ပြီလားမောင်အိမ်မှာပဲနေပါတနေ့လုံးပြင်ပန်းထားတာအေးအေးဆေးဆေးနားနော်မောင်မိမနဲ့သွားရတာပဲပြမန်းနဲ့ရှိသေးလို့လားချစ်ရဲ့မောင်ချစ်နေဆိုရင်ဒီခီးမပြောနဲ့ကဘာပက်ရမယ်ဆိုရင်တော့အေးဆေးပဲနှုတ်သာပြောအောင်နေစမ်းပါမောင်ရဲ့အခုမှနှုတ်ကိုမောင်ဘလောက်ချစ်မှန်းဘလောက်မျက်နှာမှန်းနှုတ်သိလိုက်ရသလိုနှုတ်ကိုယ်တိုင်းလည်းမောင်ကိုပို့ပြီးတော့ချစ်ရပါတယ်ဒါပဲတော့နှုတ်အခုချစ်ရစားပြီးတော့နှုတ်ချမ်းမာရေကိုဂရုစိုက်ရမယ်ဘာပဲဖြစ်ဖြစ်မောင်ကိုအရင်ဆုံးပြောစီးမမှန်တော့လမ်းမမှန်လျှောက်နုကိုရဲမှာမောင်ရင်သွေးလေးရောက်လာတော့မောင်တိတ်ပြော်သလိုနုလည်းပြော်ခဲ့ရပါတယ်။တော်ပါတနေ့တနေ့မောင်ပြောလုံးလို့နုတောင်မောင်ပြောမဲ့စကားတွေအလွတ်ရနေပြီသိလား။နုတယောက်တည်းသိလို့မရဘူးကွ။နုပိုက်ထဲကသားလေးပါမမေးချမ်းမာရေးဘလို့စောင့်ရှောက်ရမယ်ဆိုတာသိအောင်မောင်ကပြောနေရတာ။တွားသိပိုတဲ့မောင်မောင်ရင်ဘက်ကြီးကိုလက်သေးစုပ်လေးနဲ့မနာကြအောင်ထူရိုက်မိတယ်။လာနုမောင်တို့ချန်ထဲမှာလမ်းလျှောက်ရအောင်။နောက်ဆိုရင်လေဟော်ရီချန်နယ်မှာမောင်ရဲ့တတာဟိုမမီရဲ့အတူတူနေရမှာဘလောက်ပျော်စရာကောင်းလဲမောင်ကသူ့စိတ်ကိုယ်နဲ့သူမြူးနေတာကိုကြည့်ပြီးတော့နှုတ်စိတ်ထဲမှာလည်းအပျော်ရည်အလိုလိုကူးဆက်ပြီးတော့မောင်ပခုံးလေးမှာသူမခေါင်းကိုအသာအရာမိနှဲ့ထားလိုက်ပါတယ်မိခင်လောင်းဘဝနဲ့လာမင်းလိုဝင်းပါနေတဲ့ချစ်စနီးချောကိုကြည့်ပြီးတော့တွားရမယ့်ခီးအတွက်ကိုဝေခွင့်ရခက်နေသူကမိုးနေ့ကိုယ်တိုင်ဖြစ်နေပါတယ်တော်ဝင်နှုတ်ရနေထွက်ပြီးတော့ရိုက်ကူးရေးလုပ်ရမယ့်အစီအစဉ်ကိုမောင်ဖျက်လိုက်ပြီးထုတ်လုပ်သူတွေကိုတေချာတောင်းပန်ပြီးတော့သူတို့ပေးထားတဲ့ငွေကိုမောင်ပြန်အမ်းလိုက်တော့မယ်ဖြစ်ပါမလားမောင်ရဲ့မောင်အင်မတန်မြန်နိုးတဲ့အမှုပညာအလုပ်ကိုနှုတ်နဲ့တားလောက်တော့မောင်လုတ်ကအရေးမကြီးနိုင်ပါဘူးနှုတ်ရဲ့နှုတ်ကိုခွဲပြီးတော့မောင်ဘယ်မှမသွားနိုင်ဘူးနှုတ်နဲ့တားနာမှာမောင်ရှိနေမှာဖြစ်မယ်နှုတ်ကိုမောင်မခွဲနိုင်ဘူးမောင်ရဲ့မောင်ရင်ခွေမှာနှုတ်မျက်ရည်ကြတော့မောင်ကနှုတ်ရည်ကိုလေးကိုရင်ခွေမှာတင်းကျပ်စွာထွေးဖက်ထားရင်နဲ့အနုညံ့ဆုံးအညံသာဆုံးအနမ်းနေနဲ့နဲ့သိမ့်ပါတယ်။မငိုပါနဲ့နှုတ်ရည်။နှုတ်ပါဇက်ကဖွင့်မပြောရနိုင်လို့မပြောပေမဲ့နှလုံးသားထဲမှာနှုတ်နားမှာနေပါလို့မောင်ပြောနေတာမောင်ကြားပါတယ်။အမှန်ပြောရရင်နှုတ်ကိုယ်တိုင်လည်းအခုလိုအချိန်မှာမောင်နဲ့ဝေးပြီးတော့မနေနိုင်ပါဘူး။မငိုနဲ့လေနှုတ်ရည်နှုတ်နားမှာမောင်ရှိနေပြီပဲ။နှုတ်ဝမ်းသာလို့ပါမောင်ရည်။မောင်နှုတ်ချစ်တယ်မောင်သိရဲ့နှုတ်ဘဝမှာမောင်မရှိလို့မဖြစ်ဘူးဆိုတာလေကျေးဇူးတင်ပါတယ်မောင်နှုတ်စကားသစိမ်းဆန်လိုက်တာမောင်ကိုသစိမ်းဆန်ခြင်းလို့ပြောတာမဟုတ်ဘူးမောင်နှုတ်ရင်ထဲကတကယ်ခံစားရတဲ့ခံစားချက်ကိုအမှန်တိုင်းပြောပြတာဟုတ်ပါပြီဗျာမမီးငိုနေလို့ပိုက်ထက်ကတသားလေးကစိတ်ညစ်နေပါအောင်မယ်ခဲတိတ်တော့အလားဆုံးပြင်အကောင်းဆုံးဆိုင်တစ်ဆိုင်ကိုသွားပြီးတော့အရသာအရှိဆုံးအစားအစာတွေကိုစားကြမယ်လာနှုတ်ဝေရမယ့်အဝတ်ကိုမောင်ကိုယ်တိုင်ရွေးပေးမယ်နှုတ်အသားနဲ့လိုက်ဖက်တဲ့ဘန်းနှုတ်ရောင်ကဝင်လှလှလေးကိုမောင်ကိုရိုင်းနှုတ်ကိုရွေးပေးတယ်။နှုတ်အလှပြနေတဲ့အချိန်မှာမောင်ကသူ့ရဲ့အလုပ်ကိစ္စအတွက်တောင်းပန်စကားဆိုငွေပြန်အံပေးရစီလို့အနှုတ်ညွတ်တောင်းပန်တယ်။နှုတ်ဦးနှစ်ဖက်အစဉ်ပြေခြင်းတော့တစ်ဖက်ကနားလည်မှုအပြည့်နဲ့နှုတ်မွေးဖွားပြီးတဲ့အချိန်အထိရက်ရွှေ့ပေးတဲ့အတွက်အားလုံးအဆင်ပြေပျော်ရွှင်ကြရတယ်။
မောက်သားနဲ့မောက်မယားကတော့မောင်အတွက်ကံကောင်းခြင်းတွေကိုယူဆောင်လာတဲ့ဖျားပြီးရလက်ဆောင်ပဲကွာမောင်တော့တိတ်ပြောတာပဲမောင်ဗျာနို့ကိုအခုလိုပဲအမြဲချစ်နေရမယ်နော်စိတ်ချပါဗျာမောင်မိန်းမကိုနောင်လဲချစ်မယ်အခုလဲချစ်မယ်လာခဲ့ဟဲ့မောင်အိုမောင်ရင်ခွင်ထဲမှာနို့တကူလုံးအနန်းနေနဲ့နှွေးထွေးသလိုနို့ကိုယ်တိုင်းလည်းမောင်ကိုပို့ချစ်ပြီးတော့ပို့ပြီးတော့မြင်လို့ခဲ့ရတယ်နို့ကတော့ကွာတနေ့တခြားပို့လာနေရပဲတချိန်လုံးမျက်နှာလှလှလေးကပြုံးနေရမြင်ရတော့နှုတ်ကိုကြည့်ပြီးတော့လေညိုတော်မှအလိုလိုစိတ်ချမ်းသာမိတဲ့နှုတ်ရဲ့မုန်းနေအချစ်ကိုရတာနှုတ်အတွက်ကတော့ကဘာပေါ်မှာအကောင်းဆုံးမိန်းကလေးလို့ပြောရမယ်ညိုကနှုတ်ပျော်နေရကိုကြည့်ပြီးတော့သူ့ကိုယ်တိုင်လည်းပျော်နေတယ်နှုတ်လည်းအလိုလိုကြည်နှူးနေမိပါတယ်နှုတ်မောင်ကိုတိတ်ချစ်တယ်ညိုရဲ့မောင်ကိုချစ်လွန်လို့မောင်ချစ်ကိုလက်မခံရအောင်ဖြစ်နေရတဲ့နှုတ်ပါအခုမုန်းနေချစ်ကိုယုံမိလားယုံမိချင်းမြတ်တို့ချင်းလေးနဲ့နှုတ်ကြည့်လိုက်ပါတယ်။ပျော်စရာအကောင်းဆုံးဘဝပျော်စရာအကောင်းဆုံးအချိန်အတွင်းမှာပဲမထင်မှတ်တဲ့တဲ့တဲ့ဘုတ်ကနှုတ်ထံကိုရောက်ရှိလာတယ်။မုန်းနေလို့လို့နှုတ်ပညာရှင်တွေဘာပဲလုပ်လို့အမြဲစိတ်ဝင်စားနေတဲ့ပရိသတ်ကြောင့်တဲ့မီဒီယာတွေကလည်းတစ်ခုခုဆိုတဲတဲလို့တဲလိုက်တက်ပြီးတော့သူတို့စာဆောင်ရောင်းအားတက်အောင်လို့လှုပ်တက်ကြတာတွေကရိုးနေပြီဖြစ်ပါတယ်။နှုတ်သိပြီးပြီလားယင်။ဘာလဲညို။ဟောလေမုန်းနေမှာတိတိပုံသားတယောက်ရှိနေရဲဆိုတာနုကြားပြီးပါပြီညိုရဲ့နုတော့မယုံပါဘူးအေးလေဒီလိုပဲကောလာဟာလာဆိုတာတွေရရှိကြတာပဲတိတော့မစမ်းပါဘူးနုခဏရင်ရှိဖို့ပဲစူးစမ်းတာအရေးကြီးရဲ့အဲ့ဒီအတွက်နုကိုစိတ်ချညိုမင်းသားဇနီးမယားဖြစ်ပြီဆိုတဲ့ကဒီလိုရင်ဆိုင်လာရမယ်ဆိုတာနုကကြိုပြီးတော့တွေးထားပြီးသားဒါပဲဖြစ်ဖြစ်မောင်ပြောတာကိုပဲနုယုံတယ်မောင်လိုလူကသူ့ရဲ့ဂုဏ်သိက္ခာကိုသူတန်ဖိုးထားတတ်တဲ့လူမျိုးလေဘယ်လိုလုပ်ပြီးတော့ဒီလိုအဖြစ်မျိုးရှိနိုင်မှာလဲနုကယုံကြည်မှုအပြည့်နဲ့အဲ့ဒီစကားကိုပြောလိုက်ခြင်းဖြစ်တယ်။မုန်းနေနဲ့တွေ့တော့လေအဲ့ဒီအကြောင်းနုတလုံးမှမပြောသလိုဘာတစ်ခုမှလည်းမမေးဘူး။မုန်းနေကလည်းသူ့အာယုံနဲ့သူအလုံမအားဘူး။လူကအနာမရတဲ့ကြားထဲနုရဲ့တန်တရားတွေကမုန်းနေကိုစိတ်နှောက်ရှက်ဖြစ်စေတာမျိုးနုမလုပ်ချင်ဘူး။မောင်ကိုပျော်နေစေချင်တာနုရင်ထဲကစစ်မှန်တဲ့စေတနာပဲဖြစ်ပါတယ်။မုန်းနေကလည်းအလုံချိန်မှတပါကြံတဲ့အချိန်တွေအားလုံးနုအတွက်ကိုအချိန်ပြည့်ပေးထားတာဖြစ်ပါတယ်။နုစိတ်ချမ်းသာအောင်နုပျော်အောင်စူးစားပြီးတော့ဂရုစိုက်တယ်တခုတော့စိုးတယ်ဘိုင်းနာနေတဲ့အချိန်မှာမုန်းနေရမရှိဘူးမဂ္ဂဇင်းမျက်နှာဖုံးရိုက်တဲ့နေရာကိုဖုံးဆက်တော့နုနာကိုမုန်းနေချက်ချင်းရောက်လာပါတယ်ဘာမှအာမငယ်နဲ့တော့နုနာမှမောင်ရှိရယ်ပြောတဲ့အတိုင်းမုန်းနေကနုနာကနေတဖွာမှမခွာဘူးခွဲခန်းတဲ့အထိမုန်းနေကနုနာမှတစ်ချိန်လုံးအားပေးစကားပြောလိုက်ရည်စရာပြောလိုက်လို့နေလို့နုကမုန်းနေကိုရည်စရာစကားမပြောဖို့တားယူပါတယ်နုဘိုက်တရားကလေးလေးကိုသသာလာသမီလာကြုံမသိချင်လို့အန်ထရာဆောင်မရိုက်ခဲ့ဘူးနုစိတ်ထဲမှာနုဘိုက်တရားကလေးကိုတားလေးဖြစ်ပါစေဆိုတဲ့အတွေးနဲ့ရင်ခုန်စိတ်လှုပ်ရှားခဲ့ပေမဲ့တကယ်မွေးလာတော့နုမျော်လင့်တယ်လို့တားလေးမဟုတ်ပဲနဲ့သမီလေးဖြစ်နေတဲ့အတွက်နုစိတ်ထဲမှာနည်းနည်းတော့တမျိုးဖြစ်သွားတယ်ကြည့်ပါဦးနုသမီးကအဖေနဲ့တူလို့မချောဘူးလားအမေအဖေကြီးပဲတူလို့ချောတာမဟုတ်ပါဘူးနော်သမီးကနုနဲ့တူလို့ချောတာပါဟုတ်ပါတယ်ဗျာဟုတ်ပါတယ်နုသမီးကနုနဲ့တူလို့ချောတာပါတဲ့ကဲကျင်းနေပြီလားနုကကောင်းကျင်းလိုက်တော့မုန်းနေကနှစ်ဖူးလေးကိုခက်ဖွားဖွားလေးနမ်းပါတယ်သမီးရဲ့အမေကိုမောင်ကခုန်ပြူပြရစီမဟုတ်ရဲ့နုကလေနုစကားရှေးမဆက်ပဲတဝက်တစ်ပြက်နဲ့ရှက်သွားတော့မောင်ကနုမျက်နှာလေးကိုစိတ်ဝင်စားသလိုချစ်စနိုးအပြုံးနဲ့ငုံမိုးပြီးတော့ကြည်ပါတယ်။နုကဘာဖြစ်လဲဆက်ပြောလို့မမီရဲ့။အော်နုကသမီးလို့မထင်ဘူး။နုပိုက်ထရကလေးလေးကိုတားလို့ထင်နေရ။နောက်တော့လာမယ်လေ။အခုသမီးကြီးနောက်တော့တားလေး။နုဟိုစကပုံကြားဘူးတယ်မလား။ဘာစကပုံလဲ။တားတရားမြစ်တပြားဆိုတာလေ။တားဒီကအကောင်းမလို့နားထောင်နေရမောင်ကလည်းအကောင်းပြောတာပါဗျာနောက်ဆိုရင်မောင်တို့မှာတသားတွေရောမိမိတွေရောအများကြီးဖြစ်လာမှာမောင်ပြောတာနုမယုံဘူးလားမုန်းနေကရှီမမောနုကိုစားတော့နုကမုန်းနေအပြောလုံးနေတာကိုကြည့်ပြီးတော့အပြုံးနဲ့မျက်စောင်းရွှဲမိပါတယ်အဲ့လောက်သားသမီးတွေမောင်မဲမွေးနုကတော့ဒီသမီးနဲ့ပဲအာဒါတော့မရဘူးမောင်တို့သားတယောက်တော့မွေးပေးဒါမှသားဟောမောင်တို့ကရှင်ပြုရဟန်းခံနိုင်မှာကွာနော်မောင်မိမလိမ့်ပါပါတယ်။မောင်နဲ့တူတဲ့သားလေးမွေးပြုံးတော့ချက်နော်။အမအခုလောလောဆယ်မောင်သမီးနဲ့မောင်ဇနီးကိုအရင်ကယူဆိုင်အောင်ကောင်းပါပြီဗျာ။ဟောရီရအမေကြီးကိုရောတရသမီးလေးကိုပါဟောရီလိုဟောရီလို။အိုးဘယ်နဲ့လူကိုဇွန့်လာဖက်နေရတာလဲ။တော်ကြသမီးအသားလေးရေနာနေပါမယ်။ Sorry ပါဗျာ။ဒက်ဒီကြီးကအပြော်လွန်သွားလို့ပါ။ဘွာဘွာဘွာ
သမီးမျက်နှာလေးကိုကြည့်ပြီးတော့နှုတ်လို့ပျော်ရွှင်စွာရှိမောကြတယ်။မိသားစုဘဝဆိုတာဒါပါလားလို့တွေးရင်နဲ့နှုတ်မမိကိုတတိယသွားပါတယ်။မောင်ဗျာနှုတ်နဲ့သမီးဘသူ့ကိုပို့ချက်လဲ။ဟာဟောရီယာမောင်မိန်းမကိုတိတ်ချက်လို့ဟောရီယာမောင်သမီးလေးကိုတိတ်ချက်တာပေါ့ဗျ။မောင်ရောမောင်သမီးရောလူလဲတွေကြီးပဲ။ဟောဗျာအဲ့ဒါဘာဖြစ်တာလဲ။နှုတ်ကမောင်တို့သားဘကိုစိတ်ကောက်တာပေါ့ဟုတ်လား။ဟုတ်တယ်ဟုတ်တယ်သူတို့သားဘကြီးပဲချက်ကြတာ။နှုတ်ကိုကြတော့ဘသူမှမချက်ဘူး။ဟောတိတ်လားသမီးကနှုတ်ကိုကြည့်ပြီးတော့ရည်နေပြီကွာစိတ်မဆိုးပါနဲ့မေးရဲလို့ပြောလိုက်နော်သမီးသွားပါမောင်နော်မိုးနေဟာသမီးနဲ့အပြိုင်စိတ်ကောင်းနေတဲ့ချစ်စနီးလေးကိုကျုံးဖက်ပြီးတော့ချစ်အနှံ့နဲ့ရွာတော့နှုတ်မှာသမီးရဲ့ပါနှုတ်နှုတ်လေးကိုရှိုင်နှံရင်းနဲ့စိတ်ကောက်ပြေးဟားပါတယ်နှုတ်တို့မိသားစုလေးတာယာပျော်ရွှင်နေတဲ့အချိန်မှာအနုပညာလောကနဲ့နောက်ထပ်မင်းသမီးတစ်ယောက်ထပ်ရောက်လာတယ်အဲ့ဒီမင်းသမီးကိုမြေအောင်မြောက်ပွဲစဉ်ထုတ်တင်ပေးသူကတော့မိုးနေနဲ့အတူတူလက်တွဲတဲ့ကုမ္ပဏီဖြစ်တယ်မင်းသမီးတဲ့ဟန်ကမိုးနေနာမှာတစ်ချိန်လုံးရှိနေုံမှာကမိုးနေရိုက်ခွင်တိုင်းမှာသူမအမြဲရှိနေတာကလည်းသတင်းကြီးနေပါတယ်အဲ့ဟိုချောင်းပေါက်မတက်လာသလိုလာတိုင်းလဲသမီးအတွက်အယုတ်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆွယူလာပေးတယ်မယူလာပါနဲ့ဆိုလဲပြောမရဘူးတားမရဘူးဟန်ကြောင့်မိသားစုထဲမှာစိတ်ရှုပ်ထွေးမှုတွေဖြစ်လာတယ်သူကြည့်ရတာတမျိုးပဲမောင်နှုတ်တော့အဲ့ဒီတယောက်ကိုကြည့်မရတော့ဘူးတစ်ချိန်လုံးမောင်ဖုန်းကိုဆက်နေရလဲနှုတ်သိတယ်မောင်လဲသူ့ကြောင့်စိတ်နှောက်ယှက်ဖြစ်တယ်နှုတ်ကိုသူ့ကိုအချိန်ချင်းပြောပြီးပြောလို့မရဘူးတိတ်ခတ်တယ်ကွာမောင်အတွက်နှုတ်ဘာလုပ်ပေးရမလဲဖြစ်နိုင်ရင်မောင်သွားလျာနောက်နှုတ်နဲ့သမီးကိုပါခေါ်သွားကြတယ်ရတယ်နှုတ်နဲ့သမီးမောင်နောက်ကိုလိုက်ခဲ့မယ်သမီးရောအမေပါတိတ်ပင်မမဲ့ထင်တယ်ပင်မမစီတခြားသူလက်ထဲမောင်ပါမသွားရင်ပြေးရပဲမောင်ဘဝမှာနှုတ်နဲ့သမီးပဲရှိပါတယ်ချစ်ရဲ့မောင်ချစ်ကိုယုံစမ်းပါယုံပါတယ်ရှင်လို့ပဲမောင်မှာတိတ်တိတ်ပုံသားတယောက်ရှိရယ်ဆိုတာနှုတ်ကြားပေမဲ့မောင်နှုတ်ဘာမှမမေးပဲနေတာကြည့်ပါလားနှုတ်ရဲ့စကားကြောင့်မိုးနေ့အချီတွေကနှုတ်ထံကိုဖျက်ခနဲရောက်လာတာနှုတ်မသိဘူးသမီးအတွက်မောင်ဝင်လာတဲ့အင်ချီတွေကိုဖြန့်ကြည့်နေလို့မိုးနေ့အချီကိုလည်းမမြင်ဘူးမိုးနေ့ကတော့တသားမွေးတသီးလာနေတဲ့ချက်စနီးနှုတ်ရဲ့မျက်နှာလေးကိုချက်မဝါသလိုငေးကြည့်ရင်းနဲ့သူ့အပေါ်ယုံကြည်မှုအပြစ်ပေးထားတဲ့နှုတ်ကိုကြည့်ရင်းနဲ့တက်ပြင်းချလိုက်တယ်နှုတ်ကိုသူတိတ်ချက်တာပဲသိတယ်မိုးနေ့ဆိုတဲ့သူ့ဘဝမှာနှုတ်နဲ့သမီးလေးရှိရင်ပြီးပြည့်စုံပြီဆိုပေမဲ့သူ့မှာနှုတ်မသိသေးတဲ့အကြောင်းအရာတချို့ရှိနေတာကိုလည်းဝန်ခံကြပါတယ်နှုတ်ဗာလဲမောင်တကယ်လို့များမောင်မှာနှုတ်ပြောသလိုတခြားမိန်းမတစ်ယောက်နဲ့သားတစ်ယောက်ရှိနေရဆိုရင်နှုတ်မောင်ကိုတိတ်မုန်းသွားမှာလားဒါတော့မောင်မဲစဉ်းစားကြည့်ပေါ့နှုတ်မှာမောင်မဟုတ်တဲ့လူတစ်ယောက်တခြားတနေရာမှာတိတ်တိတ်ပုံသားတစ်ယောက်ရှိနေရင်မောင်ရောနှုတ်ကိုအခုလိုမျိုးဆက်ချက်နေအောင်မလားပြောတက်ပြက်မှာဘသူ့ကိုလဲနှုတ်ကိုပြောတာမဟုတ်ဟိုကောင်ကိုပြောတာမောင်တို့ယောက်ျားတွေကကို့လဲကြတော့နည်းနည်းမှအမမခံကြအောင်နော်နှုတ်တို့မိန်းမသားတွေရဲ့စိတ်ကလည်းမောင်တို့ယောက်ျားတွေထဲမရော့နိုင်ပါဘူးမောင်မောင်ပြောသလိုတကယ်ဖြစ်လာရင်တော့နှုတ်မောင်ဘယ်တော့မှခွင့်မလွတ်ဘူးဟမ်နှုတ်တကယ်ပြောနေရမောင်နှုတ်အပေါ်မှာတစ္ဆာမရှိတဲ့ယောက်ျားအောင်နှုတ်မုန်းတယ်နှုတ်ကြောက်တယ်မောင်နှုတ်ဘယ်တော့မှယုံတော့မှာမဟုတ်ဘူးနှုတ်နေရာမှာမောင်ဆိုရင်လည်းအခုနှုတ်ပြောသလိုပြောပြီးတော့နှုတ်ခံစားရသလိုခံစားရမှာပါမောင်မောင်ကိုခွင့်လွှတ်ပါနှုတ်ရဲ့နှုတ်ကိုမောင်ကဘာဖြစ်လို့တောင်းပန်နေရလဲမောင်ရဲ့နှုတ်မုန်းမောင်မောင်ကြောက်လို့ပါနှုတ်အမုန်းကိုမခံနိုင်ရင်အခုကလေးကနှုတ်အပေါ်မှာမောင်ဘက်ကအမားမရှိအောင်သစ္စာရှိအောင်နေပေါ့ဒါဆိုနှုတ်လည်းမောင်ကိုမမုန်းတော့ဘူးလေမောင်ရဲ့နှုတ်ရဲ့မိုးနေ့ထံကချစ်အနှံနေနှုတ်ရဲ့မျက်နှာလေးထက်ကိုတိတ်တီးစွာကြားရောက်လာတော့နှုတ်လက်ထဲကသမီးအင်းကြီးလေးတွေလွတ်ကျသွားတယ်နှုတ်သမီးအင်းကြီးတွေတင်းရအောင်မယ်မောင်နောက်မှသိမောင်ရဲ့ချစ်တယ်နှုတ်ရဲ့ဟမ်ကိုဦးဟုတ်တယ်နှုတ်ကိုဦးပါနှုတ်ပို့လာလာရဲ့နော်ကျေးဇူးတင်ပါတယ်ကိုဦးလည်းပို့ခန့်လာတယ်မထင်မဲ့ပဲကိုဦးနဲ့နှုတ်ဆုံလိုက်ရတာကြောင့်အံ့ဩသွားတယ်ကိုဦးကတော့နှုတ်လိုမျိုးအံ့ဩခြင်းမရှိဘူးနှုတ်တကယ်ပြောရလားတကယ်ပြောတာပါဒါဆိုကိုဦးကလည်းနှုတ်ကိုကျေးဇူးတင်ရမှာပေါ့ဗျာကိုဦးရောအိမ်တော်မပြုတ်သေးဘူးလားပြုတ်ကျင်သားပဲကိုဦးလက်ထက်မဲ့တို့သမီးရှာမတွေ့လို့ပြုံးနေတဲ့ကုအူးမျက်နှာကိုကြည့်ပြီးတော့ကုအူးကိုနှုတ်တနာပေမဲ့မတက်နိုင်ဘူးနှုတ်သမီးလေးကသိချစ်စရာကောင်းတာပဲဆိုကုအူးကိုဘာသူပြောလဲညိုလေဟုတ်တယ်ကုအူးသမီးကိုတွေ့တဲ့လူတိုင်းကသိချစ်စရာကောင်းတယ်လို့ပြောကြတယ်အမေနဲ့တူတဲ့သမီးလို့ရောမပြောကြဘူးလားသမီးကနှုတ်နဲ့တူတယ်လို့ကုအူးကိုညိုကပြောထားလားညိုကတော့မပြောပါဘူးကို့ဘာသာတွေးကြည့်ရလေအမေကချစ်စရာကောင်းလို့သမီးကချစ်စရာကောင်းတာမလားအဖေနဲ့တူတဲ့သမီးရဲ့လည်းအများကြီးပါကုအူးရဲ့နှုတ်သမီးကအဖေတူပေါ့ဟုတ်လားအဲ့လိုပြောကြတာပဲ
သမီးကအဖေနဲ့တူတယ်ဆိုတော့အမေလှုပ်တဲ့သူကသမီးအဖေကိုတော်တော်ချက်လို့ဆိုတော့တေးကြတယ်ကိုဦးပြောတာမှန်တယ်မလားနုတွေ့လားကိုဦးမေးတာကိုနုမဖြေဘူးဆိုတော့ကောင်မလေးတယောက်ရှက်လို့မဖြေတာပဲဖြစ်ရမယ်ကိုဦးကလည်းတယောက်တည်းလူပြိုကြီးလုံးမနေတဲ့နှောင်းနော်မကြည့်ရဘူးဆိုရင်တော့ရှာပေးလေနုရှာပေးတာကိုကိုဦးကတကယ်ယူမှာလားယူသိရင်ယူရမှာပေါ့တကယ်နော်နောက်မှမားပါပြီမလုံးနဲ့မလုံးပါဘူးဗျာနုသာတို့သမီးလောင်တွေ့တယ်ဆိုရင်ကိုဦးစီကိုဖုန်းဆက်လိုက်ဒါနဲ့ကိုဦးအခုဘယ်လိုလာတာလဲ။နို့ကိုတွေ့လို့လိုက်လာတာလေ။တမင်တက်တက်ဒုက္ခခံလို့ကိုဦးရဲ့။နို့ဟာသမီးအတွက်လိုအပ်တဲ့ပစ္စည်းတွေလာဝယ်တာကိုဦးရဲ့။ဝယ်လေ။နို့ဝယ်တဲ့ပစ္စည်းတွေကိုဦးတက်ပေးမယ်လေ။မဟုတ်တာကိုဦးရဲ့။ဟုတ်လိုက်ပါနို့ရဲ့။ကိုဦးကိုပြောမရတာနဲ့နို့နဲ့အတူသမီးအတွက်လိုအပ်တဲ့ပစ္စည်းတွေကိုဝယ်ဖြစ်သွားပါတယ်။အန်တီတို့ရောနေကောင်းရဲ့လား။ကောင်းပါရဲ့။ဟိုတနေ့တောင်မှနို့ကိုတတိယလို့ဆိုပြီးတော့နို့အကြောင်းပြောနေသေးတယ်။နို့ကိုခွင့်လွှတ်ပါကိုဦးရေဒါကဘလို့ဖြစ်တာလဲအန်တီအကြောင်းစဉ်းစားမိလို့ပါအန်တီကသူ့သားနဲ့နို့ကိုတိတ်ပြီးတော့သဘောတူကြရမလားသမီးတောင်အပြုတ်ဖြစ်တော့မယ်အခုမှမတော်ရတဲ့ရောက်ခမလောင်ကိုအားနာနေရလားကိုဦးကလည်းနို့အကောင်းပြောနေရအောင်ကိုဦးကလည်းအကောင်းပြောနေရပဲလေတော်ပြီကွာကိုဦးနဲ့စကားပြောလို့မကောင်းတော့ဘူးစတာပါနို့ရဲ့နုစိတ်ဆိုတာကိုကြည့်ပြီးတော့ကိုဦးကရှိပါတယ်။နုပါပြောပြောဘယ်တော့မှစိတ်မဆိုးတတ်တဲ့ကိုဦးကအခုလည်းအရင်ပုံစံမပြောင်းဘူး။နုဝယ်သမျှပစ္စည်းတွေကိုတည်ပြီးတော့ကာနာအထိနုကိုလိုက်ပို့ပြီးတော့နုကထွက်သွားတဲ့အထိရက်ကြည့်ရင်းနဲ့ကျင်ရခဲ့ပါတယ်။မမနုအိမ်မှာဧည့်သည်ရောက်နေတယ်။ဟုတ်လား။ဘာလို့လဲ။အပူလည်းသိချာမသိဘူး။မမလာလာတယောက်ပဲ။ကားပေါ်ကစင်စင်ချင်းမှအပူကအနုကိုအတိပေးစရာရှိရာတွေပေးပြီးတော့နုဝယ်လာတဲ့ပစ္စည်းတွေကိုတင်ချုံပြီးတော့တည်သွားပါတယ်။မမလာလာဆိုတာဘာတူပါလဲအိမ်ထဲကိုဝင်လိုက်တဲ့အခါမှာတော့အမျိုးသမီးကထိုင်ရာကနေချပြီးတော့နှုတ်ကိုနှုတ်ဆက်ပါတယ်မန်းနှုတ်မြတ်တင်ကီဦးပါနော်ဟုတ်ပါရဲ့ဘာကိစ္စများရှိလို့ပါလဲမောနာမယ်ကမောမာနှုတ်ဟုတ်ကဲ့ထိုင်ပါမောဆိုတဲ့အမျိုးသမီးကသူ့ခုံမှာပြန်ထိုင်ပါတယ်ကိစ္စရှိရင်ပြောပါဟိုမောဘာပြောမှန်းမသိဘူးဘလို့ပြောမှလည်းမသိဘူးပြောစရာရှိရာရဲရဲသာပြောပါနုတ်တက်နိုင်တာဆိုရင်တော့အခုညီပါမယ်မောဒီကိုမလာကြမအောင်ဒါပေမဲ့ဘလို့မဆက်တွယ်လို့မရတာနဲ့ဒီကိုအရင်ဆွန့်ပြီးတော့ရောက်လာရတာပါဆက်တွယ်လို့မရဘူးဆိုတော့ဘာကိုပြောရလဲနုနားမလည်ဘူးကိုမောနေကိုပြောတာပါမောင်ကိုမောင်နဲ့ရှင်ကဘလို့ပတ်သက်နေလို့လဲမပတ်သက်ပါဘူးဒါဖြင့်ရှင်ကမောင်ကိုဘာဖြစ်လို့တွေ့ကြရတာလဲမောင်ကမတွေ့ကြမအောင်တာဟင်မွန်တာကိုမိုးနေကိုတိတ်တွေးကျင်နေဆိုလို့ပါရှင်မွန်တာဟုတ်ပါရဲ့ရှင့်သားနဲ့မောင်ကတိလို့လားတိပါရဲ့အိုတာကိုမိုးနေပြိသက်ပါအခုကလေးစေးရုံမှာတက်နေပါရဲ့တာသူချစ်တဲ့မင်းသားကိုတွေးကျင်နေခေါ်ပေးပါလို့ဆွအတင်းငိုရို့ပူဇာနေလို့မွန်အခုလိုမျိုးအရေးစွန့်ပြီးတော့ထွက်လာခဲ့ရတာပါမွန်ကိုကူညီပါနော်မွန်တာလေးရဲ့နောက်ဆုံးဆန္ဒကိုလက်ရောဖြည့်ဆည်းပေးပါလို့မနုမြတ်တေကီကိုမွန်အတနာခံပြီးတော့တောင်းပန်ပါတယ်။ဒါသွေးကင်စားတယ်လေးပါ။မနုမြတ်တေကီဦးရဲ့သားလေးကိုတနာပါနော်။အိုးအဲ့လိုမလုပ်ပါနဲ့။ရှင်ခုံမှာပြန်ထိုင်ပါ။စကားပြောရင်းနဲ့သူမရဲ့ချင်းရင်းမှာမြွတ်သွားသလိုလုံးလိုက်တဲ့အခါသူမမိခင်မြတ်တာနဲ့ဟိုတကယ်ကိုစာနာမိပါတယ်။နုမောင်ကိုအခုပဲဖုန်းဆက်ပြီးတော့အချိုးချောင်းပြောပြလိုက်ပါမယ်။ရှင်ဒီမှာခဏစောင့်ပါ။ဟုတ်ကဲ့ပါ။နုနေရနေချက်ချင်းထားပြီးတော့မောင်စီကိုဖုန်းခေါ်တော့ဖုန်းကခေါ်လို့မရဘူးဆက်ပိတ်ထားတယ်ပေဟိုသွားတယ်ဆိုတာလဲမောင်တငယ်ချင်းတွေကိုစုံစမ်းတော့လဲအတိအကျမသိရဘူးအရေးကြီးတဲ့ကိစ္စရှိလို့မောင်ကိုအိမ်ကိုအမြန်ဆုံးပြန်ပြီးတော့လာပေးပါလို့မှာထားခဲ့ပြီးတော့အိမ်ရှိမှာစောင့်နေတဲ့မွန်းထံကိုနုပြန်ရောက်လာပါတယ်မောင်ဖုန်းကဆက်ပိတ်ထားတယ်ခေါ်လို့မရဘူးရိုက်ကွင်းမှလည်းမရှိဘူးဒါရိုက်တာကပြောတယ်အရေးကြီးတဲ့ကိစ္စရှိရင်အိမ်ကိုချက်ချင်းဖုန်းဆက်ပေးပါလို့တော့နုမှာခဲ့တာဒီလိုဆိုကိုမိုးနေကိုဒါလေးမတွေ့ရတော့ဘူးပေါ့နော်မနုမြတ်ကိုမောကျေးဇူးတင်ပါတယ်ရှင်မောကိုခွင့်ပြုပါအောင်နုဘာမှမပြောရသေးခင်မှာမောကနေရီဆက်လက်နဲ့ရှေ့ရနေတအားပြေးထွက်သွားလို့နုနေရာမှာတွေ့ဝေငင်းငိုင်စွာနဲ့ကြင်ရင်ခဲ့ပါတယ်ဘာတွေလဲဘလို့ဖြစ်တာလဲတခုမှနားမလဲဘူးမောဆိုတဲ့အမျိုးသမီးကဘယ်ရလဲတကယ်ပဲဒါလေးဆိုတာကမောင်ပရိသတ်လားဟမ်ဟိုမှာအိတ်တလုံးမှာလား
မွန်ချင်ရခဲ့တဲ့လက်ဆွဲအိတ်လေးမှန်တိလိုက်တာကြောင့်လူစိတ်ဝင်စားသွားပြီးတော့အိတ်ကိုဆွဲယူပြီးတော့ဖြန့်ချလိုက်တယ်အိတ်ထဲမှာဘာတစ်ခုမှထူးထူးခြားခြားမရှိဘူးဒိုလီမုန်ဆာအသုံးဆောင်လေးတွေနဲ့ပတ်စံအိတ်တစ်လုံးငွေသားတစ်ချို့ကိုတွေ့ရပါတယ်ပက်ဆန်အေးလေးကိုလူကဖွင့်မကြည့်ပဲနဲ့အိတ်ထဲမှာဒီအတိုင်းပြန်ထည့်ပြီးတော့မှပြန်ထုတ်ပြီးတော့ဖွင့်ကြည့်လိုက်တော့နှုတ်မြင်လိုက်ရတဲ့ဓာတ်ပုံလေးတစ်ပုံကြောင့်နှုတ်ကိုယ်တိုင်းအသက်မိမျောမတက်ကိုဖြစ်သွားပါတယ်တတိတိခုံနေတဲ့ရှင်အစုံနဲ့ဓာတ်ပုံနောက်ကျိုးကြည့်လိုက်တော့နှုတ်ထင်ထားတဲ့အတိုင်းဖေဖေမေမေသားလေးလို့မိမလည်းရင်းနဲ့ရေးထားတဲ့အစားတစ်ကြောင်တွေ့ရပြီးတော့နှုတ်လက်ထရပက်ဆန်အေးလေးကျန်းပြပေါ်ကိုတောက်ခနဲပြုတ်ကျသွားတယ်မိသားစုတက်ပုံထဲမှာချက်စရာကောင်းတဲ့ကလေးမတစ်ပါးဘသူမှပြောရခြင်းမရှိဘူးမိခင်ဖြစ်သူကမှုံဖြစ်ပြီးတော့သားကိုချီထားတဲ့သူကမောင်ပုံဖြစ်နေတာတက်ပုံကတော့ဟောင်းနှန်းသလိုပဲမောင်ပုံစံမောင်ဖြစ်စနေကိုကြည့်ခြင်းအပြင်ဒီတက်ပုံထဲမှာမောင်မင်းသားမဖြစ်ခင်ရရှိုက်ထားတဲ့တက်ပုံဖြစ်ကြောင်းတော့နှုတ်သိလိုက်ပါတယ်မိုးနဲ့မောင်မောင်နဲ့သားဒါတကယ်ပဲလားနှုတ်အိမ်မက်မက်နေခြင်းမဟုတ်တာတော့သိကြတယ်နှုတ်ကိုမောင်ညာတယ်နုကိုမောင်းလိန်တယ်နုမောင်းကိုမုန်းတယ်တိတ်ကိုမုန်းတယ်နုဘာမှမစင်စားတော့ဘဲနဲ့သမီးကိုခေါ်ပြီးတော့အိမ်ကနေကားကိုထုတ်ပြီးအမြန်ဆုံးခြေဦးတက်ရအောင်ထွက်လာခဲ့တယ်နုပဲကိုသွားမလဲရုတ်တရက်နုအာယုံထဲမှာဝင်လာသူကကိုဦးဖြစ်ပါတယ်ကားကိုကိုဦးရှိရာကိုဦးတည်ပြလိုက်တယ်နုအဖြစ်ကိုမြင်လဲပါအောင်ကိုဦးရဲ့ဟာနုပါလားဘာလဲကိုဦးကိုမခွဲနိုင်လို့အိမ်ထိလိုက်လာတာလားနုကိုမြင်တာနဲ့ထုံးစံအတိုင်းရှီမောပြီးတော့အစာနောက်နေပြီမဲ့နုကတော့မရှိနိုင်ဘူးကိုဦးဟမ်နုငိုနေတယ်ဘာဖြစ်တာလဲနုသမီးရောဘလို့လို့နုနဲ့ပါလာတာလဲနုမသိဘူးနုဘာမှမသိဘူးကိုဦးမငိုနဲ့လေနုရဲ့နုဘာဖြစ်လာတာလဲဆိုတော့ကိုဦးကိုအရင်ပြောပြမှကိုဦးကကူညီနိုင်မှာပေါ့အခုနုဘာဖြစ်လာတာလဲနုသူ့ကိုမုန်းတယ်ကိုဦးသူ့မျက်နှာကိုနုမမြင်ချင်ဘူးသူဆိုတာမုန်းနေကိုပြောတာလားဟုတ်ပြီနုဘာဖြစ်လာလဲဆိုတော့ကိုဦးသိပြီကဲအမေရောသမီးရောကားပေါ်ကဖြည်းဖြည်းစင်သမီးကိုကိုဦးခေါ်ခဲ့မယ်ဟုတ်ပြီလားကိုဦးစကားကိုနုကခေါင်းငိမ့်မိလားခေါင်းခါမိလားမသိတော့ဘူးမငုံနဲ့လေနုရဲ့တော်ကြခေါင်းကိုက်နေပါမယ်အခုနုဘာဆက်လို့ရမလဲနုဘာဆက်လို့ရမလဲနုရဲ့အခုလိုကြတော့လဲနုကတခဲကိုကလေးလေးတယောက်လိုပါပဲလားပြောတော့ကိုဦးရဲ့နှုတ်ဘဝမှာဒီလိုအနေထားမျိုးတွေဖြစ်လာမယ်လို့နှုတ်မကြိုမသိခဲ့တာသူနှုတ်အပေါ်မှာသစ္စာမဲ့ရလို့နဲ့နှုတ်အထင်လွဲရလဲဖြစ်နိုင်တာပဲနှုတ်ဟာအထင်လွဲတာဟုတ်လားကိုဦးနှုတ်ပဲတေချာစဉ်းစားကြည့်လေမိုးဆိုတဲ့အမျိုးသမီးကသူ့သားလေးကမိုးနေရဲ့ပြိတက်ပါလို့ပြောသွားတာပဲမိုးနေရဲ့သားပါလို့ပြောသွားတာမှမဟုတ်တာဓာတ်ပုံအကြောင်းစဉ်းစားနေရလားနှုတ်ဒါကလည်းမင်းသားမဖြစ်ခင်ဟိုးရင်ကလေးကခင်မင်ရင်းနှီးမှုရှိခဲ့ရလဲဖြစ်ခြင်းဖြစ်မှာပေါ့အဲ့ဒီခင်မင်းရင်းနှီးမှုကဘလောက်လို့ကိုဦးထင်လဲဒါတော့ကိုဦးလည်းမပြောတတ်ဘူးနုဒါပေမဲ့မုံကအိမ်ထိလိုက်လာတာဆိုတော့တော်တော်ရင်းနှီးတာမျိုးလည်းဖြစ်ချင်းဖြစ်နိုင်တာပဲမုံနေတငယ်ချင်းတွေဘာတွေများဖြစ်နေမလားတငယ်ချင်းဘာပဲဖြစ်ဖြစ်နုစိတ်ထဲမှာအခုကိစ္စမယိုးသားဘူးလို့ထင်တယ်တေချာစုံစမ်းပြီးတော့မှပြောတာပိုကောင်းမယ်လို့ကိုဦးထင်တယ်နုမှသမီးမျက်နှာကိုထောက်ရအောင်မယ်လေပြီးတော့မုံနေဆိုတာနုထင်တယ်လို့စိုးမဲ့လို့မဟုတ်ပါဘူးကောင်းအေးအေးထားပြီးတော့နုပြန်ပါပြီးတော့မုံရောက်လာတဲ့အကြောင်းမုံလေးကိုအေးအေးဆေးဆေးပြောပြလိုက်သူဘလို့တုံ့ပြန်မလဲဆိုတာနုမြင်ရမှာပဲစိတ်ကိုအေးအေးထားပြီးတော့ကိုဦးပြောတာဟုတ်မဟုတ်နုစဉ်းစားနော်နုစဉ်းစားပါတယ်ကိုဦးပြောသလိုနုဘဝမှာသမီးလေးရရှိသေးတယ်အဖမဲတဲ့ဘဝမျိုးသမီးလေးကိုမဖြစ်စေချင်ဘူးသွေးအေးတဲ့အချိန်မှာနုစဉ်းစားလာတာတယ်နုသွေးမဆုတဲ့ဘူးဒီကိစ္စကိုနုတေချာစဉ်းစားရမယ်နုပြန်တော့မယ်ကိုဦးဒီလိုလှုပ်စမ်းမှာကိုဦးဖြင့်နုလှုပ်ပုံရှင်ထိတ်သွားတာပဲနုလှုပ်ပုံကတကယ့်ကိုစိတ်မြန်လက်မြန်ပဲကွာနောက်ဆိုရင်တေချာစဉ်းစားဆုံးဖြတ်ဟုတ်ပြီလားကျေးဇူးတင်ပါတယ်ကိုဦးကိုဦးကလည်းနုကိုကျေးဇူးတင်ပါတယ်ဗျာအရေးကြုံလာတဲ့အချိန်မှာကိုဦးကိုသတိရပေးလို့တိုင်မယ်လို့ပါဒီကိစ္စကအန်တီကိုတော့အတိမပေးပါနဲ့နော်ကိုဦးစိတ်ချပါကိုဦးကလွဲပြီးတော့ဘသူမှတခြားမသိစရာဘူးဟုတ်ပြီလားကိုဦးကချက်စရာကောင်းတဲ့သမီးလေးကိုချီးပိုးနှမ်းရှုံရင်းနဲ့သူကိုယ်တိုင်ကားရဲအထိတေချာလိုက်ထည့်ပေးပြီးတော့မှနှုတ်တို့ကအထွက်မှာလက်ပြရင်းနဲ့ကျန်ရခဲ့ပါတယ်။ကိုဦးကချက်စရာကောင်းတဲ့သမီးကိုချီးပိုးနှမ်းရှုံရင်းနဲ့သူကိုယ်တိုင်ကားရဲအထိတေချာထည့်ပေးလိုက်ပြီးနှုတ်တို့ကအထွက်မှာလက်ပြနှုတ်ဆက်ရင်းနဲ့ကျန်ခဲ့တယ်။နှုတ်ဖုံးလေးကကားပေါ်ရောက်တဲ့အချိန်မှာအတန်မီလာတယ်။ဖုံးကမုန်းနေရဲ့ဖုံးနုစိတ်ထဲမှာမျက်ကနေဖြစ်သွားပြီမဲ့သမီးမျက်နှာကိုထောက်ပြီးတော့နုရဲ့စိတ်ကိုတဝက်မကရှော့ချလိုက်ပါတယ်။နုပြောပါ
ဘယ်ရီရှောက်သွားနေရလဲမိမရဲ့အိမ်ပြန်ရောက်ချင်းသမီးနဲ့မိမကိုမတွေ့ရတော့မောင်ဖြစ်ရင်မောသွားတာပဲကွာအခုနှုတ်တော်သားမီးဘက်မှာလဲအိမ်နားရောက်တော့မှာပါနှုတ်တန်ဘာဖြစ်နေရလဲနေကောင်းရဲ့လားကောင်းပါရဲ့ဘာမှမဖြစ်ပါဘူးနှုတ်ကောင်းမောင်းနေလို့ဒါပဲနော်နှုတ်အရှင်ဖုန်းချလိုက်တယ်လူချင်းမတွေ့ရသေးခဲ့မှာမောင်ကနှုတ်ရဲ့အတန်ကိုအကဲခတ်နေတယ်မှာတော့သူ့မျက်စိရှေ့ကိုရောက်တာနဲ့နှုတ်မျက်နှာဘဝအပြောင်းအလဲကိုသူ့သိမှာသိကြတယ်အစကတည်းကနှုတ်ကဟန်ဆောင်ကောင်းသူတော့မဟုတ်ဘူးနှုတ်အခြေပြတ်တာကိုသူ့ချက်ချင်းသိမယ်အိမ်ကိုချက်ချင်းမပြောင်းချင်တာနဲ့ကားကိုလမ်းဘေးတစ်နေရာမှာထိုးရလိုက်ပါတယ်ကိုကနှုတ်ကိုခေါင်းအေးအေးထားပါလို့ပြောထားတယ်ကိုယောက်ျားမှာတခြားမိန်းမတစ်ယောက်နဲ့သားတစ်ယောက်ရှိနေတဲ့ကိစ္စကလက်တွေ့မှာကာယကံရှင်ဖြစ်တဲ့နှုတ်အတွက်ကတော့ဘလို့မှခေါင်းမအေးနိုင်တဲ့ခံစားချက်ပဲဖြစ်ပါတယ်။ကိစ္စတစ်ခုကိုရနေမှာကြာရှည်မျိုးသိပ်မထားတတ်တာကလည်းနှုတ်အကျင့်ပဲဖြစ်ပါတယ်။နှုတ်ထင်တဲ့အတိုင်းပဲခြံထဲမှာလမ်းလျှောက်ရင်းနဲ့နှုတ်တို့သားမီးပြန်လာအောင်စောင့်နေတဲ့မိုးလေးကိုတွေ့လိုက်ရတယ်။နှုတ်သမီးလေးလာပါဦးဒတိစီကိုနောက်ဘယ်သွားသွားမောင်းကိုအတိပေးပြီးတော့အချောင်းချပြီးမှသွားပါနှုတ်ရဲ့။အတိပေးတာပဲမောင်ဖုန်းကဆက်ပိတ်ထားလေ။အော်အဲ့ဒါဖုန်းဘက်ထရီကုန်နေလို့ဖြစ်မှာပါ။ပုံမှန်မောင်ဖုန်းကိုအမြဲဆက်ဖွင့်ထားတာပါ။နှုတ်လို့ဘယ်သွားကြတာလဲ။ဒီလိုပဲဟိုနားဒီနားပါ။အော်မောင်အင်ကိုလေမိုးဆိုတဲ့မိန်းမလာတယ်။မောင်နဲ့ဘလို့မှဆက်တယ်လို့မရလို့ပါတဲ့။ကြည့်ရတာမောင်နဲ့တော်တော်ရင်းနှီးရဲ့ပုံပဲ။မိုးဆိုတဲ့နာမည်ကြောင့်မိုးနှင်းမျက်နှာတစ်မျိုးဖြစ်သွားတာနှုတ်မြင်လိုက်ရတဲ့အတွက်စိတ်ထဲမှာမျက်ခနဲတော့ဖြစ်သွားတယ်။မိုးနဲ့မောင်ကအသိရလား။ဆိုပါတော့မွန်သားဆိုတာရောမောင်မွန်ကနှုတ်ကိုဘာတွေပြောသွားလို့လဲမွန်နဲ့လားနှုတ်ဖဲ့ပါနှုတ်အသားကိုမထိပါနဲ့နှုတ်ရှင်နှုတ်နာမည်ကိုမခေါ်နဲ့ရှင်ခေါ်အောင်မှနှုတ်မဟုတ်ဘူးမွန်နှုတ်မောင်ကိုအထင်လွဲနေပြီမွန်နဲ့မောင်ကနှုတ်ထင်တယ်လို့မဟုတ်ဘူးရှင်ကနှုတ်ဘာမှမသိဘူးထင်ပြီးတော့လိန်ညာအောင်မလို့လားမွန်နဲ့ဟောဒီမှာရှင်တို့မိသားစုတက်ပုံကဲရှင်ဘာငင်းကြသေးလဲရှင်မငင်းနိုင်တော့မလားနုတ်ထင်တယ်လို့မဟုတ်ပါဘူးနုတ်ရဲ့ဒီကိစ္စတွေကိုနုတ်နားလဲအောင်မောင်ဘလို့ရှင်းပြရမှမသိဘူးမောင်ပြောနိုင်တာကနုတ်အပေါ်မှာမောင်ဘယ်တော့မှတစ္ဆာမဖောက်ခဲ့ဘူးဆိုတာယုံပါယုံပါတယ်ဦးမိုးနေရဲ့ယုံလို့လဲရှင်းလို့လူကိုနုတ်မမီတားနေတဲ့ကြားဆွတ်လက်ထက်ဖြစ်ခဲ့တာအခုရှင်းသားစေးရုံပေါ်ကိုရောက်နေပြီခလေးကရှင်းကိုတွေ့ကျင်နေဆိုလို့ခလေးမယားရှင်းကိုလာရှာတာနုတ်ဘက်ကတော့ပြောစရာကောင်းပြီကျန်တာရှင်းပါသားကြိုက်တယ်လို့လို့တော့နုတ်နှုတ်ကသမီးကိုပွေပြီးတော့အိတ်ခမ်းတကောက်ကိုဝုန်းကနေပိတ်ပြလိုက်တယ်။ကိုဦးပြောတော့နှုတ်ထင်မှားတာဖြစ်မှာပါတဲ့။နှုတ်ကိုယ်တိုင်လည်းကိုဦးပြောသလိုဖြစ်ပါစေလို့ဆုတောင်းပေမဲ့နှုတ်ရဲ့ဆုတောင်းကမပြေခဲ့ဘူး။နှုတ်ကန်ဆိုးပါတယ်မမီးရဲ့။မမီးစကားကိုနှုတ်နားမထောင်ခဲ့လို့အခုနှုတ်ခံစားနေရပြီ။နှုတ်ရဲ့မငိုပါနဲ့နှုတ်ရ။တော်ကြခေါင်းတွေကန့်နေပါမယ်။မောင်တောင်းပန်ပါရဲ့။နှုတ်တင်နေတဲ့အချိန်နှုတ်ကိုမောင်တောင်းပန်မယ်။ဒီကိစ္စနှုတ်ထင်သလိုမဟုတ်ပါဘူး။အခန်းပြင်ဘက်ကမောင်နှစ်အတန်ကတန်ရီဘူးတွေလောင်းသလိုနားထဲကိုဝင်လာတယ်။မောင်နှုတ်သိပ်မုန်းတယ်။နှုတ်တကားဖွင့်မအောင်နှုတ်ရဲ့။နှုတ်အခုလေးဖုန်းလာနေပါတယ်။ဘယ်ဟဖုန်းလဲမရှိဘူးလို့ပြောလိုက်။စင်းရုံကပါကလေးအသက်မေ့ခြင်းအမြန်လာပါတဲ့။အခန်းထဲကနှုတ်ရင်ထဲမှာထိတ်ခနဲဖြစ်သွားသလိုအခန်းပြင်ကမောင်နှစ်အတန်လည်းတိတ်သွားပါတယ်။မောင်နှစ်ဘာပြောမလဲဘလို့ဆုံးဖြတ်မလဲတိကျစိတ်ရုံကြွာလာတဲ့အချိန်မှာမောင်နှစ်အတန်ကအခန်းပြင်ကနေပြန်လဲပြီးတော့ထွက်ပေါ်လာတယ်။နှုတ်မောင်စေးရုံခဏလိုက်သွားလိုက်အောင်မယ်။နောက်မှနှုတ်ကိုအကျိုးအကြောင်းမောင်ရှင်းပြမယ်။ဟုတ်လား။မောင်သွားပြီနော်နှုတ်။မောင်နှစ်ကနှုတ်ကိုတိုင်ပင်ခြင်းမဟုတ်ဘူး။အတိပေးခြင်းများတာဖြစ်ပြီးတော့နှုတ်ခန်းရှိရနေပြီးတော့သူ့အတန်ပြောက်သွားတာတအိမ်လုံးတိတ်ကျသွားပုံကကြောက်စရာပါပဲ။ခဏနေတော့မောင်နှစ်ရဲ့ကားတန်ကြားရတယ်။ခိုင်းလို့ driver တော့မခေါ်ဘူး။ကားကိုသူကိုယ်တိုင်မောင်းပြီးတော့ထွက်သွားခြင်းဖြစ်တယ်။နှုတ်အခန်းပရင်ပေါက်လိုက်ကအကွယ်မှာရက်ပြီးတော့မောင်နှစ်ကမြင်ကွင်းထဲကနေပြောက်သွားတဲ့အထိရှက်ငေးပြီးတော့ကြံခဲ့ပါတယ်။စေယုံမှာတိမ်မင်းနဲ့စိတ်ခင်းနေရတဲ့ကလေးထံနှုတ်ရဲ့အာယုံဖြတ်ခနဲရောက်သွားတယ်။မောင်ုံမုံပေမဲ့အပြစ်မရှိတဲ့ကလေးကိုတော့နှုတ်မမုံချင်ပါဘူး။စိတ်ဆင်းရဲကြီးစွာနဲ့နှုတ်ဘာမှမတတ်နိုင်ပဲပားပြင်ပေါ်မှာမျက်ရည်တွေစီးကျရင်ကုတ်လေးတသိန်းသိန်းတုံတဲ့အထီးကိုရှိုက်ငုံမိပါတော့တယ်။ကိုမိုးမောင်ကသူ့အမျက်နှာနဲ့သူ့အမိကိုခေါ်ပြီးတော့မျက်ရည်တွေပေါက်ပေါက်ပေါက်ကျလာပါတယ်။ဘလို့ဖြစ်ရတာလဲမောင်ရဲ့ကိုလည်းဘာမှမသိရပါလား။မောင်အဖြစ်ပါကိုမိုးရဲ့ကိုမိုးစိတ်နှောင့်ရှောက်မပေးချင်တာနဲ့တဟုတ်ကြိတ်ကူရင်နဲ့အခုလိုမျိုးတဟုတ်ကြိတ်ပါအောင်ကိုမိုးရဲ့တစ်ချိန်လုံးကိုမိုးကိုပဲတန်းတားရင်နဲ့သတိလစ်သွားလိုက်တာမိုးရှင်နေနာလွန်းလို့ပါကို့ခွန့်လို့ပါမိုးရဲ့
ta akhu lo phit ya da ko apit le ba ba de ta ke so ta ho da law thi pit ma tha tin u ta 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 tait chit de ta tait ko twei chin ne ta de di yauk la bi le mon ga tu ma ta phit tu na pyan yauk twa bi yo ta lak kle yo sauk kan yin ne ta ho tu tu le pyo ni ba de ko mo ye ta le kle phit be me tait lein ma da ba အသက်ရွယ်နဲ့မမြအောင်လူကြီးမိဘတွေရဲ့အရှိအကဲကိုလည်းနားလည်တဲ့ကလေးလေးဒီလိုကလေးလေးကြမှာတော်ပါတော့မုန်းရယ်ကိုဆက်မကြားပါရစေနဲ့အားလုံးကကို့အပြစ်တွေပါအခုသားဖြစ်နေတဲ့ဝေဒနာတွေကတကယ်တော့သားကိုစားကို့ဖြစ်ရမယ့်ဝေဒနာတွေပါမွန်သိက်ကိုပြန်မှန်းနေပြီခဏတစ်ဖြုတ်ဖြစ်ဖြစ်နားလိုက်အောင်ကိုသားနာမှာတလဲနေပြီမယ်ဖြစ်ပါမလားကိုမိုးရယ်ကိုမိုးဒီမှာအကြိုက်နေရင်မမနှုတ်မြက်ကနားလည်ပါမလားကိုမိုးပြန်မှာမိုးကိုဒါပဲစောင့်နေလိုက်ပါမယ်တော်ကြာကိုမိုးပြန်မလာရင်မမနှုတ်မြတ်စိတ်ပူနေလိမ့်မယ်နှုတ်အချောင်းထားလိုက်ပါအခုအရေးကြီးနေတာဒါအမြန်ဆုံးတတိယဖို့ပဲကဲမွန်သွားနာလိုက်တော့ဒါနာမှာကိုနေပေးမယ်မိုးကိုခွန့်လို့ပါကိုမိုးရယ်ကိုမိုးစီခွန့်မတောင်းမယ်ကိုမိုးအိမ်ကိုဒါစိတ်နဲ့ရောက်သွားမိတာမွန်ရှူးနေလို့ဖြစ်မှာပါမွန်မရှူးပါဘူးမွန်ဘလောက်ခံစားနေရတယ်ဆိုတာကိုနားလည်ပါတယ်ဒါပေမဲ့မွန်ကြောင့်ကိုမိုးလိုလင်မယားနှုတ်ဟာစိတ်တဘောရာကြီးမြတ်တဲ့မိန်ကလေးပါအခုလောလောဆယ်မှာတော့ကို့ကိုနာကြီးမုန်းတီးနေပေမဲ့အချောင်းဆောင်တိလာတဲ့တနေ့သူကို့ကိုခွန့်လွတ်မှာပါနှုတ်စိတ်ကိုကို့တိရယ်ကဲမွန်သွားနာတော့နော်တာနာမှာမွန်နေခြင်းနဲ့တာမပါပဲမွန်ပေအောင်မမသွားနိုင်ဘူးကိုမိုးပြောရင်းနဲ့အစည်းကြလာတဲ့မျက်ရည်တွေကမွန်ရင်ထဲကတော့ကားတွေကိုပေါ်ပြပြီးဖြစ်နေလို့သူဘာမှဆက်ပြီးတော့မပြောနိုင်တော့ဘူးဝေဒနာခံစားရင်းနဲ့စိတ်ယုံကတဲ့ပုံမှာပက်လက်ကလေးလဲနေတဲ့သားရဲ့မျက်နှာလေးကိုတစိမ့်စိမ့်ကြည့်ရင်းနဲ့မိုးနေရဲ့စိတ်တွေကအတိတ်ရှိရာအရက်ကိုအပြေးရောက်သွားပါတယ်အဲဒီနေ့ကမိုးနေအကြောင်းအပြန်လာတော့အိမ်မှာတယောက်တည်းတိတ်ငုံနေတဲ့အမေကိုတွေ့လိုက်ရလို့မိုးနေလန့်သွားပါတယ်ဘာဖြစ်တာလဲအမေဘာဖြစ်လို့ငုံနေရလဲမင်းညီမလေးမရှိတော့ဘူးသားဖြာမင်းညီမလေးသူ့ချစ်သူနောက်ကိုလိုက်သွားပြီညီမလေးကိုခိုးသွားတဲ့ကောင်ကဘယ်ရလဲဘသူလဲမေအမေလည်းမသိဘူးသားဟောဒီမှာမင်းညီမကိုယ်တိုင်ရေးသွားတဲ့အစားဒီမှာတွေ့ပြီမေဒါသူ့ကောင်ပုံပဲဖြစ်ရမယ်ညီမလေးအခန်းထဲကိုဝင်ပြီးတော့ရှာလိုက်တဲ့အချိန်မှာညီမလေးချစ်သူပုံထင်တယ်တွေ့လိုက်ရတယ်ဟုတ်မှာပေါ့လူလေးရယ်အမေလည်းတီးစားဟိုငါသားလာကဏီမှာရတာဆိုတော့လူကထူပူပြီးတော့ပါလို့လို့ပါကံမှမသိဖြစ်ပြီးတော့ဝမ်းနေတာနဲ့ငိုလိုက်မိတာပဲမိုက်လိုက်တဲ့သမီးအမေနဲ့အကိုရဲ့ရှင်ဘက်ကမှချေဆုံးကန်ရက်ပလေတကယ်တော့မိုးနေကိုယ်တိုင်လည်းအပေါင်းတင်းတဲ့သူဖြစ်ဒီမျိုးလေးကိုပြောင်းလာတာသိမကြသေးတော့ဒေသခံအင်ရှင်တွေကိုလည်းသိမသိတာပါပါတယ်မေခဏနော်ကျွန်တော်တငယ်ချင်းအေဂျင်စီကိုတွားလိုက်အောင်မယ်သူကဒီမျိုးကန်ဆိုတော့ဒီကောင်ဘာလုပ်လဲဆိုတာသူပဲသိမှာအေးအေးဒါတွားစီရရှိရတွားပါအမေအတွက်ကိုစိတ်မပူနဲ့နော်ဖြစ်လာမှတော့ဘာတက်နိုင်မှလဲတားရင်ဟဲအမေနဲ့ညီမလေးမျက်နှာကိုထောက်ထားပြီးတော့အစအစအရာရာတတိရှိရှိဆုံးဖြတ်ပါတော့တာစိတ်ချပါမေမေကျွန်တော်ကြောင့်ဘယ်သူမှဒုက္ခမရောက်စေရဘူးကျွန်တော်သွားပြီနော်အမေအမေကြိတ်ငုံမနေနဲ့အောင်အေဂျင့်နဲ့တွေ့ရဆိုရင်တော့ညီမလေးကိုလည်းရှာလို့ရမှာပါပြဿနာတွေအားလုံးပြေလည်သွားမှာပါအမေကိုစိတ်အေးအောင်ပြောခဲ့ပေးမယ်မိုးနေ့ရင်ထဲမှာတော့ညီမလေးအတွက်ပူလောင်နေပါတယ်ဘာဖြစ်လာတာလဲမိုးနေ့မင်းပုံစံကြည့်ရတာတမျိုးပဲဒီတက်ပုံနဲ့ကလူကိုမင်းသိလားအေဂျင့်ကိုစိုးရီပုံမဲ့ဒီလူကမင်းနဲ့တိလို့လားသူ့ကိုငါမသိဘူးအေဂျင့်ဒါပေမဲ့ဒီလူကငါညမကိုအတင်းခိုးပြေးသွားပြီဟာဒါဆိုကိုစိုးရီကမင်းရောက်ပါပေါ့ဒါဆိုရင်တော့မင်းညမတော့ကန်ဆိုးလာလားကန်ကောင်းလာလားမသိဘူးကိုစိုးရီတို့မိသားစုကပတ်စံချမ်းသာတဲ့မိသားစုတွေကတယောက်နဲ့တယောက်တိတ်မတည့်ကြဘူးကိုစိုးရီအဖေကမိန်းမရှုပ်တော့အမွေကိစ္စတွေလည်းပါတာပေါ့ကွာကိုစိုးရီကမရကြီးရဲ့သားသူ့ဖေကမကျေနပ်လို့အရွေးတိုင်ရင်မူးယူးနေတာဟမ်ဒါဆိုသူကအရက်သမားပေါ့ဟုတ်လားအမြဲတမ်းတော့မဟုတ်ပါဘူးသူ့ဖေနဲ့ရန်ဖြစ်တဲ့အချိန်မှာတောက်တာမျိုးပါသဘောတော့ကောင်းပါတယ်သူကဘာလုံးလုံးလဲအေဂျင့်သူ့မိန်လုံးထဲမှာတစ်ခါတစ်ခါတော့တွေ့တယ်ပုံမှန်အလုပ်တော့မရှိဘူးကဒါလောက်ဆိုရင်တော့မိုးနေ့သဘောပေါက်ပြီညီမလေးယူလိုက်တဲ့ယောက်ျားကဘာအလုပ်ကင်မှမရှိသေးတဲ့မိသားစုချမ်းသာတာသူ့ချမ်းသာတာမဟုတ်ဘူးယောက်ျားဆိုတော့ကိုအားကိုချတော့ပေါ်ကိုရက်နိုင်မှတကယ်ယောက်ျားကောင်ယောက်ျားမြတ်ပါမိုက်လိုက်တဲ့ဆောင်းအိမ်ပြန်ခီးလန်းကအလာတော်အထက်ပို့ပြီးတော့၆သွေးလေးလံသွားတယ်လို့ထင်မိတယ်။အိမ်ပေါ်ဝါမှာလဲတဆန်းဆန်းနဲ့အမေကမိုးနေ့အလာကိုစောင့်ကြိုနေပါတယ်။ဘာရဲလဲသား။တားညမလေးချစ်သူကဘာတူလဲ။ဘယ်ဟာလဲ။ဘာလုံးလောက်တာလဲလဲသား။
time out me ye chanaru ee ee si si saka pyo ya aw ee ba ta ye ee ba me ya moni shi ya khaw ma ton ton yin ne we thai ne moni ya ma pyo yet pe me le tu ti la da mya a chang a me o a sa song pyo pya lai de ee le phit la ma ro ba tat nai ma le ta ye kan ho be a phit pong cha ra ma po tami mai lou yet ba be kwe he မငူပါနဲ့အမေရဲ့သူတို့ဘယ်မှာရှိရဲဆိုတာအေးချမ်းကိုစုံစမ်းခိုင်းထားပါတယ်အမေသာနေကောင်းနေပါအမေကမိုးနေ့စိတ်ချမ်းသာအောင်သူ့ရှိမှကောင်းငင်ပြီးတော့ခွေရမှာတော့သမီးအတွက်ချိန်ပြီးတော့မျက်ရည်ကျနေမှာမိုးနေ့တိပေမဲ့ဘာမှမတတ်နိုင်ဘူးအေးချမ်းကြောင့်ဆောင်းလို့ရှိရတဲ့နေရာတည်ခွင့်ရပေမဲ့သူလိုက်မသွားဘူးသူတို့ဘက်ကလူကြီးဆောင်ရနဲ့စောင်းဝင်လာအပ်တော့အမေကမျက်ရည်တဆန်းဆန်းနဲ့သူ့တမန်နဲ့သမီးကိုလက်ခံပါတယ်ဆောင်ခင်မုံဖြစ်လာတဲ့ကိုစိုးကြီးကသဘောကောင်းပေမဲ့အရက်ကိုလူတိအောင်တစ်မျိုးလူမတိအောင်တစ်မျိုးတောင်းနေတော့အမေကမျက်နှာပြက်တယ်လို့မိုးနေလဲစိတ်မချမ်းသာဘူးဆောင်ကတော့ပြောစရာမရှိယောက်ျားဖြစ်သူထက်ကာယအမေနဲ့အကိုစိတ်ချမ်းသာအောင်လိန်ညာညာနဲ့တနာစရာကောင်းအောင်လင်းစိုးမရတဖာဖာဖြစ်နေတယ်ရခမအိမ်ဆောင်းလိုက်နေပေမဲ့သူတို့ချင်းမတည့်တဲ့မိသားစုတွေမှာဆောင်းကိုဝိုင်းပြီးတော့ရန်လုံးကြတာခံရပေမဲ့အမေနဲ့အကိုကိုဘာတခေါမှပြန်မပြောရဲဘူးဒါပေမဲ့ဆောင်းတဲ့င်းနေအေဂျင့်တစ်စင်မိုးနေ့ပြန်ကြားနေရတာတွေရှိပေမဲ့အမေကိုပြန်မပြောဘဲနဲ့တယောက်တည်းအတွင်းချင်းမျိုးသိထားတဲ့အချိန်မှာဆောင်းခင်ပွန်ကိုဆိုကြီးကားအက်ဆီဒန့်ဖြစ်ပြီးတော့ဆုံးသွားတယ်သားကိုဝင်နဲ့ညိုငယ်စွာမိုးနေ့အိမ်ကိုပြန်ရောက်လာတဲ့ဆောင်းကိုခေါ်ပြီးတော့မိုးနေ့တို့မျိုးလေးကနေပြောင်းခဲ့ကြတယ်။သားကိုမွေးဖွားပြီးတဲ့အချိန်မှာဆောင်းကအစာတာတခန်းထလာတယ်။ဆောင်းကိုမြင်မြင်ချင်းမြတ်တာတတ်ဝင်ပြီးတော့ဆောင်းကိုမျက်နှာလေးမမြင်ရရင်မနေနိုင်လို့တန်တန်ဆွဲချစ်ခင်မျက်နှာသူတစ်ယောက်နဲ့ဧကံပွဲတစ်ခုမှစုံမိကြတာ။ဆောင်းကဘလို့မှရှောင်ပြေးလို့မရဘူး။ဆောင်းရှိရာရက်ကိုမရရအောင်ရှာဖွေပြီးရောလိုက်လာတဲ့သူကြောင့်ဆောင်းစိတ်ညစ်ရတယ်လို့ဆောင်းကိုယ်တိုင်လည်းဘာလို့မှမသိဘူး။နောက်ဆုံးဆောင်းကိုစွတ်အတင်းကားတင်ခိုးပြတဲ့အထိဖြစ်ခဲ့တယ်။ဆောင်းကိုတကယ်ချစ်တကယ်မြင်လို့သူလည်းဖြစ်သူကိုယ်တိုင်ကလည်းမိမကိစ္စမှာဘာအရှုပ်ရှင်းမှမရှိတဲ့လူတစ်ယောက်ဖြစ်ရက်တီခဲ့တယ်။ဦးမင်ရင်ဆိုတဲ့သူကဆောင်းနဲ့ကြမှာသူ့ကုံဒိတ်ခါရီမထောင်းနိုင်တဲကြီးမဲကြီးချစ်ခဲ့သူကြောင့်မြမလေးဆောင်းအတွက်တစ်ဖက်ကဝမ်းသာကျေနပ်ခဲ့ရသလိုဆောင်းကိုကလေးတယောက်အမေမှမသိတဲ့ဦးမင်ရှင်ကြောင့်ဒါကိစ္စကိုဘယ်လိုပြောမှမသိဘူး။ဆောင်းမှာတားရှိတာအဖြစ်မှန်ပဲသူမပေါင်းကျင်ရင်တော့ဆောင်းကလည်းတားရှိရသူတိအောင်တော့ပြောရမှာပဲမင်းအခုမှဖြစ်မလားမိဆောင်းရဲ့ဟိုဝါညီကိုမုတ်ဆိုးမလေးလို့ပဲတိထားတာကလေးတယောက်အမေလို့တိထားတာမဟုတ်ဘူးပြီးတော့မိဘအတိုင်းဝိုင်းကလည်းသူ့တားကိုတိတ်ချစ်လို့သူ့တားစိတ်ကြိုက်ရွေးချယ်ထားတဲ့ချွေးမကိုမုတ်ဆိုးမလေးမှန်တိတိနဲ့တကယ်သမီးရင်းလို့လက်ခံပေးကြတဲ့စေတနာမြတ်တာတွေကိုလည်းထည့်စင်စားအောင်အခုကြမှာညီကကလေးတယောက်အမေပါဆိုရင်သူတို့ဘက်ကလွယ်လွယ်နဲ့လက်ခံကြပါလားမလားဆောင်းရဲ့အမေစကားကြောင့်ဆောင်းအကြာကြီးငိုင်သွားသလိုအမေကိုယ်တိုင်လည်းသူ့မျိုးကိုကြည့်ပြီးတော့တွေ့တွေ့ကြီးငြိမ်သက်သွားပါတယ်။အမေကိုတအားကြောင့်ပြောတာပြောနေရပေမဲ့ပြန်တွေးပြီးတော့ရှင်မောသွားပါတယ်။ဦးမင်းရင်ကဆောင်းကိုတုံနေအောင်ချစ်ပေမဲ့ဆောင်းမှာကလေးရှိနေတာကိုလက်ခံလို့သူတော့မဟုတ်ဘူး။အခုချိန်ရောက်မှဆောင်းမှာတားတယောက်မကလို့တားအယောက်တရာရှိပါတယ်လို့ပြောပြောကိုကယူမဆိုင်ဘူးဆောင်း။ရှင်ပါစကားပြောရလဲ။ဆောင်းလိန်နေတာကိုသိတယ်လို့ပြောတာ။ဆောင်းမှာတားရှင်ဘက်မှာလဲကို့ဗျဟမ်ကို့နဲ့ဆောင်းစားတွေ့တယ်ရဆောင်းမှာဘာကလေးမှမရှိဘူးဆောင်းအိမ်ကိုလဲကို့ရောက်ပြီဘက်မှာလဲကလေးအိုးအဲ့ဒါကတားကိုသူ့အတော်ကလာခေါ်သွားတာရှင်မှမသိပဲတားတယ်လားရှင်ဆောင်းကိုဘာကြည့်ရလဲသဘောကျလို့ပြီးတော့ချက်လို့အိုးနောက်ဆိုကို့နဲ့တားတွေအများကြီးဆောင်းသားမှာရှိနေမှာပါကွာအခုတော့မညာတက်ပဲနဲ့ညာနေတဲ့ကောင်မလေးကိုဟောက်လို့ရှင်တော့မဟုတ်ဘူးလို့ဆိုအိုးဆောင်းလှုပ်ပါဆောင်းအမှန်နေပြောနေတာနောက်ဆိုရင်ဒီထက်ပုံမှန်တဲ့စကားတွေပြောရအောင်ပါပါဆောင်းရဲ့ဦးမင်းရဲ့ရှင်တော့ချစ်တယ်ဆောင်းရဲ့အစားရေကဆောင်းပြောသမျှစကားကိုယုံကြည်လက်ခံမပေးခဲ့တဲ့လူကိုအပြစ်တင်ခြင်းပေမဲ့တင်လို့မဖြစ်တဲ့အကြောင်းတွေဆောင်းမှရှိခဲ့ရင်အဲ့ဒီအရာကတခြားမဟုတ်ဘူးဦးမင်းရင်ဆောင်းအိမ်ကိုရောက်လာတဲ့အချိန်မှာရောဆောင်းကိုတွေ့တဲ့အချိန်မှာပါဆောင်းသားမှာတအားအတူတူမရှိခဲ့ဘူးအဖွားရဲ့အသေးကြော်လေးဖြစ်တဲ့ဖိုးလာပြေးကအဲ့ချိန်မှာပဲဆောင်းသားကိုရောက်လာတတ်ပြီးတော့ကြံတဲ့အချိန်လေးမှာအဖွားသူ့မျိုးကိုလက်ကမချဘူးဖိုးလာပြေးကလည်းသူ့အဖွားမှသူ့အဖွားဆိုတော့ဆောင်းနဲ့အတူတအားကိုမမြင်နိုင်မတွေ့နိုင်ကြဘူးအဲ့ဒီထက်ပေါ်တာကကိုစိုးရင်ညမမွန်ကဖိုးလာပြေကိုသူ့အကိုကိုစားတုံနေအောင်ချက်တယ်ရယူပိုင်ဆိုင်ခြင်းနဲ့ဆောင်းနောက်အိမ်တောင်ပြုတ်သွားတော့မွန်ကတားကိုအပိုင်ယူခြင်းပါကြောင်းမိုးနေတို့ထံမှာတရားဝင်တောင်းဆိုလာတယ်အစားကတော့မိုးနေကိုယ်တိုင်သူ့တူကိုမပေးနိုင်ဘူး
ဒါကမိုးနေကိုတတိလို့ခေါ်ပြီးတော့သူ့အဖေလို့ထင်နေတယ်ပြဿနာအရှုပ်ထွေးစားမှာအမေကရုတ်တရက်အုံနောက်သွေးကြောပြက်ပြီးတော့ဆုံးသွားတော့မိုးကဖိုးလာပြေကိုသူနဲ့အတူခေါ်ထားတယ်ဆောင်းကိုယ်တိုင်းအဲဒီကိစ္စကိုဘယ်လိုဖြေရှင်းရမှန်းမသိဖြစ်နေတဲ့အချိန်မှာဦးမင်းရင်ရဲ့အစီအစဉ်နဲ့ဆောင်းတယောက်ရောင်နောက်စတုံးပါဖို့ဖြစ်လာတယ်အိုမင်းရဲ့ဓမီသားစုလုံးကနိုင်ငံသားကိုအပြီးထွက်ခွာသွားကြမယ့်အစီအစဉ်မှာစောင်းနေရခဲ့ဖို့ကြိုးစားပေမဲ့မအောင်မြင်ဘူး။လိုက်သွားလိုက်ပါစောင်းရဲ့။ဒီမှာအမေလည်းမရှိတော့ဘူး။ဖိုးလာပြေလေးကိုအခုသားရင်းလေးလိုစောင့်ရှောက်ပါပါ။မြန်မာလေးဘဝကိုမဖျက်ဆီးချင်ပါနဲ့။တားဟိုစောင်းခော့သွားပြရစီအကိုရဲ့။တားနဲ့စောင်းမခွဲနိုင်ဘူး။မမိုက်ချင်စမ်းပါနဲ့စောင်းရဲ့။စောင်းပေါ်မှာစောင်းယောက်ျားရောယောက်ျားမရောတလောက်ကောင်းနေကြတာ။သူတို့လိုလိုမျိုးနောက်ထပ်ဆောင်းဘဝမှာတွေ့အောင်မထင်နေလို့လားပြန်မာတော့ဆောင်းရယ်ဖြစ်လာတဲ့ဘဝမှာပြုတ်အောင်နေဘဝဆိုတာဒီလိုပဲကိုဖြစ်ချင်တာမဖြစ်ပဲသူဖြစ်ချင်တာဖြစ်နေအောင်ဆောင်းလဲသိပါရယ်ဆောင်းဟိုမှာနေအောင်ကြားလိုက်လာပြီပြန်တော့နေအောင်ကဒီရပဲနှုတ်ဆက်လိုက်မယ်လေရင်ခွေးကိုလိုက်ပို့တဲ့သူတွေထဲမှာငါပါမှာမဟုတ်ဘူးဆောင်းမိုးနေကသူ့နားရောက်လာတဲ့ဦးမင်းရင်ကိုလေရင်ခွေးကိုသူလိုက်ပို့နိုင်မှာမဟုတ်ကြောင်းပြောပြီးတော့တခါနဲ့နှုတ်ဆက်တဲ့ဦးမင်းရင်ကဆောင်းအတွက်အဆဆရရစိတ်ချဖို့အထက်ထက်မှာပြီးတော့မိုးနေကိုနှုတ်ဆက်သွားပါတယ်သူမိမလက်ကိုဆွဲပြီးတော့ကားပေါ်တက်သွားတယ်ဆောင်းတို့နိုင်ငံသားထွက်သွားပြီးတဲ့နောက်မှာမိုးနေထံကိုစားတဆောင်ရောက်လာတယ်မိုးနေအရိစာအုပ်ကိုဖွင့်ဖက်လိုက်တော့စာရေးသူကဦးမင်းရင်ဖြစ်နေပါတယ်အမွာမောင်နှမနှစ်ယောက်နဲ့ပျော်ရွှင်နေတဲ့ဆောင်းတို့မိသားစုတက်ပေါ်လေးနဲ့အတူဆောင်းကျမ်းမှာချမ်းသာစွာရှိနေကြောင်းရေးထားတဲ့စာဖြစ်လို့စိတ်နှလုံးတုံတုံချပြီးတော့မိုးနေဆုံးဖြတ်ချက်တစ်ခုကိုချလိုက်တယ်အခုချိန်ရစာပြီးတော့ဒါဖိုးလာပြည့်ရဲ့အဖေမင်းနေရာမှာသူ့ဘက်ကမြတ်တာပြည့်နဲ့ဖြည့်ဆည်းပေးဖို့ဖြစ်တယ်တကယ်လက်တွေ့မှာကျတော့ကလေးတစ်ယောက်ရဲ့ကိစ္စထင်သလောက်မလွယ်ဘူးဒီတော့သူ့အနေနဲ့မိုးကိုအဆအဆအရာရာအားကိုးစရာဖြစ်လာတယ်ဖိုးလာပြည့်နေရာမှာမိုးနေကဖခင်မြတ်တာရောမိခင်မြတ်တာပါပုံအောပေးတယ်ဆိုပေမဲ့တကယ်မိမတယောက်လို့တော့အသားပေါ်မှာအသေးစိတ်ကစပြီးတော့ဂရုမစိုက်နိုင်ဘူးစီပွားရေးအလောက်ကတစ်ဖက်ကလေးတစ်ဖက်နဲ့တသားဖိုးလာပြေးကသူ့မမေမွှန်းလက်ထဲမှာပဲအချိန်ကုန်လူလာမြောက်ရသလိုမိုးကလည်းသူ့အမေအမတ်နဲ့မျက်စိအောက်ကအပြောင်မခံနိုင်ဖြစ်လာပါတယ်တားကိုမိုးနဲ့ပဲထားပါကိုမိုးကိုမိုးလို့ဆရာရှိအောင်စိတ်ဖြောင်းဖြောင်းလို့မိုးဘဝမှာတားရှိရင်ပြည့်စုံပြီသားတာဝင်ကိုမုန်းယူလိုက်တဲ့အချိန်အစပြီးမုန်းနဲ့တငယ်ချင်းရုပ်ရှင်ဒါရိုက်တာဖြစ်လာတဲ့အေဂျင့်ကြောင့်မရည်ရွယ်ပဲတရုတ်ဆောင်ဘဝကိုရောက်ခဲ့တယ်။နာမည်ကြီးတရုတ်ဆောင်ဘဝကိုရောက်ခဲ့တယ်။နာမည်ကြီးတရုတ်ဆောင်ဘဝကိုပိုင်ဆိုင်တဲ့အချိန်မှာအချစ်ဦးနုနဲ့ပြန်ဆုံပြီးတော့နုအချစ်ကိုရောနုဘဝကိုရောပိုင်ဆိုင်ခွင့်ရခဲ့ပေမဲ့သားနဲ့ပတ်သက်ပြီးတော့နုကိုဖွင့်မပြောပြခဲ့ခြင်းကတော့သူ့အမှားပဲဖြစ်ပါတယ်။မင်္ဂလာဦးလေးဖြစ်မနှုတ်မြတ်သိပ်ပျော်နေတဲ့အချိန်လဲဖြစ်နေတော့ဒါကိစ္စကိုသွားမပြောပါနဲ့အောင်လားကိုမိုးရယ်နောက်မှဖြည်းဖြည်းချင်းဖွင့်ပြောလဲရပါတယ်မောင်ကလည်းနှုတ်ဘက်ကနေခံစားပြီးတော့ညတာစွာပြောလာတော့မိုးနေလဲပျော်နေတဲ့နှုတ်မျက်နှာလှလှလေးကိုငြင်းကြည့်ရင်းနဲ့နှုတ်ဆိုင်ညက်စိတ်ဆင်းရဲမဲ့စကားတွေကိုပြောမထွက်ဖြစ်ခဲ့ဘူးတနေ့ပြောမယ်တနေ့ပြောမယ်နဲ့ရက်ရွေးလာခဲ့မိတာအခုတော့နှုတ်နှလုံးသားကိုနာကျင်စေခဲ့တယ်လို့နှုတ်ရဲ့နှလုံးသားကိုထိခိုက်စေခဲ့တယ်လို့သားရဲ့နှလုံးသားကိုပါတရားရစေခဲ့ပြီလားဒဒီသားဖိုးလာပြေသားနာမှာဒဒီရှိရလေဒဒီကိုမျက်လုံးဖွင့်ကြည့်ပါဦးသားရဲ့သားနာမှာပဲနေပါတော့သားကိုခွဲပြီးတော့ဘယ်မှမသွားပါနဲ့ဒဒီရဲ့ဒဒီကိုသားမခွဲနိုင်ဘူးအေးပါသားရဲ့ဒဒီသားနာမှာပဲနေမှာပါတကယ်လားဒဒီတကယ်ပေါ့သားရသားသာနေကောင်းအောင်နေနော်ตาနေကောင်းတာနဲ့ဒဒီတို့ရှောက်လဲကြမယ်ဝမ်းတာလိုက်တာဒဒီရဲ့တာဟုတ်ဂတိပေးနော်တာဟုတ်ဘယ်တော့မှဂတိမပြတ်ရအောင်နော်မပြတ်ပါဘူးကွတာသာနေကောင်းအောင်နေဟုတ်ကဲ့ပါတာအမြန်ဆုံးနေကောင်းအောင်ကြိုးစားပါမယ်ချစ်စရာကောင်းတယ်လို့တနာစရာကောင်းတဲ့တာဖြစ်ကိုကြည့်ပြီးတော့မိုးကတာမမြင်အောင်ချိန်ပြီးတော့မျက်ရည်ကျပါတယ်ကိုမိုးဟမ်ကိုမိုးစီဆောင်းဖုန်းဆက်သေးလားဟင်ဟမ်မိုးစီကိုဖုန်းဆက်လို့လားတတဟိုသူ့အမေနဲ့စကားပြောစီချင်လို့မွန်ဆက်လိုက်တာပါဒီရက်ပိုင်းအတွင်းသူရောက်မယ်ထင်တယ်ဩနေချိုင်းစွာအိပ်ပျော်နေတဲ့သားမျက်နှာလေးကိုငေးကြည့်ရင်းနဲ့နှစ်ယောက်စလုံးဘာစကားမှမပြောနိုင်ပဲအတွေးကိုစီနဲ့ငြိမ်သွားပါတယ်ဆောင်းဘဝမှာတတဖိုးလာပြည့်မပါတာလွှဲရင်တော့အားလုံးကပြည့်ပြည့်စုံနေပါတယ်ကလေးကိုအဝေးရထောက်ပံ့တာကျွန်တော်ဘာမှမပြောပါဘူးကုမိုးနေဒါပေမဲ့ဆောင်းကတခြားတစ်ယောက်နဲ့ရထားတဲ့ကလေးကိုတော့ကျွန်တော်မချစ်နိုင်ဘူးမြေတားမထားနိုင်ဘူးကျွန်တော်ရိုးသသားဝင်ခံရရင်ဒီကလေးမျက်နှာကိုမြင်တိုင်းဆောင်းရဲ့အရင်ယောက်ျားကိုပဲပြန်မြင်နေရမယ့်အဖြစ်မျိုးကျွန်တော်ဘဝမှာအမုန်းဆုံးပဲ
အိုမင်းရင်ကဆောင်းရဲ့ကလေးရှိရဲ့ဖြစ်ကိုတည်သွားတော့လေသူ့သဘောတော်အတိလင်းပြောပြီးတော့ဖြစ်တယ်လို့ဆောင်းသားလေးဖိုးလာပြေးကိစ္စမှာလေပါတစ်ခုမှအပတ်သက်မခံခဲ့ဘူးဆောင်းမသားလက်ရှိအိမ်တော်နဲ့မိသားစုကိုလည်းမခွဲနိုင်အရှင်သားပေါ်မှာလည်းမိခင်တယောက်ရဲ့ချက်ချင်းနဲ့တားနဲ့ခံစားနာခြင်းဈေးကွင်းနေသူအဖြစ်ဆောင်းဖြစ်ကလည်းရှင်မောစီရပါပဲ နုအကြောင်းစဉ်းစားမိတော့မိုးနေ့ရှင်နေပူလာပါတယ်။မဟုတ်ခွက်လွက်ပါနုရဲ့ညို့လားဟုတ်ပါတယ်ကိုပါမိုးနေ့ပါစိတ်အေးထားလေမိုးနေ့နုပြောပြလို့ညို့အားလုံးသိပြီညို့ပြန်လာရင်အခုမိုးနေ့ပြောတဲ့အတိုင်းနုကိုပြောပြလိုက်ပါပါ Thank you မိုးနေ့ကနုကိုရှင်ပြလို့မရတဲ့ကိစ္စတွေကိုညို့ကိုရှင်ပြလိုက်ပါတယ်ညို့ထံကတိရလိုက်တာကြောင့်မိုးနေ့ရင်ထဲမှာနည်းနည်းတော့စိတ်သက်သာရရသွားတဲ့အတွက်တပြင်းတစ်ချက်ကိုဟင်းကနေချလိုက်ပါတယ်သမီးလေးမမီးကိုခွန့်လွတ်ပါသမီးလေးရဲ့သမီးတတိကြောင့်မမီးတို့ရဲ့မိသားစုဘဝလေးကိုစွန့်လွတ်ရတော့မယ်နုအိမ်ကိုပြန်ရောက်တဲ့အချိန်မှာနုမျော်လင့်မထားတဲ့သူတယောက်နုအလာကိုစီးကျုံနေတယ်တခြားသူမဟုတ်ဘ
ညိုရဲ့သမီးလေးကိုလို့တိတ်တနာရပဲလို့တိတ်ပင်ပန်းနေပြီလာလေအေးဆေးစကားပြောရအောင်ကြည့်ပါဦးနို့ကြည့်ရတာတိတိတတာကိုပိန်သွားလိုက်တာအတော်ကြီးပြောတော့နို့ဘာမှမစားဘူးဆိုနို့ရှင်နေနာနေရာပဲတိတ်ရညိုရဲ့နို့ငိုပဲငိုကျင်နေနို့ခံစားချက်ကိုညို့နားလဲပါတယ်ညို့သာနို့နေရာမှာဆိုရင်ညို့လည်းနို့လိုပဲခံစားရမှာဒါပေမဲ့နို့မှာသမီးလေးရှိရမလားသမီးဘဝမှာနူမရှိလို့မဖြစ်ဘူးဆိုတာနူလည်းသိမှာပါနူသိပါရဲ့ညိုသမီးမျက်နှာကြောင့်နူရင်ထဲကခံစားချက်တွေကိုဘလောက်မျိုးသိခဲ့ရတယ်ဆိုတာနူပဲသိရဲ့သူကတော့ကိုသမီးမျက်နှာအောင်မထောက်လှုပ်ရက်တယ်ညိုရဲ့ပြောရင်းနဲ့နူငိုတော့ညိုကတက်ပြင်းချပါရဲ့နူနေထားအခုချိန်မှာဘာပြောပြောနားဝင်မဲ့အနေထားမဟုတ်မှန်းညိုသဘောပေါက်လို့တခြားစကားတွေနဲ့နူကိုအရင်ဆုံးချော်မောပါပါတယ်မမညိုဒီမှာဘာပီလေးနိုးလာပြီခေါ်ခဲ့ရမလားခေါ်ခဲ့လေအသိန်းလာလေသမီးနုသမီးဘာပီလေးကညို့ရင်ခွင်ထဲကိုရောက်လာပါတယ်သမီးကိုလေးနွေးနေပါလားအသိန်းရဲ့ဟုတ်တယ်မမညိုမနေ့ကတည်းကဘာပီလေးကဖျားစင်နေရမမနုကိုမပြောရဲတာနဲ့အိမ်မှာရှိတဲ့ဆေးပဲတိုက်ထားတာကလေးဖျားနေရင်ဖျားတဲ့အကြောင်းနုကိုပြောရမှာပေါ့အသိန်းရဲ့ညီတို့နဲ့တော့ခက်တာပဲအသိန်းလည်းပြောတော့ပြောပါတယ်မမညိုရဲ့မမနူကအသိန်းပြောတဲ့စကားကိုဘာတစ်ခုမှမကြားသလိုဖြစ်နေလို့ပါကဲကဲကဲမမလည်းကလေးအတွက်ထားတဲ့အဖျားပြောက်စီငါစီကိုယူခဲ့ဟုတ်ကဲ့မမညိုမညိုတော့ဘုလည်းပြောစရာရှိလို့ဘာလဲတော့ဘုပြောလေဟိုရွာမှာရှိတဲ့တော့ဘုအမေဆုံးလို့ရွာကိုခဏတော့ပြန်ပြရစီအမေနိုင်ကိုတော့ဘုပဲဦးစီးလုပ်ပေးရမှာမို့ပါကွယ်အော်တော့ဘုသွားစရာရှိရစိတ်ဖြောင်းဖြောင်းသွားပါဒီမှာအသိန်းတို့ဦးစိန်တို့ရှိတာပဲတော့ဘုအလုပ်တွေကိုသူတို့ဝိုင်းကူမှာပါတော့ဘူးခွင့်ပနေရလို့ကျင်တာလေတိတ်အကြ ాయి တော့မနေပါဘူးကွယ်10ရက်15ရက်အလွန်ဆုံးပါနုအိယာနိုးရဲဆိုရင်အားလုံးညိုပြပြလိုက်မယ်တော့ဘူးတင်းစရာရှိတာတင်းထားနဲ့လေဂျေစုတင်ပါတယ်မညိုရဲ့တော့ဘူးလည်းနုကိုကြည့်ပြီးတော့တနာရနဲ့ဗဇက်ကပြောမထွက်ဖြစ်နေတော့မညိုရောက်လာတော့အားလုံးအဆင်ပြေသွားတယ်အိုးမမညိုဘာလဲအသိညီရောတော့ဘူးလို့ခွင့်ယူခြင်းမိလားမဟုတ်ပါဘူးမမညိုရဲ့တော်ဘူးအလုပ်တွေကိုအသိန်းလုံးတက်ပါတယ်လို့ပြောမလို့ပါကလေးကိုထိမ့်မဲ့သူမရှိလို့ကလေးကိစ္စကိုဘာမှမပူနဲ့ဘာဘီကိုငါပဲထိမ့်မယ်ညီရမေဖို့ကြောင့်ကိစ္စကိုသိချလို့နော်ဆေးချပါမမညိုအသိန်းညမအငိမ့်လဲဒီရက်ထဲရောက်မှာဆိုတော့မေဖို့ကြောင့်ကိစ္စကိုမမညိုစိတ်မပူပါနဲ့နော်တော်ဘူးမရှိပေမဲ့အသိန်းကအိမ်မူကိစ္စတွေကိုတာဝန်ယူလိုက်လို့တော်ပါသေးရဲ့နှုတ်ကိုစားညို့ရင်ထဲမှာလဲတော်တော်လေးကိုပေါ့သွားပါတယ်ဒါကန်ဆိုးလိုက်တဲ့မမေတားလေးရဲ့ဆောင်းရင်ထဲမှာနာကျင်ခံစားလွန်းလို့မုန်းရင်ထဲမှာလည်းဆောင်းတဲ့ထက်တူနာကျင်ကြေကွဲရပါတယ်။ဟောရီယသားမေမိုင်းမာကြီးကိုမမေတားလေးပဲတော့မှခွင့်မလွတ်ပါနဲ့ကွယ်။စိတ်ကိုထိမ့်မှဆောင်းရဲ့။အချိန်ကြာမှအခုချိန်ကြာမှဆောင်းကိုဆောင်းအပြစ်တင်နေလို့လည်းဘာမှဖြစ်မလာတော့ဘူး။ဒါအတွက်အကိုတို့အားလုံးတက်နိုင်တဲ့ဘက်ကအကောင်းဆုံးလုပ်ပေးကြရအောင်။ဟုတ်ပါရဲ့ဆောင်းရဲ့။ဆောင်းကိုဆောင်းမဲ့အပြစ်တင်မနေပါနဲ့။တချို့ကိစ္စတွေကကံတရားအတိုင်းဖြစ်ကြရတာလည်းရှိတာပဲ။ဒါလေးကံကူကတော်တော့မော်ရဲ့။လူအတုံးမကြလို့ကံကိုကြည့်ပဲအပြစ်ပုံမချစမ်းပါနဲ့။ဦးမင်းရောလက်ထလိုက်မိတာကူကစောင်းအမားပဲ။ဦးမင်းရောစောင်းမုန်းတယ်။သူနဲ့ဆက်မပေါင်းနိုင်တော့သူနဲ့ကွာရှင်းမယ်။တကယ်တော့စောင်းဘဝကလည်းတနာစရာပါပဲ။တအားကိုစောင်းတဲ့အတူနိုင်ငံเจ้าကိုခေါ်သွားမယ်ကူကို
ဒါဟောမဦးမင်းရဲ့လက်မခံရင် तू နဲ့ဆောင်းလန်းခွဲမယ်ဆောင်းတဘောပါလောလောဆယ်ဆောင်းအနားယူလိုက်အောင်ကျန်နာရီနောက်မှအေးအေးဆေးဆေးစဉ်းစားပြီးတော့စီစဉ်ကြတာပေါ့ဟုတ်တယ်ဆောင်းအခုတိတ်ပင်ပန်းနေပြီခဏဖြစ်ဖြစ်နားလိုက်အောင်နော်မိုးနဲ့သူနဲ့စုအတင်းတိုက်တော့မှဆောင်းကသားနာကနေခွာပြီးတော့တကယ်ကိုအနားယူဖို့ထွက်သွားတော့တယ်မမေသားလေသားနဲ့အတူတူနေရမယ်နော်နေမှာပေါ့သားရဲ့မမေဘယ်မှမသွားတော့ဘူးမမေသားလေးနားမှာမမေနေမှာပေါ့သားလည်းမမေနားမှာပဲနေမယ်နော်နေပါသားရဲ့မမေနားမှာပဲနေပါမမေလည်းသားနားမှာပဲနေနော်နေမှာပေါ့သားရဲ့သားနားကနေမမေဘယ်မှမသွားဘူးဖိုလာပြေးကသူ့မမေမောနဲ့သူ့မမေဆောင်းတို့နှစ်ယောက်တယောက်မျက်နှာကိုတယောက်ကြည့်ပြီးတော့ချက်ချင်းမျက်နှာချင်းနဲ့ပြောနေပါတယ်ဒက်ဒီရောသားနားမှာနေမှာလားမောနေကကောင်းငိမ့်ပြတော့ဒက်ဒီညာတာပါသားတည်ရဲ့သားဟိုဒက်ဒီကဘာညာလို့လဲသားရဲ့သားနားမှာနေမယ်ဆိုတာလေဒက်ဒီဇက်ကားတွေရရအောင်ပါမလားသားနားမှာဘယ်လိုလို့အထူးထူနေနိုင်ပါလဲအာဒါကတော့တွေ့လားသားပြောတာမှန်သွားလို့ဒက်ဒီဘာမှမပြောနိုင်တော့ဘူးစကားအဆုံးမှာသားရှိလိုက်တော့အားလုံးသားနဲ့အတူလိုက်ပြီးတော့ရှိမိကြတယ်။ဆောင်းပြန်ရင်သားဟုတ်ပါ။ဆောင်းနဲ့တပါးနဲ့ခေါ်သွားတော့မယ်။လိုအပ်တဲ့ဆာရွက်ဆာရံနေအားလုံးကိုကိုပဲလှုပ်ပေးပါ။လှုပ်ပေးမှာပဲဆောင်းရဲ့။ဦးမင်းရဲ့အချိန်လေးရအောင်။သူ့ကိုဆောင်းအပြက်ပြောပြီးပြီ။ဆောင်းဘာမှမတက်နိုင်ဘူး။ဆောင်းသားဟုတ်ခေါ်မယ်။ဒါဟုတ်မှ तू လက်ခံရင်ခံ၊လက်မခံရင်တော့ तू နဲ့ကွာရှင်းရုံပဲ။ तू ပိုင်ဆိုင်သမျှကို तू ပဲယူပါစေ။ဆောင်းလိုချင်တာဆောင်းရင်သွေးလေးတွေအားလုံးဆောင်းကိုပဲပေးပါလို့ပြောပြီးပြီ။သူကပြောလဲတားဟုတ်ခေါ်ခဲ့ပါသူလက်ခံပါတယ်တဲ့အရင်ကစောင်းတဲ့တားအပေါ်မှာသဘောထားမကြီးနိုင်ခဲ့တာကိုလည်းခွန့်လွတ်ပါလို့ပြောတယ်။ဦးမင်းရင်ဘက်ကအခုလိုသဘောထားကြီးကြီးနဲ့လက်ခံပြီးတာဝမ်းသာပါတယ်စောင်းရဲ့။ဒါလည်းသူ့အမေနဲ့တစ်သက်လုံးအတူတူနေရမှာဆိုတော့သိတ်ကိုပြောနေရှာတယ်။စောင်းကတားထက်ပိုပြောပါတယ်ကိုကိုရဲ့။စောင်းဘဝမှာဖြစ်ချင်ဆုံးစောင်းလိုချင်ဆုံးအတောင်းအဆုံးဘဝကိုပျော်နိုင်ရပြီ။ဆောင်းတကယ်ပြောနေသလိုသားပြောနေတာကိုကြည့်ပြီးတော့ဆောင်းတို့သားမီးနဲ့ထပ်တူပြောနိုင်ပေမဲ့မွန်အတွက်တော့စိတ်မကောင်းဘူးဘယ်တက်နိုင်မှာလဲကိုမိုးရဲ့အချိန်တန်လို့ခွဲချရတယ်လို့ပဲမှတ်ပါတယ်သားပြောနေတာကိုမြင်ရတော့မွန်ကျေနပ်ပါတယ်အော်ကိုမိုးလည်းအခုထိအိမ်မပြန်သေးဘူးနော်မမနှုတ်မြတ်တနာပါတယ်သူခင်ဗျာကိုမိုးကိုတိတ်ချက်ရှာတာအိမ်ပြန်ရအောင်လေဟုတ်တယ်ကိုကိုသားကြောင့်ကိုကိုအလုပ်တွေလည်းပြန်လူလည်းပြန်မနေပြီပြန်တော့လေမမနှုတ်မြတ်စီကိုတော့နောက်မှပဲဆောင်းလာခဲ့မယ်။အဲဒီတော့မှဆောင်းအကြောင်းကိုမမနှုတ်မြတ်ကိုတေချာရှင်းပြလိုက်တော့မယ်။သူလည်းဆောင်းပြောတာကိုနားထောင်ပြီးတော့အရန်အံ့အောင်မှပဲ။ညိုလဲမိုးနေအကြောင်းသူ့ကိုပြောပြဖို့စူးစမ်းပါတယ်မိုးနေရဲ့။လောလောဆယ်အနေထားရနှုတ်ကမိုးနေကိုပြောလိုက်တာနဲ့ဘာစကားမှကိုပြောမခံဘူးဖြစ်နေတာခါခါတီးတီးပဲ။အဲဒါကြောင့်မိုးနေအကြောင်းကိုပြောပြဖို့လက်လျှော့ထားရတယ်။ကို့အပေါ်နှုတ်ကအဲ့လောက်တောင်မုန်းသွားပြီလားညိုရဲ့။အဲ့ဒီထက်ပိုတာမိုးနေလဲကြားဖို့မှာပါအချစ်ကြီးရောအမျက်ကြီးရဲ့တဲ့ကိုလည်းနှုတ်ကိုပြောမပြတတ်အောင်ချစ်ရတာပါတော်ပြီတော်ပြီအချစ်เจ้าနေပြောမှာဆိုရင်တော့နှုတ်နဲ့ကြားမှာပဲပြောတော့နော်စိတ်ရင်ကောင်းတဲ့ညိုကိုယ်တိုင်အချစ်မရှာပေမဲ့အချစ်ပေါ်မှာဘယ်တော့မှအပြစ်မမင်ဘူးအခုတော့သူနဲ့နှုတ်အဖြစ်ကဘယ်လိုမျိုးဆက်ပြီးတော့စခန်းသွားရမလဲဆိုတာတောင်မှတော်တော်လေးကိုစဉ်းစားစရာတွေဖြစ်နေပါတယ်နှုတ်ကသူ့ကိုအချစ်ကြီးလို့အမျက်ကြီးရလားသူပြန်ရောက်သွားတဲ့အချိန်မှာနှုတ်ရှင်ထွက်သွားလို့ပြောနေရနော်နှုတ်ထင်လွဲနေရတယ်မောင်ရှင်းပြပါရစေအောင်တကယ်တော့တသားဖိုလာပြေးကမကြားကြင်ဘူးဘာမှမပြောနဲ့နှုတ်ရှင်းကနေထွက်သွားနှုတ်ကသူ့ကိုဘလောက်တောင်ဒေါသဖြစ်လဲမသိဘူးသူ့ကိုထုရရင်နဲ့တတိလက်သွားတယ်ညိုနှုတ်တတိလက်သွားပြီးဆရာဝန်စီကိုဖုန်းဆက်ခေါ်ပေးပါအောင်နှုတ်ကိုကတင်ပေါ်တင်လိုက်မို့နေညိုအခုပဲဆရာဝန်စီကိုဖုန်းဆက်လိုက်မယ်ဆရာဝန်ရောက်လာတော့အားနေရနဲ့ပြင်းထန်တဲ့စိတ်လှုပ်ရှားမှုကြောင့်ဖြစ်သွားတဲ့သဘောပါစိုးရိမ်စရာမရှိပါဘူးကျန်တာအားလုံးတော့ okay ပါတယ်ကျေးဇူးတင်ပါတယ်ဒေါက်တာနှုတ်အခြေအနေကမိုးနေမြန်တဲ့အတိုင်းပဲကိုနားလဲပါတယ်ညိုအခုလိုဖြစ်သွားတာကို့ကြောင့်ပါကိုမကောင်းလို့ပါကို့အတွေးခေါ်ညံခဲ့လို့ကိုလည်းတိတ်ပြီးတော့အပြစ်မတင်ပါနဲ့မိုးနေရဲ့မိုးနေရင်လည်းကနှုတ်ပေါ်ထားတဲ့စေတနာမေတ္တာတွေကြောင့်နှုတ်ကိုမထိခိုက်စေချင်တာလဲပါတာပဲမလားညိုပြောတာမှန်ပေမဲ့ကိုအပေါ်မုန်းနေတဲ့နှုတ်ရဲ့အမုန်းတွေကိုညှို့မြင်မဲ့လေ။နောက်တော့ဖြည်းဖြည်းချင်းနားလည်လာမှာပါ။ဆောင်းရောက်လာပြီဆိုတော့ဖိုလာပြေကိစ္စရှင်းသွားပြီလေ။မုန်းနေကိုစားဆောင်းမဲတာဝန်ယူဖြည့်ရှင်းသွားမှာပါ။တမီးရောညိုအိတ်နေပြီလေ။ဟိုဘက်ခန်းထဲမှာအလွမ်းပြေသွားပြီးတော့ကြည့်လိုက်အောင်။နှုတ်ကိုညှို့ဆောင်းနေမယ်နော်။နှစ်ချိုက်စွာအိတ်ပြောင်းနေတဲ့တမီးလေးရဲ့ပါကိုဖွဖွလေးနမ်းလိုက်ပါတယ်။အခုလိုကြားရတာဆောင်းတကယ်စိတ်မကောင်းပါဘူးကိုကိုရဲ့။အားလုံးဆောင်းအပြစ်ပါ။
ตาโอ้โมเนคณะเอไปรอกูกูสิโอซาวอคู่เบ้ถั่วละแกเมจีซุตึมมาเรซาวเยซาวาตากูกูโอจีซุตึยามมาวาเนาะกูกูบ่มาเสกกองนี่ผิดมะนี่เนซาวอ้าล้องโอเช่ปะเมเนาะซาวพ่งชะตัวมาหญูย่องนี่เมตีไลยาเรนูตริยาวิลาญูอืมนูโกตะคู่คู่เปียวคันละหลุลาญูโมเนติมาเสร็จชิเนตูถั่วตัวเมลุเปียวนี่เดเนบาสิกูอคู่เบ้ถั่วตัวมาวาญู โมเนียเปียวตัวมาเลยฉันเนี่ยโอ้ยสาวลาเลยเมนูสาวยาวลายนู่นเนี่ยกูจะโมดิอาริโอเพื่อนไหนมาวะนู่กูอคู่เปียวตัวไปลบเยอะเลยเนาะเปียวเปียวสวยๆโยนาเนี่ยโมเนียถั่วลาเกว่าเลยสาวเปียวเราชงมาเมนูเนี่ยตาสาวเนี่ยตาสาวเนี่ยยินดีอคู่สาวตาของสาวเนี่ยจะดูนายเงี้ยเจ้าอภิขอตัวเรามาวะเมนูเนี่ยสาวเปียวลาเล็กแค่ยังไงเมนูเนี่ยแต่ยังไม่ใช่บ้านเนี่ยกูก็ตามมาหอบเอาสาวตาวะอภิเษกเดียวสาวอคู่เปียวเปียวเรื่อยใ
နှုတ်မြတ်လက်ခံပေးပါရဲ့ဆောင်းရဲ့ရှုံလဲယုံပါရဲ့လူတယောက်ရဲ့ဘဝဘလောက်တောင်အံ့ဖို့ကောင်းလဲဆိုတာကိုနှုတ်တွင်းနေမိလို့ပါအခုတော့ဦးမင်းရင်လဲဆောင်းအလိုလမ်းရောပေးနိုင်ခဲ့ပြီလေမနှုတ်မြတ်ရဲ့အဲ့ဒီအတွက်လဲဆောင်းသူ့ကိုသိပ်ပြီးတော့ကျေးဇူးတင်တယ်ဆောင်းကိုစားမနှုတ်မြတ်လဲဝမ်းသာပါရဲ့ဆောင်းရဲ့မိခင်စိတ်ဓာတ်ကိုလဲချီးကျူးပါရဲ့ဆောင်းနေရာမှာမနှုတ်မြတ်ဆိုရင်လဲအခုလိုပဲဆောင်းဆုံးဖြတ်တယ်လို့ဆုံးဖြတ်မိပါအဲ့ဒီအချိန်ကျရင်မောင်ကလဲနှုတ်ကိုဦးမင်းရင်ဆုံးဖြတ်တယ်လို့အားလုံးနှုတ်တော့နှုတ်အရင်အိမ်တော်နဲ့ရခဲ့တဲ့တားတယောက်တည်းမဟုတ်ဘူးတားတရာရှင်လဲမောင်စီကိုခေါ်လာခဲ့နှုတ်ကိုမောင်မခွဲနိုင်ဘူးလို့ပြောမှာပါဗျာဟေးဒါမှဆောင်းကိုကိုကအပေါ်ရေပြောနေပါနဲ့သွားပါဘသူကရှင်ကိုနှုတ်နာအောင်လာခိုင်းလို့လဲသူတို့စကားပြောနေရတဲ့နာကိုဘယ်ချိန်ရောက်လာမှန်းမသိတဲ့မိုးနေရနှုတ်နဲ့ဆောင်းတို့ပြောနေတဲ့စကားအစုံမှာသူ့သဘောထားကိုဝင်ပြောရင်းနဲ့နှုတ်နာအောင်ရောက်လာပြီးတော့ဆောင်းရှိမှပဲအရှက်မရှိပဲနှုတ်ပေါအောင်ငုံနှမ်းပြလိုက်တယ်။အိုးရှင်ဘယ်လိုလုပ်လိုက်ကြလဲ။သိချစ်လို့ဆောင်းဘာမှမမြင်လိုက်ဘူးနော်မနှုတ်မြတ်။ကိုကိုနဲ့မနှုတ်မြတ်ဆောင်းသွားပြီနော်။တားမြော်နေမှာဆိုလို့ဆောင်းတားချိန်တော့မရတော့ဘူးထွက်သွားတယ်။ကဲပြောပါဦး။မအောင်မုန်းနေတော့မလား။မုန်းစရာတော့မှကောင်းတာကိုမင်းနေကြအောင်မလို့မုန်းတယ်ရှင့်ကိုနှုတ်မုန်းတယ်ဆောင်းနဲ့ပြောတော့ကတော့ဆောင်းပြောတာယုံနေဆိုဖိုလာပြာမောက်တာမဟုတ်ဘူးဆောင်းသားဆိုတာအခုထိမယုံသေးဘူးဆိုတော့ဆောင်းကိုပြန်ခေါ်မှထင်တယ်ဆောင်းကိုပြန်ခေါ်စရာမလိုပါဘူးအစကတည်းကဒီကိစ္စရှင့်အောင်ပြောပြထားရင်ရှင့်ကြောင့်နှုတ်တလောက်ထံခံစားပြီးတော့နာကျင်ရမှာမဟုတ်ဘူးအားလုံးအခုလိုဖြစ်ရတာရှင့်ကြောင့်နှုတ်အသေးနာတယ်လို့ရှင့်အသေးကိုခွဲပြမယ်သိလားနှုတ်ရဲ့မောင်အသေးကိုခွဲပြမယ်ဆိုရင်လည်းမောင်ကလည်းချစ်ချင်းနဲ့နဲ့ကြီးကိုခံပါပါတော်ပါအပေါ်ရေပြောနေပါနဲ့သွားရှင်နှုတ်လာပါမနေနဲ့အခုမှမောင်ကိုနှင်ကျင်တိုင်းနှင်လို့မရတော့ဘူးနော်နှုတ်ဘလောက်ပဲနေနေမောင်ကတော့ဟောဤလိုမျိုးရှင်တော့ဘလို့ဖြစ်နေရလဲလူကိုလွတ်ဆန်းပါလူကိုလည်းမလွတ်ဘူးနှုတ်ကိုလည်းမလွတ်ဘူးနောက်ပြီးတော့အိမ်မှာတခြားဘသူမှလည်းမရှိဘူးအားလုံးညို့ခေါ်သွားပြီရှင်တကယ်ပြောရလားမယုံရင်နှုတ်ကိုမောင်ကိုယ်တိုင်လိုက်ပြမယ်လာခဲ့အိုးနှုတ်မလိုက်ဘူးမောင်နေရနှုတ်ပါပဲပြောပြောဂရုမဆိုင်တော့ဘူးရုပ်ရှင်ထဲမှာနှုတ်မြင်တွေးနေကြတကယ်လူဆိုးလူမိုက်ရိုက်အပြင်းနဲ့နှုတ်ရဲ့ကိုယ်လေးကိုလွှာကနေပေါ့ပါစွာပွေယူချီမလိုက်တာကြောင့်နှုတ်မှာရှက်လဲရှက်ဒေါသလဲထွက်မောင်နေရဲ့ရင်အဆုံကိုလက်သီးဆုပ်လေးတွေနဲ့တအုံအုံထုနဲ့ရုံးကန်ပြီးတော့ချစ်သူခေါ်ဆောင်ရာကိုအထူးထူးလိုက်ပါသွားရပါတော့တယ်အခုတော့မောင်နေရဲ့ဘဝမှာအမုန်းတွေကင်းဝေးပြီးတော့အချစ်တွေနဲ့နှုတ်ရဲ့ဘဝလေးကိုနှုတ်သစ်စွာနဲ့တဖန်ပြန်လဲပြီးတော့ဖြတ်သန်းရအောင်မှာဖြစ်ပါတော့တယ်ပရိသတ်များရှင်ဆွေစလီရေးသားထားတဲ့မုန်းနေဆိုတဲ့ဝတ္ထုဇာလံလေးအစအဆုံးနားဆင်ကြရတာဖြစ်ပါရဲ့ရှင်။နောက်နေ့တွေမှာလည်းဇာလံကောင်းများစွာကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ like and follow လေးနဲ့အားပေးသွားပါအောင်။ဇာလံအသစ်တွေမှာနောက်ထပ်ပြန်လည်ပြီးတော့ဆုံတွေ့ကြပါရစေ။နားဆင်ကြတဲ့ဇာလံရှိရဆိုရင်လည်း comment လေးထဲမှာပရိသတ်ကြီးကစာရေးဆရာနဲ့မယ်။စာအုပ်အမိကိုရေးသားပြီးတော့တောင်းဆိုနိုင်ပါရဲ့ရှင်။အားလုံးပဲအချစ်ရေးမှာကံကောင်းပျော်ရွှင်ကြပါစေရှင်။